အားလုံးပဲမင်္ဂလာပါခင်ဗျာခုလိုမင်္ဂလာရှိတဲ့နိုင်ငံတွေညခုနှစ်တိုင်းထဲမှာကျွန်တော်တို့ APP Business Crew ကနေပြီးတော့စီစဉ်တင်ဆက်တဲ့ Business Enterprise Development Program ရဲ့အပိုင်းတွေကိုဆက်လက်ပြီးတော့တင်ဆက်မယ့်အချိန်ရောက်ပါဖြစ်ပါတယ်ကျွန်တော်ဦးကာမြင့်ပါ Business Consultant ဖြစ်ပါတယ်ဒီစီစဉ်ကိုအဓိကစီစဉ်တင်ဆက်နေသူလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီ Business Enterprise Development Program ဟာဆိုလို့ရှိရင်အသေးစားအလက်စားအငယ်စားတာစီမားရေးလုပ်ငန်းတွေရဲ့ ကွန်ပျူတာတက်လာဖို့အတွက်လိုအပ်တဲ့စီမံခန့်ခွဲမှုဆိုင်ရာခေါင်းဆောင်မှုဆိုင်ရာအဲ့လိုဘာသာရပ်တွေကိုကျွန်တော်တို့ဒေတာအသီးသီးကကျွန်တော်တို့ရဲ့မိတ်ဆွေလေ့လာလို့ရအောင်ကျွန်တော်တို့ဒီဘာသာရပ်အသီးသီးမှာအထူးကျွမ်းကျင်တဲ့ဘာသာရပ်ဆိုင်ရာအထူးကျွမ်းကျင်တဲ့ဆရာတွေနဲ့ဖိတ်ခေါ်ပြီးတော့ကျွန်တော်တို့ကဒီအစီအစဉ်မှာဘာသာရပ်အထူးကျွမ်းကျင်တဲ့ဘာသာရပ်တစ်ခုချင်းစ
ဘာသာရေးတကယ်ကျွမ်းကျင်တဲ့ဆရာရဲ့ကျွမ်းကျင်မှုလည်းပေါ်လွင်အောင်ဒီဆရာနဲ့လည်းလူချင်းတွေ့ပြီးတော့ကျွန်တော်တို့ဟိုသူ့ရှိရာပညာတွေယူသလိုဖြစ်အောင်လေကျွန်တော်တူးချင်းနဲ့ပဲကျွန်တော်တို့အစီအစဉ်ထားတာဖြစ်ပါတယ်ဒီလိုအစီအစဉ်ကိုကျွန်တော်တို့အစီအစဉ်ရဲ့အဖွဲ့မှာကျွန်တော်တို့ရဲ့မြန်မာနိုင်ငံရဲ့စီမံခန့်ခွဲမှုဆိုင်ရာဘာသာရေးကဖခင်ကြီးဆိုင်တော်တော်တော်တန်နဲ့ဖွင့်ခဲ့ပြီးတော့ဘူးဆိုရင်တော့ကျွန်တော်တို့ကစတ္တမအပတ်ရောက်ခဲ့ပြီဖြစ်ပါတယ်အဒီစတ္တမအပတ်ထီအောင်ကျွန်တော်တို့ရဲ့အစီအစဉ်ကိုတော့လျှောက်ကြည့်ရှုအားပေးနေခဲ့ comment တွေမိခဲ့မိခွန်းတွေမိပြီနဲ့တူတူယောက်ချင်းတွေကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ဒီအခုအစီအစဉ်အားဆိုလို့ရှိရင်ဒီ live stream နဲ့အစီအစဉ်လေးဖြစ်တယ်လို့ recorded live ဖြစ်တဲ့အတွက်ကြောင့်နောက်ပိုင်းမှာအချင်းချင်းကျွန်တော်တို့ပြန်ပြီးတော့ကြည့်ရှုနိုင်တာလည်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့မှာတော့ကျွန်တော်တို့စီမံခန့်ခွဲမှုဆိုင်ရာဘာသာရပ်တွေနဲ့နည်းနည်းလေးတော့ဆက်ဆက်တယ်လို့တော့ပြောလို့ရပါပြီမယ်ပို့ပြီးတော့အရေးကြီးရယ်လို့ကျွန်တော်ထင်တယ်အကြောင်းအရာတစ်ခုဆွေးနွေးဖို့ကျွန်တော်တို့အင်တာထင်ရှားတဲ့ပုံပုံတူကိုဖိတ်ခေါ်ထားပါဗျာအဲကျွန်တော်တို့စီးပွားရေးလုပ်ငန်းတွေပဲလုပ်လို့နိုင်ငံရေးပဲလုပ်လို့ဘယ်အပိုင်းပဲလုပ်လို့ဒါမပိုင်မဖြစ်အရေးကြီးပါတယ်ဆိုတော့ဘာသာရပ်ထူချောင်းကိုဒီနေ့အားရပါရကျွန်တော်တို့ပြောရပါမယ်အဲ့တော့ကျွန်တော်တို့အခုပြောမယ်အကြောင်းအရာကတော့အားလုံးလည်းကျွန်တော်တို့ကြိုတင်ပြီးတော့ကြော်ညာပြီးသားဖြစ်ပါတယ်ကျွန်တော်ခေါင်းဆောင်မှုအကြောင်းကိုပြောပါမယ်အမှန်တန်အရေးကြီးတဲ့အကြောင်းအရာတစ်ချက်ဖြစ်ပါတယ်ဒီခေါင်းဆောင်မှုမှာလည်းကျွန်တော်ခေါင်းဆောင်မှုမှာတကယ် key လို့ပြောတဲ့အရေးကြီးတဲ့အချက်တွေကိုကျွန်တော်တို့ဆွေးနွေးတော့မှာဖြစ်ပါတယ်အဲဒီနေ့ကျွန်တော်တို့ ਨੇ ကျွန်တော်နဲ့အတူဆွေးနွေးပြမယ်ပညာရှင်ကတော့ကျွန်တော်တို့ခေါင်းဆောင်မှုလို့ပြောလို့ရှိရင်မြန်မာနိုင်ငံမှာတန်းပြီးတော့ပြည့်မြင်တဲ့အတူဖြစ်ပါတယ်အဲကျွန်တော်တို့ရဲ့ခေါင်းဆောင်မှုဆိုင်ရာနဲ့ဒီ coaching mind ဆိုင်ရာမြန်မာနိုင်ငံကိုပထမဆုံးတက်ဆောင်လာသူစနစ်တကျတင်ယူဖို့တဲ့ပထမဆုံးတက်ဆောင်လာသူတူရဲ့ဖြစ်ပြီးတော့အဲ့သူ့ရဲ့အတင်ကြောင်းမှုတွေသူ့ရဲ့မျှော်ဝေမှုတွေဟာအမတန်အကျိုးရှိတဲ့အတွက်ကြောင့်လူများရဲ့အဲချစ်ခင်လေးစားမှုကိုလည်းရရှိနေတဲ့ဆရာတူဖြစ်ပါတယ်။သူကတော့ကိုနိုင်ဝင်းအောင်ဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့ကိုနိုင်ဝင်းအောင်ကိုချစ်ခင်စွာနဲ့ဖိတ်ခေါ်ပါတယ်။ကိုကောင်မြင်မင်္ဂလာပါခင်ဗျာ။မင်္ဂလာပါကိုနိုင်ဝင်းအောင်ရေကျွန်တော်တို့ကတော့ဟိုကိုနိုင်ဝင်းအောင်နဲ့ပြောရမယ်ဆိုတော့အဲလွန်ခဲ့တဲ့နှစ်များစွာပေါ့ကျွန်တော်တို့အတူလုပ်ခဲ့တဲ့အကြောင်းအရာတွေပြန်ပြီးစိတ်ရောက်သွားပါတယ်။အဲကျွန်တော်တို့ကိုနိုင်ဝင်းအောင်နဲ့ကဒါပြည်သက်များအလုံးသိအောင်လဲကျွန်တော်တို့မိတ်ဆက်ပေးခြင်းပါတယ်ကိုနိုင်ဝင်းအောင်နဲ့ကျွန်တော်နဲ့ကဟိုကျွန်တော်တို့ Bike Game မှာအတူတူဟိုလုပ်ခဲ့တဲ့လုပ်ပေါ်ကိုင်းပတ်တွေဖြစ်ပါတယ်ဆိုတော့အင်မတန်ကျွန်တော်တို့နှစ်ဦးကခင်မင်ခဲ့ပါတယ်ပြည်သားစုလိုက်လည်းခင်မင်ခဲ့ပါတယ်ဆိုတော့ကိုနိုင်ဝင်းအောင်အကြောင်းကတော့တော်တော်များများကိုမိတ်ဆက်ပေးစရာမလိုတော့ပါဘူးသို့တော်လည်းအဲတော်ထုံးစံတိုင်းပေါ့နော်ကျွန်တော်ကလည်းကိုနိုင်ဝင်းအောင်အကြောင်းလည်းသိနေပါပြီကျွန်တော်အကြောင်းလည်းကိုနိုင်ဝင်းအောင်သိပါတယ်သို့တော့ကျွန်တော်တို့ကအဲဒီမှာဒီ Live ကိုကြည့်နေတဲ့တူဦးချင်းစီကို Respect ပေးတဲ့အနေနဲ့ကိုနိုင်ဝင်းအောင်စီဝူလေးလာခဲ့တဲ့ပညာလေးကိုနိုင်ဝင်းအောင်ဆောင်ရွက်ခဲ့တဲ့လုပ်ငန်းအတွေ့အကြုံလေးကိုနိုင်ဝင်းအောင်ရဲ့အဲဘဝဖြတ်သန်းခဲ့တဲ့အကြောင်းလေးတွေကိုနည်းနည်းလေးရှင်းပြပေးပါဦးဟုတ်ကဲ့မင်္ဂလာပါကိုအဲ့တော့ဒီကိုကောင်ရောနောက်ဒီကြီးစုနေကြတဲ့ပြည်သက်တွေအားလုံးပဲမင်္ဂလာပါလို့ကျွန်တော်လည်းရှင်းလုံးနှုတ်ဆက်ပါတယ်နော်အဲ့တော့ကျွန်တော်ကတော့ဒီ YKKO မှာပေါ့နော် YKKO မှာကိုကောင်မြင်တဲ့ YKKO မှာစတွေ့တာပါအဲ့တော့ကျွန်တော် YKKO မှာ2000ကနေပြီးတော့2016အထိပေါ့အဲ့ဒီဂျာကာလာမှာကျွန်တော်6နှစ်ဝန်းကျင်ကျွန်တော်အနေနဲ့အလားဒီ shareholder တယောက်အနေနဲ့ရော director တယောက်အနေနဲ့ရောကျွန်တော်ပါဝင်လုပ်ဆောင်တယ်။အဲ့တော့အဲ့ကာလအတွင်းမှာဒီအဲ့လောကဒီဆိုင်ခွဲဆက်ဆချင်းကျွန်တော်ဝင်တော့9ဆိုင်လောက်ရှိတာပေါ့။အဲ့မှာဒီ YKKO founder Anger ဦးညာလေးနဲ့လည်းကျွန်တော်တို့ကျွန်တော်အနီးကအများကြီးတွေ့ပြီးလေ့လာခဲ့ရတယ်ပေါ့နော်။အဲ့ရနေပြီးတော့ဒီ YKKO ဆိုင်နေစနစ်ချတာတွေအဲနောက်ဒီဝန်ထမ်းတွေကို training တွေလုပ်တာတွေဒီ business plan တွေဆွဲတာတွေဒါနဲ့ပတ်သက်ပြီးတော့ဒီအများကြီးလေ့လာရတယ်ဒီ standardization ကလည်း standardization ဆိုတာဒီနေ့ပြောရင်တော့စံတက်မှတ်တာပေါ့နော်။အားလုံးတပုံစံနဲ့ဖြစ်ဖို့အဲ့နပတ်သက်ပြီးတော့လေ့လာရရင်တော့ကျွန်တော်အဲ2015မှာအင်္ဂါဆုံးရတယ်။နောက်ဒီကျွန်တော် 2016 လောက်မှာနှစ်ဆန်းလောက်မှာပေါ့နော်ကျွန်တော်ဝါသနာပါတဲ့ဒီ professional service provider လုပ်ငန်းတစ်ခုလုပ်ဖို့ဒီ coaching ပေါ့နော်ဒါကိုစဖို့အတွက်ကျွန်တော် 2016 နှစ်လပိုင်းအကုန်မှာကျွန်တော်ဒီ YKKO ကနေပြီးတော့နားလိုက်တယ်ပေါ့။အဲ့တုန်းကတော့ကျွန်တော် share တချို့ထားခဲ့သေးတယ်။
ဲ့ဒီ share ကတော့ပြီးခဲ့တဲ့ဒီ2019မှာကျွန်တော်ပြီးထွက်လိုက်တယ်ပေါ့နော်အဲ့တော့ဒီ2016ကနေစပြီးတော့ကျွန်တော်ဒီ Breakthrough Coaching Training and Consulting ကိုမြန်မာနိုင်ငံမှာပထမအဦးဆုံး coaching firm အနေနဲ့ကျွန်တော်စပြီးတော့တည်ထောင်ခဲ့တယ်ပြီးတော့ကျွန်တော်အဲ့လိုမျိုးမတည်ထောင်ခင်နဲ့တည်ထောင်ပြီးနောက်ပိုင်းမှာပေါ့နော်ကျွန်တော်အနေနဲ့ဒီကျွန်တော် coaching လုပ်ချင်တယ်ဆိုတော့ဟုတ်ကတော့သိတာပဲကျွန်တော်ဒီ2012-13လောက်တည်းကကိုရိုနဲ့ကျွန်တော်ဒီ2013-14အလောက်လောက်မှာကိုနဲ့ကျွန်တော်စရင်းကြီးကဟုတ်ကဲ့ကျွန်တော်အဓိကဒီမြန်မာနိုင်ငံမှာများသောအားဖြင့်ရက်တိုသင်တန်းနေကျွန်တော်အများကြီးတက်တာဒီ management သင်တန်းတွေ business သင်တန်းတွေအများကြီးတက်တာကိုယ့်ကကိုယ်လည်းတောက်လျှောက်ထင်တာဘယ်လိုလဲဆိုတော့ဒီကိုယ့်က business owner လောက်တာပဲအဲ့တော့ဒီ trade through academy သင်တန်းတွေပါလေမလိုဘူးကျွန်တော်လိုပဲကောင်းနေမှာယူစားတယ်ဒါပေမဲ့နောက်ပိုင်းကျတော့2012လောက်ကျတော့ဒီမြန်မာနိုင်ငံ trend ပြောင်းလာတယ်အဲ့တော့ဒီဟလာဒီစီးပွားရေးတွေကလည်းပုံစံတွေပုံပြီးတော့ပြောင်းလာတယ်အစိုးရလည်းဒီအပြောင်းလဲဖြစ်နိုင်တယ်လို့ကျွန်တော်ခန့်မှန်းတာပေါ့နော်2012ကနေ15လောက်ပေါ့အဲ့ဒီခါကျတော့ဟာလာဒီနိုင်ငံတကာလည်းပို့ပြီးတော့ဝင်လာမယ်ပွင့်သွားလို့ရှိရင်ကိုကျွန်တော်မှာပေါ့နော် MBA လေးတော့ရှိရင်ကောင်းမှာပေါ့အဲ့ဒါနဲ့ကျွန်တော်ဒီ MIU ပေါ့အဲ့တုန်းကတော့ MIC ရဲ့အဲ့မှာကျွန်တော်ဒီ MBA ကိုကျွန်တော်ဒီ University of Northampton UK ကနေပြီးတော့ MBA ကိုကျွန်တော် MIC ကနေတစင်တက်လိုက်တယ်တက်လိုက်2015မှာပြီးတော့ပြီးတော့အဲ့ခါမှာကျွန်တော်ကလေ့လာတာဇက်တိုက်လေ့လာတယ်ဆိုတော့ဘာလေ့လာမှန်းမသိမြန်မာနိုင်ငံမှာလည်းဟိုကျွန်တော်အတိုင်းအတာတခုလေ့လာတာကုန်နေပြီပေါ့နော်အဲ့တော့လုံးဝမရှိတော့ဘူးဆိုလိုတာတော့မဟုတ်ဘူး။ဒါပေမဲ့ကျွန်တော် MBA ပြီးသွားပြီဆိုတော့နည်းနည်းလေးတခုထူးကြတာလုပ်ချင်တယ်။အဲ့ခါမှာဘာလို့ဝင်ကောင်းမလဲ။ရှာရင်ရှာရင်လည်းအဲ့မှာဒီနိုင်ငံခြားအဲ့ဒီဒီ coaching တို့အဲ့လိုမျိုးဒီ NLP Neuro Linguistic Programming လို့သင်တန်းတွေတော့တွေ့တော့။အဲ့ဒါဒီလေ့လာရင်လည်းကျွန်တော်ဒီ coaching ဘက်ကိုပို့ပြီးတော့ရောက်သွားတာပေါ့နော်။ရောက်သွားတော့ကမ္ဘာပေါ်ကနေပြီးတော့အဲ့ကမ္ဘာပေါ်မှာဒီ leadership နဲ့ coaching နဲ့ပတ်သက်ပြီးတော့နာမည်အကြီးဆုံး John C. Maxwell နောက်ဒီ Les John C. Maxwell ဆိုတာ world number 1 leadership expertအဲ့တော့ကျွန်တော်ကသူ့ရဲ့ဒီ program ကိုမြန်မာနိုင်ငံမှာပထမအဦးဆုံးသင်ကြားခွင့်ရရတဲ့သူဖြစ်တာပေါ့နော်။နောက်ပြီးတော့ဒီ Les Brown ဆိုတာ world number 1 motivational speaker သူ့ရဲ့ program တွေလည်းကျွန်တော်ယူထားတယ်။နောက်ဒီ world number 1 executive coach နဲ့ leadership thinker ပေါ့နော်။အဲ corporate world မှာအရန်ကတကမ္ဘာလုံးမှာအရန်လေးစားခံရတဲ့ပုဂ္ဂိုလ်ဖြစ်တယ် Marshall Goldsmith ဆိုတာ။သူ့ကိုကျွန်တော်မြန်မာနိုင်ငံလည်းပြခေါ်တယ်။သူ့ရဲ့သင်တန်းတွေလည်းကျွန်တော်သူ့ရဲ့ certified coaching program တွေလည်းကျွန်တော်တက်ဖြစ်တယ်ပေါ့နော်။ Steve Jobs ကို coach လုပ်ခဲ့တဲ့ John Mantone ဆိုတာရှိတယ်။ကျွန်တော်သူ့ရဲ့ certification လည်းကျွန်တော်ယူတယ်။နော်ဒီ Jack Canfield ဆိုတော့မြန်မာနိုင်ငံကလူတွေမစိမ့်တာသူကဘာလဲဆိုတော့ဒီကျွန်တော်တို့ဆရာဖေမြင့်ဘာသာပြန်တဲ့ Chicken Soup for the Soul ဆိုတဲ့စာအုပ်လေးတွေရှိတယ်။ဟုတ်ကဲ့။ဒါကလူမူလရေးတဲ့ပုဂ္ဂိုလ်ကဒီ Jack Canfield ကိုခေါ်တယ်ကိုယ်က။ဟုတ်ကဲ့။ Jack Canfield ကသူ့မှာ Success Principles ဆိုတာရှိတယ်။ Success Principles ဆိုတာသူကဒီတကမ္ဘာလုံးမှာ네ပယ်တီးတီးမှအောင်မြင်တဲ့ Celebrity တွေ Business Owner တွေအဲ့လိုမျိုးဒီ네ပယ်တီးတီးမှအောင်မြင်တဲ့လူတွေကိုသူကလေ့လာထားပြီးတော့အောင်မြင်လူတွေအောင်မြင်အောင်ဘယ်လိုလုပ်အောင်လဲဆိုတော့အဲ့ဒါတွေကိုအဲ့ဆိုလိုတာကတော့ဒီတို့တွေအားလုံးစီကနေပြီးတော့ကျွန်တော်နေနေဒီ certification program တွေယူတယ်။နောက်ခုနကတော့ပြောတဲ့ NLP Neuro Linguistic Programming ဆိုတာလူတွေအောင်နေနေဟာလာဒီအောင်မြင်လာဖို့ပျော်ရွှင်လာဖို့အတွက်ကိုဘာတွေဒီဘယ်လိုလုပ်မလဲပေါ့နော်။အဓိကကိုယ့်ကိုယ်ကိုပြောတဲ့စကားတွေရှိတယ်။တခြားလူကိုပြောတဲ့စကားတွေရှိတယ်။နောက်ကျွန်တော်တို့ရဲ့ mind ကျွန်တော်တို့ရဲ့ emotion ကျွန်တော်တို့ရဲ့ behavior ဒါတွေကိုကျွန်တော်တို့နေနေဘယ်လိုမျိုးဟာလာဒီထိန်းချုပ်မလဲပေါ့နော်။ဘယ်လိုလုပ်ဆောင်မလဲပေါ့။ဒါတွေနဲ့ပတ်သက်တဲ့ဟာတွေအများကြီးလေ့လာတယ်။နောက်တစ်ဖက်ကတော့လည်းကျွန်တော် executive coaching တို့အလားဒီကျွန်တော်ကခုနောက်ပိုင်း CEO coaching လုပ်တယ် CEO coaching ဆိုတော့ဒီကျွန်တော်ခံယူတာကဘာလို့ဆိုတော့ကျွန်တော် business coaching လုပ်လို့ရှိရင်ကျွန်တော် number 1 level လုပ်တယ် number 1 level လုပ်တဲ့အကြောင်းရင်းကကြီးကျယ်တာမဟုတ်ဘူးဘာလို့ဆိုတော့ number 1 တွေ3နဲ့လုပ်လို့ရှိရင် decision မပြတ်အဲ့တော့ကိုရိုးလည်း consultant တောက်လျှောက်လုပ်တာတော့သိပါတယ်အဲ့တော့ဆိုလိုတာပြောကျွန်တော် decision မပြတ်တဲ့လူနဲ့စကားထံပြောနေအချိန်ကုန်တာပဲရှိတယ်ပြီးတော့6လတစ်နှစ်ကုန်ပြီးရင် result မထွက်ရင်ကိုပဲနာမည်ပြတ်ပါလိမ့်မယ်အဲ့ခါကျတော့ကျွန်တော်ခုနောက်ပိုင်း CEO coach လုပ်ပဲကိုယ့်ကိုခံယူတယ်ပြီးတော့ကျွန်တော်ဒီ number 1 level လုပ်တယ်အဲ့တော့ဒီ business owner number 1ပုဂ္ဂိုလ်နဲ့ပဲလုပ်တယ်အဲ့တော့တောက်လျှောက်လုပ်တာပေါ့လို့တော့အဲကျွန်တော်အဓိကတစ်ဖက်ကတော့ leadership training နေပေးတယ် leadership training ကဟိုကိုရိုးလဲတည်တဲ့အချိန်မှာကျွန်တော်တို့သင်တန်းတွေကဟိုနိုင်ငံခြားမှာလုပ်ကြတယ်လို့လူတွေအများကြီးနဲ့သင်တာမနက်9:00ကညာ9:00တချို့တွေဆိုစဉ်းစားတယ်မနက်9:00ညာ9:003ရက်ဘယ်လိုတက်မလဲပေါ့ပြီးလဲပြီးတော့ညာ3ရက်ပြီးသွားရင်တို့ပဲသင်တန်းမပြီးကျင်ကြတော့ဘယ်လိုလုပ်မှာမလဲတော့ကျွန်တော်လူတွေကိုဒီ learning လုပ်နိုင်တဲ့ environment တစ်ခုကိုဖန်တီးပေးပြီးတော့ accelerated learning လို့လည်းပြောလို့ရအောင်နော်အဲ့လိုမျိုးကျွန်တော်တို့တင်နေတော့ကျွန်တော်တို့တင်တဲ့ဟာမှာကျတော့အဲလူတွေကိုစာတင်တဲ့ပုံစံမျိုးထက်ဆိုင် review ဒီတို့ကတို့ reflection ပြန်လုပ်ပြီးတော့ဟိုလာဒီသူ business တိုးတက်အောင်သူဘယ်လိုလုပ်အောင်သူကိုယ်သူတိုးတက်အောင်သူဘယ်လိုလုပ်အောင်ကျွန်တော်ပြောလို့သိတာမဟုတ်ဘဲနဲ့သူ့အတူသိသွားတဲ့ဟာမျိုးဖြစ်အောင်လုပ်ပေးတာပေါ့နော်အဲ့တော့ကျွန်တော် coaching လုပ်လို့ရှိရင်လည်းအာလူတွေကိုတွားပြီးတော့အာဗာလေဟိုကိုကအကိုတို့ကိုကတို့ကြတော့အကိုတို့ရဲ့ professional အကိုတို့ရဲ့အတွေ့အကြုံအကိုတို့ရဲ့အသိပညာကိုတုံးပြီးတော့လူတွေကိုတင်ပေးတာပေါ့နော်ကျွန်တော်တို့ကကြတော့ဒီ client ရဲ့အသိပညာကိုသူ့အတူပြန်ထွက်လာအောင်ပြန်ပြီးတော့ရှင်းပြတဲ့သူ။ဒါအကိုရိုးနဲ့ကျွန်တော်ကဟလာပါလေဒီ client တွေကိုပုံစံတစ်မျိုးစီနဲ့ကူညီနေကြတဲ့သူတွေဖြစ်တာပေါ့နော်။ဟုတ်ပါတယ်။ကျွန်တော်လည်းလုပ်တယ်။အဲ့တော့ကျွန်တော် coaching firm မှာအခုဆိုရင်ထောင်လာတာကျွန်တော်9နှစ်ရှိပြီ။ကျွန်တော်မှဟလာဒီကျွန်တော်နဲ့တူတွဲပြီးတော့လုပ်တဲ့ဒီ associate coach 9ယောက်ရှိတယ်။အဲ့တော့တို့အားလုံးနဲ့ကျွန်တော်ချင်းချင်းကင်ရင်နောက်လျှောက်လည်းတွဲပြီးလုပ်လာကြတယ်။အခုကျွန်တော် company မှာ25ယောက်လောက်ရှိတယ်။ကျွန်တော်တို့
ဒီတန်တန်းကြီးယူတဲ့တန်တန်းတွေကနေတဆင့်ပေါ့เนาะတန်တန်းတောင်းပေါင်းကျွန်တော်တို့နေ2000ကျော်လောက်ကျွန်တော်တို့တင်ထားပြီဘီ2000ဝန်းကျင်ပေါ့အဲ့တော့ဒီတိုင်းပဲ free seminar တို့ဘာလို့လဲပြောရင်တော့ဒီတိုင်းနဲ့တိုင်းကနန်းရှိတယ်ပေါ့เนาะအဲ့ဒါတွေကလည်းတော့ရှောက်လုပ်ဖြစ်ပါတယ်အဲ့တော့အခုဒီနေ့ကျွန်တော်ဖိတ်ခေါ်ပြီးတာလေကျေးဇူးတင်တယ်အဲ့တော့ဒီကျွန်တော်ဒီဟာ ဟိုစတင်ဆောင်ရွက်စဉ်ကတည်းကတစိတ်တစိတ်သားအကောတချို့တော့ကောပါဝင်ပြီးတော့တက်ခဲ့ပူပါတယ်အမှန်တန်တန်မိုးရှိတဲ့အစီအစဉ်တွေဖြစ်ပါတယ်ဒါပြီးကိုနိုင်ဝင်းအောင်စပြီးတရားတွေလုတ်ခါစားညှောက်ပေးရလူတွေမှာကျွန်တော်လဲပါပါတယ်ဒါတွေတန်မိုးရှိတယ်ကိုနဘလူးမလုပ်သေးဘူးလေကျွန်တော်ကျွန်တော်ကျင်းလာအဲ့တုန်းကအန်အယ်ပီဆိုတာလဲဘာမှမသိဘူးဆိုတော့ကိုနိုင်ဝင်းအောင်ကကျွန်တော်တိုင်ပင်နဲ
ပါတယ်ဒီလောက်ကာလအတော်အတွင်းမှာခုနဝေးအောင်ဒီလောက်ထိသူတွေကိုအသိဉာဏ်တွေဖွင့်ပေးနိုင်တာတော့ဒီတင်းကိုတလို build up လုပ်နိုင်တာအဲ့လောက်အောင်မြင်တာကိုလည်း congratulation ပါခုနဝေးအောင်အဲ့တော့ဟိုကျွန်တော်ကတော့ကျွန်တော်လည်းမာရှယ်ကြီးပြေးသက်ပါအဲ့တော့ကျွန်တော်မာရှယ်ကြီးပွဲတော်ကလည်းကျွန်တော်တို့လာတယ်ခုနကကျွန်တော်ကိုဖိတ်ပေးတဲ့အတွက်အဲ့ကျွန်တော်လာတက်ပါတယ်ဘာသူစာအုပ်ကလေးဆိုလဲကျွန်တော်အမြဲတမ်းခုနဝေးအောင်အကြောင်းပါတဲ့စာအုပ်ကလေးပေါ့မှန်မှန်ရရဒီစာအုပ်လေးခုနဝေးအောင်အကြောင်းပါတဲ့မာရှယ်ကြီးနဲ့အဲဒီကောပီတာနဲ့နှစ်ယောက်ပီတာချီနဲ့နှစ်ယောက်အဲ့ဒီကျေးတဲ့စာအုပ်လေးပေါ့နော်ဆိုတော့အဲ့ပွဲမှာလေးပြီးတချီလေးပါရတယ်နဲ့ကျွန်တော်ထင်တယ်ဟုတ်ပါတယ်ဟုတ်ပါတယ်တချီလေးပါနော်ဟုတ်ကဲ့ပါအအဓိကတော့အမှန်တော့ဗျာကုဏန်ဝင်းအောင်မိတ်ဆက်ပေးကြမလို့ပါဘူးဒီလောက်မြန်မာပြည်တောင်းဟိုးဟိုးကြော်တယ်ပေါ့ဗျာဒီလောက်ဖြစ်တဲ့တောင်ဒါပေမဲ့လည်းဟုတ်ကဲ့အဲ့ကုဏန်ဝင်းအောင်ကျွန်တော်တို့ဒီနေ့ကအရှိမှာတော့ပြောခဲ့တဲ့အကြောင်းအရာတွေပေါ့နော်ဒီနေ့မှာတော့ကျွန်တော်ကကုဏန်ဝင်းအောင်ရဲ့အဓိက main topic ဖြစ်တဲ့ဒီ coaching leadership ဒါတွေကိုလည်းကျွန်တော်တို့ပြောကြအောင်ပေါ့နော်ကျွန်တော်တို့ကအမှန်တကယ်တော့ကိုယ်နဲ့ရော coaching လို့ပြောလို့ဒါကျွန်တော်တို့ကအဲ့ဒီဟာကို coaching ဆိုတဲ့ဟာတကူကျွန်တော်စပြီးအမှန်တိုင်းကျွန်တော်တို့ပြောလို့ရှင်အဲ့အဲ့ဒါကိုကိုယ်နဲ့ရောသုံးလိုက်တဲ့အချိန်မှာကျွန်တော်တို့ကဒါကိုဆက်ပြီးလေ့လာမိခဲ့တယ်ကျွန်တော်ဟုတ်ကဲ့အဲ့တော့ coach ဆိုတာကိုကျွန်တော်အရင်တော့ပြီးခဲ့တာဘောလုံးအသင်ကံလို့ရှင်အင်္ဂလိပ်မှာ coach ဆိုရေးထားတယ်ပေါ့ဗျာဆိုတော့သူကလည်းဆိုတော့ trainer နဲ့ coach နဲ့ဘာကွာလဲဆိုတဲ့ဟာလေးရှိတာပေါ့နော် consulting နဲ့ဘာကွာလဲဆိုတာအဲ့ဒါတွေကကိုယ်နဲ့ရောဒီ coach ဆိုတဲ့ဟာလာတော့မှကျွန်တော် live ဖန် live ဖန်နဲ့ဒီတော့ကျွန်တော်ဒီ HR channel ရဲ့အမေးပြေခံလာမှာလေကျွန်တော်ခုနကနှစ်ယောက်အတူတူသူဖြည့်ဘူးသေးတယ်ဟုတ်ကဲ့အမေးကြလို့ဒီ coaching နဲ့ consulting ဘာကွာလဲဆိုတော့ပြီးတော့ခုနကပြောသွားသူလေးပဲကျွန်တော်တယောက်ကျွန်တော်ရဲ့အမြင်ကိုကျွန်တော်မပြောဘူးကျွန်တော်အမြင်ကကျွန်တော် consulting ဘက်ကကျွန်တော်ပြောတယ်ခုနကရဲ့အမြင်လေးကိုကျွန်တော် coaching အမြင်လေးကိုမေးပြီးအဲ့နကူကျွန်တော်ဖြည့်ဘူးရတာအမှတ်တရလေးပေါ့နော်ကျွန်တော်နှစ်ယောက်ကဖြည့်လိုက်အမှတ်တရလေးပါဟုတ်ကဲ့ခုနကအခုကျွန်တော်တို့ကခုနကလူတွေကို coaching ကိုကိုတိုင်းလဲ coaching ပြင်ညာတွေကိုတင်တယ်အဲလူတွေကိုလဲcoaching လုပ်ပေးတယ်အဲ့ဒါအပြင်ကို coaching လုပ်ပေးရမယ့်သူတွေအများကြီးကိုလည်း coach ကိုလည်းမွေးထုတ်နေတာကျွန်တော်တို့ကတွေ့ပါတယ်အတွေ့တော့ဒီလိုမျိုး coach ချောက်ဖြစ်အောင်ကိုယ်နိုင်ဝင်အောင်ဘယ်လိုတွေစူးစမ်းခဲ့ရလဲခုနအများကြီးလေ့လာခဲ့ရတော့အများကြီး NLP လုပ်တယ်အများကြီးလုပ်တာရှိတယ်ဒါပေမဲ့ coach ချောက်ဖြစ်အောင်ဆိုခုနတန်တန်းတွေတက်ခဲ့လာရဲ့တက္ကနာပေါ့နော်ကိုယ်နိုင်ဝင်ကိုစူးစမ်းအထုတ်ခဲ့ရမှုတစ်သိတစ်တိုင်းလေးတွေကျွန်တော်သိချင်ပါတယ်ဟုတ်ကဲ့ပါကိုကျွန်တော်ဒီကျွန်တော်ကတော့ညီမနိုင်ငံမှာဒီ coaching နဲ့ပတ်သက်ပြီးတော့တော်တော်လေးကိုအဲကျွန်တော်တို့ဒီရှေ့လဲရောက်တာပေါ့နော်ချင်းရောက်တဲ့ဘက်ကလည်းဟိုလန်တက်ဖောက်ရဲ့ကကြတော့ကျွန်တော်တင်တဲ့နေအများကြီးလိုက်တက်တာအများကြီးလိုက်တက်အများကြီးလိုက်တက်ကကြတော့အချို့ဒီခုမှကိုချင်းစလုပ်မဲ့လူများရှိခဲ့လို့ရှင်အာဒီကလည်းအဲ့လောက်တော့အများကြီးလိုက်လို့ရမှာလားဆိုပြီးတော့စိတ်တက်ကြတာမျိုးဖြစ်ကောင်းဖြစ်နေတယ်ဟိုတကယ်အဲ့လောက်အများကြီးလိုက်လို့ဆရာတော့လူ جماعه လုံးလိမ့်မယ်ပေါ့နော်ဒါကိုလုံးဝကောင်းလားဆိုတော့ကောင်းတာပေါ့နော်ဒါပေမဲ့အဲ့လောက်အများကြီးလုံးဆရာလူ جماعه လုံးလိမ့်မယ်အဲ့တော့အဓိကတော့ဒီကျွန်တော်နေနေရတော့ကျွန်တော်ကတော့ခုနပြောတဲ့ John C. Maxwell John C. Maxwell ဆရာနေကျွန်တော်အများကြီးရတယ်အဲ John Maxwell ဆရာကျွန်တော်ယူတာ leadership ယူတာleadership ကတင်တာเนาะတင်တာ coaching တင်တာ coaching ဟုတ်အဲ့တော့ John Maxwell team မှာတော့ပါရှိတယ်ဆိုတော့ coaching တင်တန်းလေးရှိတယ်အဲ့ဒါလေးကိုကျွန်တော်လေ့လာတော့သူက John Maxwell coach လို့ခေါ်တာဒါကတကူနောက်တစ်ခုကတော့အလားဒီ coaching နဲ့ပတ်သက်လို့ရှိရင်နိုင်ငံတကာမှာဒီရန်ဒီလူတွေလက်ခံတာကြတာ International Coach Federation ဆိုတာ ICF ဆိုတာရှိဟုတ်ကဲ့အဲ့ဒီ ICF ကသူကိုယ်တိုင်ကတင်တန်းမဖွင့်ဒါပေမဲ့သူကတင်တန်းကြောင်းဖွင့်နေတင်တန်းကြောင်းဖွင့်နေဒီတင်တန်းကြောင်းတွေကိုပေါ့နော်တင်တန်းဖွင့်နေတင်တန်းကြောင်းတွေကိုသူကဒီ accreditation လုပ်ပေးတယ်။အဲဒီအခါမှာသူကဒီသူတို့ပြီးလဲ accreditation တင်တန်းတွေကိုတွတ်တက်ပြီးွားရင်သူတို့စီမှာဆောင်ပွဲဖြေပြီးလို့ရှိရင်အဲမှာဒီ coach ရဲ့ experience ပုံမှာမူတည်ပြီးတော့ကျွန်တော်တို့ကသူတို့ဒီ ICF ကနေအသိမှတ်ပြုတဲ့ certification level တွေတွားတာပေါ့ကျွန်တော်သူမသူစီမှာမရှိတယ်ဆိုတော့ ACC ဆိုတာရှိတယ် PCC ဆိုတာရှိတယ် MCC ဆိုတာရှိတယ် ACC ဆိုတာ associate certified coach လို့ခေါ်တယ် PCC ကတော့ professional certified coach လို့ခေါ်ပြီးတော့ MCC ကတော့ master certified coach လို့ခေါ်တာပေါ့နော်ကျွန်တော်လက်ရှိမှာကျွန်တော် PCC level လောက်အထိကျွန်တော်လိုက်ယူထားတယ်ဒါကလည်းမြန်မာနိုင်ငံမှာ coach လုပ်မယ်ဆိုတော့
အကုန်လိုက်ယူရမယ်လို့မဆိုလို့ဘာလို့လဲဘယ်သူမှ ICF ကိုမသိတဲ့ချိန်မှာ ACC လည်း BC လည်းအရင်မကြည့်ဘူး MC ဟုတ်ကဲ့အဲ့တော့အရေးကြီးတာပါလေအရေးကြီးတာ experience အရေးကြီးတယ်အဲ့တော့ကျွန်တော်တခါလေကြာရင် confuse ဖြစ်တာတွေရှိတယ်ဘာလို့လဲဒီ coach လုပ်တဲ့လူတွေကအမရန်အကြံပေးကြတယ်အမရန်အကြံပေးကြတယ်အကြံပေးကြရင် coach မလုပ်နဲ့တော့ consultant မှသွားလုပ်တော့အဲ့တော့ဟုတ်ကဲ့ရန်ကြံပေးကြတယ်အဲ့တော့ဒီဘာလဲသူ professional ကွဲဝါတာနော်အဘကဒီ consultant သူ့ရဲ့ဒီ professional skill နဲ့အကြံပေးတဲ့ချိန်မှာ coach လုပ်တဲ့လူတွေက coach နေရာမှာမနေဘဲနဲ့ထင်ရမြင်ရ advice တွေပေးတာအဆင်မပြေဘူးပေါ့သူတဘောတရားဟိုကရဥပမာကျွန်တော်တို့ကလူတယောက်ဖြတ်လာတာကြည့်ပြီးတော့လူတယောက်တစ်ခုလုံနေတာကိုကြည့်ပြီးတော့ဘေးကနေပြီးတော့အာဒါဒီလူဒီလိုလုံလိုက်ရင်ကောင်းမှာပဲလို့ပြောတာကျွန်တော်တင်တယ်လူတော်တော်များပြောတတ်တယ်လူတော်တော်များပြောတတ်တယ်ဒါအတမီးပြောရင်တော့နည်းနည်းလွတ်လွတ်စပယ်လေးနိုင်တော့ပေါ့အဲ့ဒါကိုကပညာရတစ်ခုနဲ့ပတ်သက်ပြီးတော့တေချာတက်ကျွမ်းလို့ consultant လုပ်တာတပိုင်းအဲ့လိုမျိုးမဟုတ်ဘဲနဲ့လွယ်လွယ်ကူကူထင်မြင်ယူဆချက်တွေပေးတာမျိုးကအဆင်မပြေဘူးเนาะအဲ့တော့ကျွန်တော်တို့ coach တာပေါ့ client ကို empower လုပ် empower လုပ်တယ်ကဒီသူ့ဟာသူစဉ်းစားတက်လာအောင်လုပ်ပေးတယ်အဲ့တော့ကျွန်တော်တို့ခံယူတာ client business client အခြေအနေအဲ့တော့ဒီသူကြုံနေရတဲ့အခြေအနေကိုကျွန်တော်တို့ဟိုလာဒီဘလုံးမှမသိနိုင်သူ့အခြေအနေကိုအသိဆုံးအောင်သူပဲအဲ့ခါမှာသူ့အခြေအနေကိုသူအသိဆုံးဖြစ်တဲ့ကြောင့်သူ့ရဲ့ business ကအခုချိန်မှာသူဘလုံးနေဖြစ်နေတယ်အဲ့တော့ဒီအဲ့ဘလုံးနေရာတွေမှာကောင်းပြီးတော့ဘယ်နေရာတွေမှာမကောင်းဘူးလာမယ့်နှစ်မှာအဲ့ဒါသူဘယ်ကိုသွားကျင်တာလဲဘယ်လောက်ထိသွားကျင်အဲ့တော့ဘောတော့သူ့မှာဒီဘလိုအခြေအနေကောင်းနေရှိတယ်။ဘာတွေကတော့သူ့အနေနဲ့ပုံဖြည့်ဖြည့်ဖို့လုပ်နေတာလဲ။ဒါဒီ business နဲ့ပတ်သက်ပြီးတော့ရည်ရွယ်ရပြောတာပေါ့။အဲ့ဒီတိုင်းမှာဒီ target market အဲ့ဒီတိုင်းမှာ target market တို့နောက်ပြောရရင်လားသူ့ရဲ့အဓိကကျတဲ့ product တွေအားလုံးအလားပါလေဒီသူ့ရဲ့ main competitor တွေဒါတွေအကုန်လုံးနဲ့ပတ်သက်ပြီးသူ့ဟာသူ့ကိုသိတာ။ဆိုတော့အဲ့ခါမှာကျွန်တော်တို့ကဘာလို့ရလဲဆိုတော့ client နဲ့ကျွန်တော်တို့ဒီဟလာဒီစက်စက်ချင်းမှာကျွန်တော်ရင်းနှီးမှုယူရတယ်။ရင်းနှီးမှုယူရတယ်ကျွန်တော်တို့ခေါ်မှာ report လုပ်ခေါ်တာ။အဲ့ကဘယ်လိုလဲတော့တော့ပေါ်ပေါ်ရွေးရွေးမနေဂျင်းနဲ့လူက coach လုပ်ဖို့ခံတယ်။တော်တော်တရားဆက်တွေ့ရတယ်ဥမာ client နဲ့ကိုနေရဒီအဲဘယ်လိုခေါ်မလဲ။နည်းနည်းလေးကျွန်တော်တို့လူနှစ်ယောက်တွေ့ပြီဆိုတော့နည်းနည်းစိတ်နေတယ်ကော။အဲ့လာမှာနှွေးထွေးတော့နည်းနည်းလေးကူလောင်းဖြစ်တော့ပါနော်။ AC လေးဖြစ်တော့အဲ့လိုမျိုးဖြစ်အောင် coach ကလုပ်ပေးနိုင်တယ်။အဲ့တော့ပြီးတော့ဥမာသူနဲ့ကိုနဲ့ကြားထဲမှာ trust ရှိဖို့လည်းလိုတယ်။အဲ့တော့သူကကိုယ်ကို trust မရှိလို့ရင်သူယင်နေရတာထုတ်မပြောဘူး။အဲ့တော့ကျွန်တော်တို့ coach ကိုခေါ်တာ inside out ခေါ်တာပေါ့။ inside out ဆိုတာ outside in other အပြင်ကနေပြီးတော့ထည့်တာအပြင်ထည့်တာလို့လေအပြင်ကမထည့်ရင်ကျွန်တော်တို့ကာကြီးခါဝေးတော့တက်လာမှာမဟုတ်အဲ့တော့အပြင်ထည့်တာလို့ဒါပေမဲ့ကျွန်တော်တို့ဟလာဒီလူကြီးလေ level တခုကိုကျွန်တော်တို့ coach လုပ်တဲ့အခါမှာတို့ live နဲ့ပတ်သက်ပြီးတော့ဒီအောင်မြင်အောင်ဘယ်လိုလုပ်အောင်လဲဆိုတဲ့ဟာကိုတို့သိပြီးသားလို့ကျွန်တော်တို့ခံယူဒါပေမဲ့တို့ကဘာဖြစ်လဲဆိုတော့လူတွေမှာပြဿနာတက်တာတို့ဘာသိလဲဆိုတာလည်းတို့မသိဘူးဘာမသိဘူးလဲဆိုတာလည်းမသိအဲ့တော့ဘာသိလဲဆိုတာမသိတဲ့အခါကျတော့ကျွန်တော်တို့မှထားရတော့ကိုယ်ဒီသင်တန်းတွေအများကြီးတက်ကြတယ်တင်းနေအများကြီးတက်တယ်။ဒါမှမဟုတ်ရင်ကျွန်တော်တို့တရက်တရက်လူတွေပြောတဲ့စကားတွေအများကြီးကြားတယ်။စာအုပ်တွေဖတ်တယ်။ TV ရုပ်ရှင်တွေကြည့်တယ်။ Facebook တွေကြည့်တယ်။ကျွန်တော်တို့သိထားတဲ့ information တွေကအများကြီးပဲ။ဒါမှမဟုတ်ကျွန်တော်တို့အဲ့ဒါတွေအကုန်လုံးသတိမရအောင်မေ့တယ်။အဲ့ဒါတွေကိုသတိမရအောင်မေ့တယ်။ဒါမှမဟုတ်ကိုထင်တယ်လို့မျိုးလူရဆွဲပြီးစဉ်းစားလိုက်တယ်။အဲ့တော့ဥပမာအပြင်ဟလာပါလေစီးပွားရေးလုပ်တယ်ဆိုတာမကောင်းဘူး။ COVID ကာလကဟလာဒီအမျက်ဆုံးမရနိုင်ဘူး။အဲ့တော့ဒါမှမဟုတ်လို့ရှိရင်လည်းဥမာဒီရုပ်ရှင်တွေထဲမှာပါသူယောက်ျားတွေအားလုံးမကောင်းဘူးမိမတွေအားလုံးမကောင်းဘူးတို့တော့ဟုတ်ကဲ့ကိုတိထားတဲ့အချက်လက်လေးတစ်ချက်တချို့ပုံမှာမူတည်ပြီးတော့ကိုကရေဝူရချပလိုက်တဲ့ဟာမျိုးတော့ဒါတွေကလူတွေမှာဖြစ်တတ်ကြတဲ့ဟာအဲ့တော့ကျွန်တော်တရားဖို့ပြောချင်တာကတော့လောကကြီးနဲ့ပတ်သက်ဘယ်ကဏ္ဍနဲ့ပတ်သက်ပြီးတော့မဆိုကျွန်တော်တို့ရဲ့ထင်မြင်ယူဆချက်ကထင်မြင်ယူဆချက်ပဲဖြစ်တယ်အဲ့ဒါတကယ် reality မဟုတ်အဲ့ကောင်မှာ reality နဲ့ကျွန်တော်တို့ရဲ့ထင်မြင်ယူဆချက်ကြားထဲမှာ gap ရှိတယ်အဲ့ gap ကိုပိတ်နိုင်ဖို့အတွက်ကကျွန်တော်တို့ခုနကလောင်း coach တွေကဒီမိကွန်းနေမင်းနဲ့အများကြီးကူညီပေးနေတယ်။တစ်ဖက်ကကျတော့ client ကတစ်ခါကြရင်ခုနကသူဘာသိလဲဆိုတာသူမိတ်နေတယ်လို့ပြောပဲ။သူဘာတွေမသိဘူးလဲဆိုတာသူမသိ။အဲ့တော့ဘာတွေမသိဘူးလဲဆိုတာကိုသိတာနဲ့ဘာတွေမသိဘူးလဲဆိုတာကိုမသိတာနဲ့တော်တော်ကွာ။မသိဘူးဆိုရင်ကျွန်တော်တို့ကသိအောင်လုပ်လို့ရတယ်။ဒါပေမဲ့မသိဘဲနဲ့သိတယ်ထင်နေရင်ဘာမှလုပ်လို့မရတော့။ဒါအဲ့ခါမှာကျွန်တော်ကဒီကျွန်တော်တို့မှဒီ structure ရှိတယ် coach လုပ်တဲ့ structure ရှိတယ်။အဲ့ structure ပေါ်မှာရှိတယ်။ဟုတ်ကဲ့။ဒါအဲ့ခါကျတော့coach တွေကဘာမှအများကြီးပဲကိုယ်တချို့တွေ marketing coach တချို့တွေက sales coach တချို့က business coach တချို့က executive coach တချို့က ceo coach အဲ့တော့မျိုးမျိုးနာမည်ခံကြတယ် life coach ဒါပေမဲ့ထူးခြားတာတော့ဒီအခြေခံအားဖြင့် coaching techniques ကအတူတူပဲအဲ့တော့အဲဆိုရင်ဘာမှလို့နာမည်တွေခွဲနေကြသေးလဲဆိုတော့ तू ကဒီ target market segment မတူရတဲ့ကြောင့် segment ခွဲတာဟုတ်ကဲ့နောက်တစ်ချက်ကဘာလို့လဲဆိုတော့တို့အသုံးပြုတဲ့ tools တွေကွာပါတယ် life coach ကဥပမာဒီ client ကို life နဲ့ပတ်သက်တဲ့အသုံးတင်မဲ့ဒီစာလေးတွေတချို့တင်မဲ့ tools တွေနည်းနည်းပြင်မယ်executive coach ကို CEO coach တို့ကကျတော့ corporate နဲ့ဆိုင်ပဲ business coach ကကျတော့ဒီ business development နဲ့ပတ်သက်တာတွေဆိုင်တယ်။ဒါတော့တဝတရားတော့ဒါမျိုးတွေပါ။အဲ့တော့ကျွန်တော်တို့ဆိုရင်အခုအဓိက client တွေကိုကူညီပေးတာအသုံးပုံပေါ့။တခုကတို့ဒီဘာလဲဒီတို့ရဲ့ business တွေကအချိန်ဟုန်နဲ့အချိန်တိုတွင်းမှာတိုးတက်လာ။ဒါကျွန်တော်တို့အဓိကယူလာ။အဲ့တော့ဘာလို့ဒီတို့ပတ်စံမရဘူးဒီ profit မရဘူးဆို business owner တွေစိတ်မဝင်စားဘူး။မြန်မာနိုင်ငံက
အရေးကြီးတာဒါ leadership တခုလည်းသွားလို့မရဘူးเนาะအဲ့တော့ business leadership ကိုသွားတော့ profit ကိုကျွန်တော်ဦးစားပေးရဲ့နောက်တစ်ချက်ကကြတော့မြန်မာနိုင်ငံမှာအကိုလက်တည်တယ်လုပ်ငန်းရှင်တွေအများစုကအဓိကဘာပြောလဲဆိုတော့မနေ့ကနေညအထိ 7-11 အလုပ်လုပ်ရတယ်7-11 okay ဒီဝန်ထမ်းလောက်တော့မှာမနေ့9နာရီညနေ9နာရီပြည့်ဖြစ်တယ်ဟုတ်လုပ်ငန်းလုပ်ရင်ငါအချိန်ငါပိုင်ပြီဆိုပြီးတော့တက်လို့လေပြီးလဲပြီးရောအလုပ်ထဲမှာပြိမိနေကြအောင်အခုနားထောင်နေတဲ့လုပ်ငန်းရှင်တွေထဲမှာကျွန်တော်ပြောတဲ့အချိန်တွေဂျုံနေကြတယ်မိစုတွေအများကြီးရှိနေမှာလို့ကျွန်တော်ယုံကြည်တယ်။အဲ့ခါမှာ 7-11 9ရက်ထဲလောက်ရတာလား6ရက်ထဲလောက်ရတာလားဆိုတော့မဟုတ်ဘူး။ကျွန်တော်ထင်တာမှမဟုတ်ရင်9ရက်လောက်ရတယ်။9ရက်လောက်ရတယ်။အဲ့တော့9ရက်ရှိလားဆိုတော့9ရက်မရှိဘူး။8ရက်ရှိလားဆိုတော့8ရက်ကမရှိဘူး။အဲ့တော့ဒီပါလေအကယ်၍မြန်ကိုကအချောင်းချောင်းချောင်းခီးလေးသွားမယ်တရားစခန်းလေးဝင်မယ်တခုလုံးမစင်တော့မှ9ရက်လုံးကအဆင်ပြေရလားဆိုတော့စိတ်ဖိစီးမှုကလုပ်ငန်းရှင်တွေမှာရှိတယ်။အဲ့ခါကျတော့တို့မပြောဘူးကွာအဲ့တော့ကျွန်တော်တို့ဟာလာဒီလုပ်ငန်းရှင်တွေကိုနောက်တစ်ခုပံ့ပိုးပေးတာတကူကတော့ owner profit တက်တက်လာပေါ့အရှင်ဟုံးလုပ်ငန်းရှင်ဟုံးနဲ့တိုးတက်လာပေါ့နောက်တစ်ခုကကျတော့ဒီဟာတို့နေရာတကာဝင်ပါစရာမလိုတော့လောက်အောင်စနစ်ကျလာပေါ့နော်နေရာတကာကြီးဝင်ပါစရာတော့မလိုတော့လောက်အောင်စနစ်ကျလာပေါ့ဒါဆိုရင်စနစ်ကျလာတယ်ဆိုလို့ရှိရင်ကိုလက်တည်တယ်ဒီတို့ white key ဆိုရင်ဟာလာဗာလဲနှစ်ပိုင်းအတွင်းမှာ sign 9 sign နဲ့38 sign အထိလောက်လာတယ်ဟုတ်ကဲ့အဲ့လိုမျိုးလှုပ်လာနိုင်ခဲ့တဲ့ဒီ board of director မှာကျွန်တော်တယောက်အနေနဲ့ပါခွင့်ရခဲ့တာကျွန်တော်အများကြီးကိုယ်ယူတယ်အများကြီးဝန်တာတယ်ကျွန်တော် partner တွေစီကလည်းကျွန်တော်အများကြီးလေးလာတင်ယူခွင့်ရခဲ့တယ်ပေါ့နော်အဲ့တော့ဒီပါလေဒီမြန်မာနိုင်ငံမှာလုပ်ငန်းရှင်အများစုကအဲ့ဒီ standards ဒီ standardization နဲ့ systemization ကိုများသောအားဖြင့်မရကြဘူးဟုတ်ကဲ့အဲ့တော့မရကြတော့ဘာဖြစ်လဲဆိုတော့သူကိုယ်တိုင်လုပ်ရင်ရတယ်တခြားလူလုပ်ရင်မရအဲ့တော့ဘာဖြစ်လဲဆိုတော့သူကိုယ်တိုင်လုပ်မှရတဲ့ခါကျတော့ तू ကသူပဲဝင်လို့အဲ့တော့ဘာဖြစ်လဲ तू ကလုပ်ငန်းထဲမှာမရှိမဖြစ်ဖြစ်လာလုံးဝမှာ तू မရှိမဖြစ်ဖြစ်လာပြီဆိုလို့ရှိရင်နံပါတ်တကသူ့ရဲ့လွတ်လပ်ခွင့်ဆုံးရှုံး तू လွတ်လပ်ခွင့်ဆုံးရှုံးအဲ့တော့ကျွန်တော်တို့ဒီ coach တွေ business coach တွေခေါ်လာဘယ်လိုဆိုတော့ဒါ self made trap ပေါ့ကိုယ့်အကူဖန်တီးလိုက်တဲ့ထောင်ချောက်ထဲကိုကိုယ့်အကူရောက်အဲ့တော့ကိုယ့်အကူဖန်တီးထားတာဆိုတော့ဘယ်သူမှလည်းကိုယ့်ကိုလာလွတ်ပေးလို့လည်းမရအောင်အဲ့တော့အားလုံးက mindset ကကိုယ့်အကူဒီချိန်ထဲကလွတ်မြောက်အောင်လုပ်မယ်ဆိုတဲ့စိတ်လိုတာပေါ့နောက်တစ်ခုကတော့အဲ့လားဒီကိုယ့်လုံးမှာကိုယ်မပါရင်မဖြစ်ဘူးဆိုရင်အဲ့ business ကတိုးချက်လို့မရတော့ဘူးဟုတ်တော့ sign တစ် sign ရှိတယ် okay တယ် branch တစ်ခုရှိတယ်အဆင်ပြေတယ်နောက်တစ်ခုမိမတော့ပုံမှန်အစဉ်ပြေဒါမဲ့မိမတယောက်ပဲရှိတာကိုလေအဲ့တော့တတိယဆိုင်ကိုတော့ပုံမှန်အဲ့တော့တတိယဆိုင်ကိုနေမိမနောက်တစ်ယောက်ယူရမလို့ဖြစ်နေအားလက်တွေ့မကြဘူးဖြစ်နေတဲ့ဘောကအဲ့ဘာလဲဆိုတော့ဒီအဲ့တော့စနစ်မကြလို့ရှိရင်ကျွန်တော်တို့ကလူအားကိုရတာစနစ်ကြလို့ရှိရင်စနစ်ကိုအားကိုရတဲ့ကြောင့်ဟလာဒီလူကောင်းဆိုတာလူတော့လူတယ်ဒါမဲ့စနစ်ကတွတ်တူလေးထိန်းသွားနိုင်တဲ့အခြေအနေရှိတာပေါ့နော်ဒါကြီးတို့ကြောင့်ကျွန်တော်တို့ကလုပ်ငန်းရှင်ကို profit တက်လာဖို့တစ်ဖက်ကကြတော့ဒီစနစ်ကြလာဖို့နောက်ဆုံးတစ်ချက်ကတော့ leadership ပေါ့ leadershipကျွန်တော်တို့ဆရာလေးဒီကျွန်တော်ဟာဟိုဂျွန်မတ်ဆွတ်တင်မှာကျွန်တော်အဲ့စကားလေးကျွန်တော်သိကြရတာပဲ Mr. Christian Samson ဆိုတဲ့ပုဂ္ဂိုလ်ပြောတယ်သူကပြောလဲဆိုတော့ဒီ तू က coach တွေအများကြီးသင်ပေးနေတယ် तू ကပြောလဲဆိုတော့ develop the owner not the business လို့ပြောတယ် develop the owner not the business owner တိုးတက်မလာမချင်း business ကတိုးတက်မလာနိုင်ဘူးကျွန်တော်အဲ့ဒါကိုမှန်လိုက်တာဗျမှန်လိုက်တာဗျဘာလို့တော့ owner ကဒီနေရာမှာ business ကဒီနေရာမှာအဲ့တော့ business ကိုကျွန်တော်တို့ကကြိုက်တဲ့လောက် plan ဆွဲကြိုက်တဲ့လောက် strategic plan ကြိုက်တဲ့လောက် business plan ကြိုက်တဲ့လောက်ဆွဲအဲ့ဒီ owner နဲ့အဲ့ဒီသူ့ပတ်ပတ်လေက top management senior management team ကမကောင်းဒီ level တစ်ခုကဟလာဒီအောက်မှာပဲရှိနေသေးတယ်ဆိုရင် business ကဘယ်လိုမှပေါ်တက်လို့မရဘူးမတော်တဆမြေညောင်းကအချောင်းချောင်းချောင်းပေါ်တက်သွားခဲ့ရင်သူတို့သိအကြာကြီးမခံမနဲ့အောက်ပြန်ကြပါလေပြဿနာကပါတော့ owner ရဲ့ leadership level နိုင်နေတယ်ကြောက်အဲ့ဒီတော့ကျွန်တော်တို့က owner leadership level နိုင်နေရင်သူ့အောက်မှာသူ့ထက်တော်တဲ့လူလာဖို့ကမလွယ်ဘူးရောက်ခဲ့ရင်လည်းခဏနေပြန်ထွက်သွားတာဘာလို့ဆိုတော့အမြင်မတူဘူးလို့ဆိုလို့မရဘူးအဲ့တော့ဒီ agency ရဲ့ဝန်ထမ်းကလည်းဩဒီ business owner ဟာလာပါလေဟိုသူနဲ့ငါတွဲလို့လို့ရမှာမဟုတ်သူငါရှင်းပြနေရတော့မောတယ်ဟောအဲ့တော့ဟုတ်ကဲ့ဟိုအောက်ကတက်တဲ့လူလာရင်ကျွန်တော်တို့ကကိုယ်ကမတက်တဲ့ခါကျတော့ကိုယ်စိတ်ပူပြီးတော့သူ့ကိုနေရာတကာဝင်ပြောတော့ micro management တော့လို့ဟိုကမကြိုက်တော့ဟုတ်တယ်အားမျိုးတွေပေါ့နော်ဆိုတော့အဓိကဒါတော့ကိုယ်ကျွန်တော်ကဒီ coaching ဘက်ကရောကျွန်တော်တို့ဒီ business owner တွေကိုဟာလာဒီသူတို့ကြုံနေရတဲ့ဟာတွေကိုကျွန်တော်ဒါတွေကိုဟာလာဒီ block comment ဖြန့်ပြီးတော့ကျွန်တော်ညှောက်ရတဲ့သဘောပါအဲ့တော့ဆိုလိုတဲ့သဘောကတော့ business owner တွေကဒီ၃ချက်ဖြစ်တယ်ဒါတွေကိုဖြည့်ရှင်းနိုင်ရင်တော့ကျွန်တော်စိတ်ထဲမှာတို့လုပ်ငန်းရေရှည်တိုးတက်ဖို့လည်းအများကြီးထောက်ကူဖြစ်မယ်လို့ကျွန်တော်တို့လည်းမျှော်လင့်နေပါတော့။ဟုတ်ကဲ့။ Okay ကျေးဇူးပါခဏဝင်အောင်ကြီး။ကျွန်တော်တို့ဟိုဒီခဏဝင်အောင်ကဒီ coaching back ကပြောတော့ကျွန်တော်လည်းဒါထောက်ခံခြင်းပါတယ်။ကျွန်တော်ကကြာတော့အခုလောလောဆယ်အရင်ကတော့ကျွန်တော် HR အနေနဲ့ကျွန်တော်လုပ်ခဲ့တယ်ပေါ့နော်။ခုနောက်ပိုင်းလုပ်ရင်းလုပ်တဖြည်းဖြည်းနဲ့ကျွန်တော်လည်း business consulting အကူရောက်လာတယ်။ business တစ်ခုလုံး consult လုပ်ရတယ်ပါရောက်လာတယ်။ခုနကခဏဝင်အောင်ပြောတဲ့ဟာလေးကိုကျွန်တော်ကဟိုကျွန်တော်ရဲ့အတွေ့အကြုံနဲ့လည်းထောက်ခံခြင်းလို့ပါ။ဟုတ်ကဲ့ပါ။ဒီကျွန်တော်အမြဲတမ်းဗာမျိုးဆိုလုပ်ငန်းရှင်နဲ့အဲ့ဒီကျွန်တော်တို့ဒီသူ့ရဲ့စီးပွားရေးလုပ်ငန်းကရေကန်ကြီးနဲ့တာပေါင်လိုပဲလို့ကျွန်တော်ကအမြဲတမ်းဥပမာပေးလေးပြောတာရှိတယ်။ဆိုတော့သူတာပေါင်မြင့်ပြီးခိုင်မှရေကန်ထဲရဲ့ရေကကျွန်တော်ကပို့ပြီးတော့ခိုင်မှမယ်။ပြီးလို့ရှိရင်တာပေါင်မြင့်လာမှရေကထပ်မြင့်လာလို့ရမယ်ပေါ့နော်။တာပေါင်ရေကျော်သွားလို့ရှိရင်တော့တာပေါင်မှပျက်စီးသွားမယ်ပေါ့။ဒါကျွန်တော်အမြဲတမ်းပေးတဲ့ဥပမာပါ။ဒါမှမဟုတ်ကျွန်တော်တို့ဒီ business consulting လုပ်တဲ့နေရာမှာလုပ်ငန်းစီးပွားရေးလုပ်ငန်းတွေရဲ့ဟို
system နေကိုကျွန်တော်တို့ develop ဖြစ်အောင်လုပ်တယ်လို့ဒီအောက်မှာရှိတဲ့ management level တွေကို develop ဖြစ်အောင်လုပ်တယ်လို့ owner လို့ခေါ်တဲ့နောက်တစ်ခါ top management လို့ခေါ်တဲ့သူတွေကိုကျွန်တော်က scale တွေဆွဲတင်ရတယ်ဟုတ်ကဲ့အခုဆိုလို့ရှိရင်အခုအများဆုံးဆွဲတင်နေတဲ့ digital scale ပေါ့ဗျာဟုတ်ပါတယ်အခုအချိန်မှာအရန်လိုနေတဲ့ digital scale တွေဆွဲတင်ရတယ်အဲတော်မင်းများသူများကိုပဲခိုင်းခဲ့တယ်ဆိုတဲ့ mindset နေခဲ့တာလေကိုယ့်ကိုအဲ့လိုလုပ်တဲ့ဟာဖြစ်အောင်ကျွန်တော်တို့တွေကလုပ်ရတယ် digital scale တွေဆွဲတင်ရတယ်ပြီးလို့ရှိရင်သူတို့တူးချင်းစီမှာလေခုနကလို social scale တွေဆွဲတင်ရတယ်အဲ့လိုဒီဟိုသူတို့ကြတော့ adapt learning ပေါ့ကျွန်တော်တို့ကအချိန်တွေအများကြီးပေးပြီးမတက်နိုင်ဘူးအဲ့တော့ကျွန်တော်တို့ရဲ့ဒီ meeting table မှာပဲဒါလေးတွေကိုသူတို့ကိုအတန်မိုးရှိတာလေးလုပ်ပြီးပြောကြရတာပေါ့အဲ့တော့ကျွန်တော်ခုနကပြောတော့အပြည့်အဝထောက်ခံပါလေဒီတာပေါင်ကြီးပုံမြင့်မှာဒီဂျီကံပေါင်ကြီးမြင့်မှာကဒီဂျီတွေကပို့ပြီးတက်လာမယ်နောက်ခုနလိုဟိုတကယ်လည်းဟုတ်ပါတယ်တကယ်သာရေရတအင်အားကြီးလာလို့တာပေါင်တော့မခံနိုင်ကျောင်းတို့အကြောင်းမို့တာပေါင်ကျိုးသွားလိမ့်မယ်ကျွန်တော်တို့ကဆိုအဲ့လိုမဖြစ်ဖို့ကဒီလုပ်ငန်းရှင်တွေကဒီတာပေါင်တွေမြင့်ဖို့လိုတယ်မာဖို့လိုတယ်ဆိုတာလေးကိုကျွန်တော်အများနဲ့ပြောဖြစ်တယ်ပြောဖြစ်ဒါလေးကကိုယ်တိုင်ကပြောတာလေးနဲ့သွားပြီးတော့ဟိုတဲ့တဲ့သွားပြီးတော့ကြာလို့ဒီကြောင်းလေးကိုဆွနေတာပါနောက်တစ်ခုကအခုပြောတာကိုပြောတာကျွန်တော်တစ်ခုမှတ်မိပါတယ်ကျွန်တော်ဒါမေ့နေတာကြာတယ်အဲ့ဒီကျွန်တော် YKK မှာတော့လည်းဒီ meeting တွေဘာတွေမှာကျွန်တော်ဆွေးနွေးပြတယ်ပေါ့နော်ဟုတ်ကဲ့အခုဟာကြီးကျွန်တော်မတက်တော့ဘူးဆိုရင်ကျွန်တော်မှာ3နေ့ပဲရှိတယ်3နေ့ပဲရှိတယ်တကူကတက်တဲ့လူခေါ်မလားနောက်ပြန်ကိုယ်တိုင်လေ့လာမလားနောက်ပြန်ကျွန်တော်ရှိတဲ့ဝန်ထမ်းတွေကို train လာပါနော်โอเคအဲ့လိုခေါ်မလားကိုယ်တိုင်လေ့လာမလားနောက်ဝင်ဒီရှိပိသားဝန်ထမ်းတွေကို train မလားဟုတ်ဒါပေမဲ့ဒီနေရာမှာတခုရှိတာတချို့လုပ်ငန်းရှင်တွေကအပြင်ကနေပြီးတော့တက်တဲ့လူတယောက်ခေါ်လိုက်ပြီဆိုရင်သူအကုန်ပြေလည်သွားမယ်လို့ထင်တယ်အဲ့ဒါမှမဖြစ်နိုင်ဘူး very very big very big ကခေါ်ဆွဲတို့တို့ coffee mix တို့ပဲရမှာပြန်လာမရနိုင်ဟုတ်တယ်ဒီကနေပြီးတော့တိတ်တော်တဲ့လူတယောက်ခေါ်လိုက်ရင်တော့ကိုယ်လုပ်ငန်းနဲ့ပြန်ပြီးတော့ fit ဖြစ်ဖို့ကဒါကိုတို့ဒီ HR နဲ့ပတ်သက်ပြီးအများကြီးကျင့်တဲ့ပုဂ္ဂိုလ်တွေကိုတို့သိပါတယ်အဲ့တော့ဆိုလိုတာကဒီလုပ်ငန်းရှင်တွေညှော်လင့်တဲ့ဟာနဲ့တကယ်တကယ်တမ်းဒီ match ဖြစ်ဖို့ကမလွယ်နိုင်ဘူးပေါ့နော်ဒါလေးဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ပါတယ်အဲဒါလေးအသိအရေးကြီးတဲ့အချက်တွေပါအဲ့တော့ကိုယ်နိုင်ငံကခုနလုပ်ငန်းရှင်လို့ပြောလုပ်ငန်းရှင်တွေဆိုဥဆောင်တဲ့လူတို့ဗျာဒီဥဆောင်တဲ့သူတွေကိုသူတို့မှာလုံးနိုင်စွမ်းနေလဲသူမှာရှိတယ်ဖြစ်နိုင်စွမ်းနေလဲသူတို့မှာရှိတယ်ပေါ့အဲ့တာတွေဖြစ်မလာအောင်ဟိုလုပ်ငန်းတွေမှာတားဆီးနေတဲ့အရာတွေရှိတယ်လို့ဟိုကျွန်တော်တို့ကထင်မြင်မိတယ်ပေါ့နော်ဆိုတော့ကိုယ်နိုင်ငံရဲ့အမြင်လေးနဲ့အဲ့တားဆီးနေတဲ့ဟာတွေဘာတွေဖြစ်နိုင်လဲပေါ့အဲ့ဒါလေးဆွေးနွေးပြပါအောင်ဗျာအဲ့တော့ကျွန်တော်အနေနဲ့ဒီဟာကျွန်တော်တို့လေ့လာတဲ့ပညာရပ်တွေပေါ့နော်ကျွန်တော်တို့ကဒီဟာ NLP နဲ့ပတ်သက်ပြီးလေ့လာတယ်နောက် coaching လေ့လာတယ်နောက်ဟာဒီ NLP တို့ coaching တို့နဲ့ပတ်သက်ပြီးတော့ American ဆရာကြတဲ့ Tony Robbins ဆိုတာသူဆရာလည်းလေ့လာတယ်အဲ့တော့ဒီဟာကျွန်တော်လေ့လာတဲ့ဟာလေးနည်းနည်းဆုံးတော့အဲ့တော့အဲ့ခါမှာကျွန်တော်သိလာတဲ့ဟာကတော့ဒီကျွန်တော်တို့မှာဒီအတွင်းကဘာနဲ့အပြင်ကဘာနဲ့နှစ်ခုရှိတာပေါ့ကျွန်တော်တို့ပုံမှန်အချင်းအခုမြင်နေရတဲ့ဟာတွေကဒါအပြင်ကဘာပေါ့နော်အပြင်မှာတော့မြင်ရလဲကျွန်တော်တို့ဘာလုပ်လဲမြင်ရတယ်ခါကြရင်ကျွန်တော်တို့ဒီဘာလဲဒီစိတ်ခံစားမှုကျွန်တော်တို့ communication ဘယ်လိုလုပ်လဲမြင်ရတယ်ကျွန်တော်တို့လုပ်တာတွေခြင်တာတွေမြင်ရတယ်ကျွန်တော်တို့စိတ်တူလားပြောလားအပြင်အနေနဲ့ပွားမြင်ရတယ်ဒါမျိုးမြင်ရတယ်အဲမမြင်ရတာဘာလို့မမြင်ရလဲဆိုတော့အထက်ထဲမှာကျွန်တော်တို့ဘာလို့တွေးနေတယ်လဲကျွန်တော်တို့ဘာလို့ကြည့်နေလဲအဲ့ဒါဒီအထက်ထဲဟာကိုကျွန်တော်မမြင်ရအဓိကပြဿနာတော်တော်များတက်နေတာအထက်ကပြဿနာတက်အဲ့တော့ Tony Robbins ကပြောလဲဆိုတော့ကိုယ်ကဟဲ့လားဒီသူပြောတာကသူပြောအောင်မြင်ဖို့အတွက်ဟဲ့လားဒီစိတ်က80ရာခိုင်နှုန်းအရေးကြီးပြီးတော့သူရဲ့အတတ်ပညာ20ရာခိုင်နှုန်းပဲအရေးကြီးတယ်အဲ့တော့ဒီအတတ်ပညာတောင်မှန်သူရဲ့ဒီအရင်းမြစ်တွေပေါ့နော် resources အရင်းမြစ်ဟုတ်ကဲ့ resources ဟုတ်ကဲ့20ရာခိုင်နှုန်းပဲအရေးကြီးတယ်အဲ့တော့ဒီပါလေဒီကျွန်တော်တို့တော်တော်များများပြဿနာပါလဲဆိုတော့တခုခုမရှိဘူးလို့ရှိရင်အပြင်မှာလိုက်တရားခံရှာတာအပြင်မှာလိုက်ရှာတာတကယ်ပြဿနာပါလို့ဆိုတော့ဒီပါလေအထဲထဲမှာပေါ့နော်အဲ့တော့အထဲထဲမှာပြဿနာတက်နေတဲ့၅ချက်ပေါ့နော်ဒါကျွန်တော်ရဲ့ဒီ NLP နဲ့ပတ်သက်ပြီးတော့ပထမအဆုံးသင်ပေးခဲ့တဲ့ Mr. Sebastian Lovelon ပေါ့နော်ကျွန်တော်သူဆရာလေ့လာတာသူကနေဒါနိုင်ငံသားပေါ့အဲ့တော့ဒီတော့ပြောလို့ဆိုတော့နံပါတ်1ကလူတွေကိုအဓိကတားဆီးထားတဲ့အရာတစ်ခုက inner conflicts inner conflicts ဆိုတာဒီဒွိဟဖြစ်တာပေါ့ဒွိဟဖြစ်တာတနည်းပြောရင်တော့လေဟာလာဒီ decisive မဖြစ်တာလည်းဖြစ်နိုင်အဲ့တော့ဒွိဟဖြစ်တာက decisive မဖြစ်ဘူးလို့ပြောလိုက်ရင်ကျွန်တော်ဆုံးဖြတ်ချက်မပြတ်သားတော့လို့ပြောတာဖြစ်သွားမှာအဲ့အထက်မှာကျွန်တော်တို့ဝီယောဒီဖြစ်နေဝီယောဒီဖြစ်တဲ့ဆိုတာကလုံရင်ကောင်းမလားမလုံရင်ကောင်းမလားလုံရင်ကောင်းမလားမလုံရင်ကောင်းမလားဟိုဘက်သွားလိုက်ဒီဘက်သွားလိုက်ဟိုဘက်သွားလိုက်ဒီဘက်သွားလိုက်ဟာလာဒီ scientific ဖွင့်ရင်ကောင်းမလားမဖွင့်ရင်ကောင်းမလားအဲကိုဗစ်ကာလမှာဆိုင်ဖွင့်ရင်ကောင်းမလားမဖွင့်ရင်ကောင်းမလားဖွင့်ပြီးတော့ဟလာဗါလေယောဂါတွေကုခံရင်ဘယ်လိုလုပ်မလဲမဖွင့်မနေပြီးတော့ဟလာငက်ကုန်ကြရင်ဘယ်လိုလုပ်အဲ့တော့ဒီမျိုးစုံမျိုးစုံနော်အဲ့အခါမှာအဲ့ဒါတွေကဘာဖြစ်လာလဲတကယ်မှာကျွန်တော် value conflict ဖြစ်တာကျွန်တော်တို့ကဒီပါတစ်ဖက်ကကြတော့ကိုယ့်လူတွေကိုစိတ်ပူတယ်တစ်ဖက်ကကြတော့လည်းပတ်ဆံရှာအဲ့နောက်ကွာသွားပြီးတော့ conflict တော့ဖြစ်တယ်ဟောနော်အဲ့တော့အဲ့ဒီ inner conflicts ကကြာနေတဲ့အမြတ်မှာဖြစ်တယ်လူတွေကရှေ့ကိုမရွေ့ရှေ့ကိုမရွေ့ဒီတော့ချပါလား light တော့နော်အဲ့တော့တနည်းအောင်ပဲတိုင်ပတ်ပြီးရက်အဲ့ဒါကြာလေလေအဲ့လိုငှက်ရှင်အဲ့ဒီ leader ကအဆင်မပြေတော့ဘူးဒါဘာလို့မဆို business owner မှမဟုတ်ဘူးဒီဝန်ထမ်းပဲလို့လို့ဘာလို့မဆိုလူတိုင်းမှာဒီပြဿနာတက်တယ်အဲ့တော့ဒီအဲ့ဒီ inner conflicts ကနံပါတ်1တစ်ခုပေါ့နောက်တစ်ခုကတော့ဘာလဲဆိုတော့နောက်တစ်ခုအဓိကဖြစ်တဲ့ပြဿနာက negative thoughts ပေါ့ negative thoughts ဆိုတာဒီကျွန်တော်တို့မှာရှိတဲ့မကောင်းတဲ့အတွေးတွေမကောင်းတဲ့အတွေးဟုတ်ကဲ့အ
Alo, macau ne dui di dalam rumah halari. Toro mian ni bisu je. Halari macau ne dui di dui le sura. Kau yang mian tu apa je? Dui ya. Alah, jangan lu baring tu fokus lu dengen saya. Alah, jangan lu bawa macam mana negatif kali amalan mian. Negatif kali amalan mian sura. Jangan macau biar je nama. Facebook je negatif. Negatif kali. Alah, di jam dua tuan negatif deh le negatif je. Okay. Tuan sendiri le macau ne dui di dalam rumah je. Kau negatif je. Oh. Kenapa je tu? Lu dia juga kau jaro kau kau na sura kau ni. Facebook mana tuan cilek lecik, tuan lu Facebook mana tu ni asam biru apa dia na, ada apa asam biru apa dia? Aye kah tuan, tuan asam biru dah, ngan asam biru tu sendiri. Hmm, kalau tuan biru, kalau tuan kah mah, negatif dia aje lah. Dah ramai orang nak kuaroh di, tuan lu mah kopi kah beroma bimam ho, dah ramai orang, biro kopi kah mah biru tu jauh, kalau lu nak terlalu nalaran kah mah ho do, tuan lu tu, ala balai, umah ayen suya, ho ayen suya mukau, ayen suya le mukau, aku lama suya le kau mah ho. Kalau kau tu, kalau mah kau dia macam ni. Kalau, kalau mana negatif dengan ni aja tu, no? Okay. Negatif dengan, nampak juga tu nampak balas tu, aku di limited belief tu kor. Lagu na negatif tu asal sign. Okay. Kau ni tweet ni sign. Nampak kalau limited belief tu lah aku. Di bawah belu kami tu orang haru ada gene ni. Enam ni double tu. Aku zoom tu mood lah, macam mana aku. Facebook tu, ala di page cawang belu lupa tu lah, lupa tu ada gene ni. Ada cuci orang di bawah ni mah, tuah ada dua ni cuma, bina mah tu nama time ni, dunia lihat dia kau tu, ah di business ini salo foto aku ada ngeh di, ngeh di, cuci so juga malu, cuci orang tu ngeh di so juga malu, aloh cuci so malu dia juga malu dia cuma, aloh betul malu dia tu, dua malu, aloh cina jauh dia segala itu mah, aloh cuci lu dia ada ngeh lu so juga, terus ye alah di email dia usang lu dia cuma, cuci lu dia jero cuci buaya so juga malu, buaya pernah mah macam ngeh di lu so juga, cuci lu cina dia malu beri ni kerja. Alah, permaisuri cawan cawan, nazar gua cawan, dulu dia cawan ya, umat tu zangga, lize lize zangga, alor leyo, alor jiwa itu yang meludo dia, alor beron ludo beron malu, alor alor ludo dia, alah kau orang ni mana, naunan ni dia, naunan dia ni dia, dah macam tu ni ha, alor alah di koko gua, alih lima dia beri alah tu, koko gua kandar, koko kandar tu, jenaruah umat, apa siwa yang mau mien, ngale siwa yang mau mien, lu tin, alor, koko bawa jenis yang ngasih yang mau lu tin. Jadi, jangan lupa untuk doa biro, bang doa kelai dia tu boleh. Jangan lupa, alah ini yang dah ada umar cukup jauh. Hussein leh dia, tinggal orang curi cerita yang, alah jono meyak kalau ciri oleh jono meyak over tin net boleh. Jadi, jono balu amra. Ali, koko gu dah hari hari, koko gu berpihro boleh. Ali pihro bebo orang dia guna orang biro di kos kongkong dia orang lupa. No, dari lupa sih, nyai sih. Nada cakar aku balu doa. Guna orang limited belief tu, inang conflict tu, di negative thoughts tu ane salai biso. Beo jauh wala negative emotion jela. Negatif emosi, macam mana kanzamu? Aro, macam mana kanzamu aku? Mereka tu apa ni? Di kan nak kujam aku? Kuah one air, kuah dua air, kuah one air, kuah dua air, kuah one air, kuah dua air. Aro, luar air ni ni one air dua air, one air dua air. Aku ni soyan bukan, naga kucu dulu soyan bukan. Tapi cuma luar air apa je tu? Nongda ya, nongda. Jadi na nongda ya lah kau ni. Nama, ay nongda jangan yang kau. Jangan luar, ada kau jangan luar itu yang lumia. Ada kau jangan luar, ada mana jangan luar omnya ni berapa je, show ni ni berapa je, cai dah je. Makai lah begitu. Jangan lo ada good thing yang sahaja juga lah, bapa tahu ni ya. Aikah jadi lo di bawah di canggih ni ada ni betul juga. Time ini busui ni lah. Jangan lo kau kau cincin lah. Dua sila, ala mada dah tu bo. Apa kah jadi lo dua sila di tenyu ini dua dah di musa juga. Aikah jadi lo aman ini juga tenyu. Angaruh balu mawar ada. Ala di angaruh naru khasu buka ambil lo ingkau. Kalau jangan lo ada cambi, guna orang cini ada cawan ini tu bo. Tapi, kami di Cuba lor le. Adikal, dulu aku sewa lah sih. Ada kuasa, nampak sangat ni le, mami ni aku. Aku cuma mas, ingat zaman aku tu, ada mahu dah lalu dua. Ada mami. Tu aku sewa lah, tak kahwe. Kami kau kau pun seni lah, cik mami ada. Mami ni. Ini negative emotions lah. Dari ada dulu itu, suka ni tu. Ada Cuba, kalau mama ada Cuba, boleh jauh mama. Ada apa tu? Ia lah ngasai ciri lor, ngasai cira. Ada ngau lama seni lor. Ada dia apa tu? Geri no. Tuah nine dulu mewap je mahan sahun lah. Dikira kira tu ye ni mah najin ni ada tuah dia. Ayo jom abby mah doa lagi je terbiar ni dulu. Tu ye je ni mah najin dia ada ni aisy. Alah, kau juga mahu usah tuah tu lekam lo. Tahu pesawat jodoh bodoh. Ah, ajaran ni ni mewap lah. Alah di nasib cakar lo bahad lo. Go negative behaviors lah. Go gadi le. Jono sele time dar ku dolit tau de. Jono biar tau de. Now ala vale luli macam ni ni di macam ni behavior, terus macam ni macam mana sih? So, aye kah dulu, aye negative behaviors ya. Terus macam tu apa ni? Habis juga, wo, tahu siapa ala dia? Joshua lari hari. Alor Joshua lari kah dulu. Terus ni juga ni, sebab ni, terus pengsan ni, pilihan pengsan wen ni dulu, pengsan wen ni jah. Atau thinking ni lepas dah, emotion ni lepas dah, behavior ni lepas dah.
Transformational leadership journey ဆိုတော့သုံးရက်တင်နှန်းရှိတယ်ဒီဟာတွေမှာဆိုအဲ့ချက်တွေနဲ့ပတ်သက်ပြီးတော့ပြောက်သွားရင်တော့အတိုင်းအတာတစ်ခုပါသွားအောင်ကျွန်တော်တို့ကူညီပေးတယ်နောက်ဒီ အဲ့ကိုရဲ့အခြေအနေကသာကိုယ်ကိုတားဆီးနေတာတကယ်တော့အဲ့အရာတွေအကုန်လုံးသာပွင့်ထွက်သွားရင်ကိုဘလူးမှဘလူးချင်အောင်တားဆီးနိုင်ဦးဆိုရယ်
ဒါလေးကိုကျွန်တော်နေသင်ခန်းစာယူပါတယ်။နောက်ခုနကပြောသွားတဲ့အထက်မှာကျွန်တော်တို့ဦးဆရာကြီးဒေါက်တာအောင်တက်ပြောတဲ့ဟာလေးကိုကျွန်တော်သိကြိုက်တယ်။သူပြောတဲ့ဆိုတော့သူကတော့ကျွန်တော်တို့ရဲ့ပညာဖခင်လည်းဖြစ်တယ်။တကယ်လည်းဟိုကျွန်တော်တို့ကိုယ်တိုင်လည်းသူ့အတုယူလောက်အောင်စံနမူနာပြနိုင်တယ်လို့ဖြစ်တယ်။အဲ့တော့သူကဟိုသူ့စာလေးမှာသူရေးတယ်။သမီပေါ့တထားကိုသမီကိုသူကအကောင်းဆုံးဒီမိဘအနေနဲ့သူလုပ်ပေးနိုင်တာတစ်ခုပဲရှိပါတယ်တဲ့။အဲ့ဒါပါဆိုစံနမူနာပြရတာပါပဲတဲ့။တကယ်မှန်ပါတယ်။ကျွန်တော်တို့မှာအဲကျွန်တော်တို့ကိုယ်တိုင်လည်းဒါအနည်းဆုံးကဆရာကြီးပေါ့ဆရာကြီးကိုကျွန်တော်တို့ဆန်နမူနာထားတယ်အိရှာဖီးထဲမှာဒါဆရာကြီးရဲ့အမူအကျင့်တွေဆရာကြီးရဲ့အိရှာပေါ်မှာအဲထားတဲ့ပုံစံတွေစိတ်ဓာတ်တွေဒါတွေကိုကျွန်တော်ကအမွေယူတယ်ဆိုတော့ကိုယ်နိုင်မကိုယ်နာပြောတာလေးကိုကျွန်တော်ကဟိုတကယ်ကျွန်တော်နဲ့တိုက်ဆိုင်တဲ့အားပေါ့နော်ဆိုတော့ဒီပညာရည်တင်မကအောင်ကျွန်တော်တို့ကဒီ professional တယောက်ဖြစ်ဖို့ဆိုလို့ရှိရင်စိတ်နေစိတ်ထားနဲ့အမူအကျင့်အားလည်းရည်ကြည်အောင်ကျွန်တော်တို့ဆိုတော့ဘယ်လောက်ပဲပညာရည်တော်နေနေဒီပညာပေါ်မှာထားတဲ့စိတ်နေစိတ်ထားဒီပညာရည်ပေါ်မှာသူ့ရဲ့အကျင့်သုံးနေတဲ့အမှုကုကျင့်ကတခုမှယွင့်နေရင်ကျွန်တော်ထင်တယ်ခေါင်းဆောင်ခေါင်းတယောက်ဖြစ်လာနိုင်ကြမရှိဘူးလို့ကျွန်တော်အနေနဲ့မြင်ပါတယ်ကျွန်တော်တို့အနေနဲ့ကျွန်တော်တို့ဒီရဲ့ဆရာကြီးကိုကျွန်တော်ဆံမူနာယူခဲ့သလိုဆရာကြီးကိုယ်တိုင်လည်းတကယ်ကိုကျွန်တော်တို့အတွက်ဆံမူနာဖြစ်စေခဲ့တယ်ဆိုတာလေးကခုနကခုနကပြောတာလေးနဲ့တော်ပြီးတိုက်ဆိုင်လို့ကျွန်တော်အနေနဲ့ဖြည့်ဆွဆွေးနွေးတာဖြစ်ပါတယ်အဲ့တော့ခုနကကျွန်တော်တို့နေရာတိုင်းမှာတော့ခေါင်းဆောင်တွေရှိနေကြဟုတ်ကဲ့ခေါင်းဆောင်တမှုအကြောင်းပြောရင်ကျွန်တော်တို့ညီကောင်တွေကပြောတညာလုံးတော့ကိုမမှုခုနကလို့တကယ် special လေးတာထားတဲ့သူတယောက်အနေနဲ့ဆိုလို့ရှိရင်ပြောကြတယ်အများကြီးရှိနေမှာပဲကျွန်တော်လည်းလေ့လာလို့ဟုတ်ကဲ့အဲ့တော့ကျွန်တော်တစ်ခုလေးပေါ့ကျွန်တော်ဟိုအဓိကဟိုဆွေးနွေးကြတာတော့အရေးကြီးဆုံးအချက်လေးတစ်ခုကျွန်တော်ဆွေးနွေးကြည့်အောင်ခေါင်းဆောင်တယောက်ဖြစ်ဖို့ဆိုရင်အဲ့ခေါင်းဆောင်တယောက်မှာရှင်းတင်တဲ့စိတ်နေစိတ်ထားပေါ့ဒါလေးကအခြေခံအကြဆုံးလေးဖြစ်တယ်လို့ကျွန်တော်အနေနဲ့ထင်တယ်အရေးကြီးဆုံးလေးဖြစ်တယ်ဒါလေးကိုကျွန်တော်ဆွေးနွေးပြပါအောင်ပြကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့အရန်ပြောချင်တဲ့ဟာရှိတယ်အဲ့တော့ကျွန်တော်တို့သင်တန်းလာတက်တယ်ကျွန်တော်တို့ဒီခုနကပြောတဲ့ TLJ ဆိုတဲ့သင်တန်းကိုမနက်9:00ရက်နဲ့ည9:00၃ရက်ကွယ်အဲ့တော့ခုနကပြောတဲ့ဒီဒုတိယသင်တန်းနက်9နာရီည9နာရီငါတို့ထိုင်နိုင်မှမလားဗောနော်ထိုင်နိုင်မှမလားအဲ့တော့ထိုင်နိုင်မှမလားဆိုတော့တက်ကိုကျွန်တော်တို့ကတို့ထိုင်နိုင်လောက်တဲ့အခြေအနေဖြစ်အောင်ကျွန်တော်တို့ဒီတုတ်တာဗောနော်အဲ့တော့အဲ့3ရက်လုံးလုံးမှာအပြီးမှာဗောနော်ကျွန်တော်သင်တယ်တော့အများကြီးပဲဒါပေမဲ့လူတွေတစ်ခုပဲရပါမှာဆိုကျွန်တော်အမှန်တန်ရစေချင်တဲ့အရာတစ်ခုရှိတယ်အဲ့တော့အဲ့ဒါလေးကိုကျွန်တော်ဒီမှာအတူချုံပြီးတော့မျှဝေရမှာဆိုအဲ့ဒါဗောလားဆိုတော့တာဝန်ယူမှုပဲတာဝန်ယူမှုအဲ့တော့ကျွန်တော်အမြင်မှာဒီလိုပြောရင်နည်းနည်းလေးလွန်တယ်လို့လေးဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ကျွန်တော်အဲ့လေရလားရဲစုံမပြောရင်လူအများစုကတာဝန်ယူမှုမရှိကြဘူးလူအများစုကအဲ့တော့လူအများစုကတာဝန်မယူကြဘူးယူမှုမရှိကြဘူးလို့ပြောလို့ရှိရင်ဥချိန်မှာနားထောင်နေတဲ့လုပ်ငန်းရှင်တွေများပါခဲ့လုပ်ငန်းရှင်တွေကတမ်းပြီးသွားပြေးမြင်မှာသူ့ရဲ့ဝန်ထမ်းတွေကတာဝန်ယူမှုမရှိကြဘူးလို့သွားပြေးမြင်လိမ့်မယ်ဟုတ်အဲ့လိုသွားပြေးမြင်တာကသူကတာဝန်ယူမှုမရှိတဲ့သူပဲဟုတ်ကဲ့အဲ့တော့ကျွန်တော်ဒါကိုဘယ်ကနေကောက်ပြီးပြောနေတယ်တော့ဒီ Transformational Leadership Council ဆိုတာအဲ့ဒီ Worldwide မှာဖွဲ့ထားတဲ့ဖွဲ့ရှိအဲ့ဒီရဲ့ President ကဒီ Jack Canfield ပေါ့နော်သူကဒီသူရဲ့ခုနပြောတဲ့ success principles မှာသူပြောတာ 100% responsibility လူတယောက်ကအောင်မြင်ခြင်းသူ business ဖြစ်ဖြစ်သူ life ဖြစ်ဖြစ်အောင်မြင်ခြင်းသူမှာတရားရာဂိုင်းလုံးတာဝန်ယူမှုတာဝန်ခံမှုရှိရမယ်အဲ့တော့ပြဿနာကွယ်ကျွန်တော်တို့ဥပမာဒီလူတွေကတခုခုမြန်သူရဲ့ life မှာအဆင်မပြေခုချိန်မှာအားပါလဲဒီကိုဘသူရဲ့မဘသူရဲ့အလုပ်ကံအဆင်ပြေလားအဆင်မပြေဘူးဟဲ့လားဘာတွေဖြစ်နေလို့ဆို covid ဖြစ်နေတယ်လေးလို့ပြောမှာအဲ့တော့ covid ဖြစ်နေပါရဲ့နဲ့အဆင်ပြေနေတဲ့လူတွေရောမရှိနိုင်ဘူးလားလို့ပြောရင်ရှိမှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီရေနှောင်းကဒီ branch တွေနိုင်လို့တယ်။အခုပြောလို့ရှိရင်အဲ့မှာဒီဘာလဲ manager တွေကျွန်တော်တို့ကဒီ meeting လုပ်တာပေါ့။ meeting လုပ်ရင်းနဲ့အားပါလဲရောင်းအားကြပြီဆိုရင်ဘယ်လိုပြောလဲဆိုတော့ဒီနေ့မိုးရွာတယ်။ရောင်းအားကြပြီဆိုတော့ဒီနေ့ဘောလုံးမွေးကဘာဖလားဘောလုံးမွေးလာလူတွေကဘာဖလားတော့ကြည့်တော့ဒီစားတော့ဆိုင်မှာတော့အဲ့တော့ပြဿနာကျွန်တော်ခုနကတော့ပြောခဲ့တဲ့ဟာနဲ့တော့ဆက်ဆက်တယ်။ဘာလို့လဲဆိုတော့လူတယောက်က तू အဆင်မပြေဘူးဆိုလို့ရှိရင်ပြဿနာကအပြင်မှာပဲတော့ရှာတယ်။အပြင်မှာပဲတော့ရှာတယ်။အဲ့တော့အပြင်ကအထဲထဲမှာရှာအဲ့တော့ကိုကိုကိုရှာမှာဟလာဒီဟလာဒီကျွန်တော်ဘာသာရေးနဲ့သွားຫນွေဘုရားကလည်းကိုကိုကိုရှာခိုင်းတာဘုရားကကိုကိုရှာခိုင်းတာကျွန်တော်တို့ကအပြင်းမှရှာအပြင်းမှရှာတော့ COVID-19 ကြောင့်ယောဂကက်ပေးကြောင့်ပြိုင်ဘက်တွေညားလာလို့ဓာတ်သေးဓုကမကောင်းဘူးဟလာဒီအစိုးရမကောင်းလို့ဟလာတော့မှအဖေမေရတရားမပန့်ဘူးပြီလို့ business partner တွေကမကောင်းလို့ဝန်ထမ်းတွေကမကောင်းလို့ဟလာဒီတော့မှအိမ်ကမိမမကူညီလို့အိမ်ကယောက်ျားမကူညီလို့ချစ်သူကမကူညီလို့အဲ့အရာလုံးဝန်ထမ်းတွေကို तू ကကောင်းကောင်းပေးထားပါရဲ့နဲ့ဝန်ထမ်းတွေကအသုံးမကျတာကျွန်တော်ပြောချင်တာကတော့အဲ့လိုမျိုးစိတ်ကူးတွေရှိနေတဲ့ပြည်အဲ့လိုမျိုးစိတ်ကူးတွေရှိတဲ့ leader ဥဆောင်နေတဲ့ပြည်အဲ့ business ကမတိုးတက်နိုင်ဘူးအဲ့တော့ကျွန်တော်ဒါမှမဟုတ်တိုးတက်တဲ့တလောင်မတိုးတက်နိုင်အခုချိန်မှာတိုင်းတာတခုတိုးတက်နေလို့ဆိုရင်တော့မှအဲ့ဒါသူ့ရဲ့ဒီတကယ် maximum potential မဟုတ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ belief က तू ကမတိုးတက်တာကောင်းတာတွေကသူ့ကြောင့်ကြည့်လို့မကောင်းတာတွေကတခြားလူကြောင့်လို့သွားမြင်နေတာအဲ့တော့ 100% responsibility ဆိုတာကောင်းခြင်းဆိုးခြင်းအကုန်လုံးကငါမှတာဝန်ရှိတယ်လို့ကျွန်တော်တို့ခံယူပါမှာအဲ့တော့အကိုကြားဘူးလိမ့်မယ်ကျွန်တော်တို့ကလားလူငယ်တွေငငယ်တော့ဟာလားဆိုင်းတောင်းရင်ဖြစ်ဖြစ်တခါကြရင်လည်းဟာနည်းနည်းပူပြောရင်လည်းရက်တောင်းရင်လည်းဖြစ်ဖြစ်ပေါ့နော်ပြောမှာဆိုတော့အားပါလဲငါတို့နိုင်ငံကမကောင်းငါတို့နိုင်ငံကျွန်တော်တို့နိုင်ငံကတခုပြောလို့ကောင်းတာဒီ kiss net တွေကမကောင်းခဲ့ဘူး
ကောင်းတယ်ခါကျတော့မကောင်းသလိုရှင်ပြီးခဲ့တဲ့အစိုးရပြစ်တင်လို့ရတယ်ဟိုးရှေ့အစိုးရလည်းပြစ်တင်လို့ရတယ်ဟိုးရှေ့ရှေ့အစိုးရလည်းပြစ်တင်လို့ရတယ်ကျွန်တော်လုံခဲ့တဲ့နှစ်50 60ပြစ်တင်လို့ရတာဖြစ်အဲ့မှာထူးခြားတာတကွာကျွန်တော်တို့ရဲ့ဒီအဖေအမေ generation ကလည်းဒီလိုမျိုးပဲလာဒီခစ်စနစ်ကိုဟလာပါလေဒီတိုင်းတာတစ်ခုပြောခဲ့ကြတဲ့ဒီ အာလာအမေရိကန်နိုင်ငံမျိုးမှာသွားပြစ်လို့ရှိရင်အဲ့တော့ဘယ်လိုအောင်မြင်နေလို့တိုးတက်နေပြီဆိုတော့အဲ့ဒါနည်းနည်းလေးအဲ့ဒါလူကစိုက်ကိုဝင်လာရင်အဲ့လိုမျိုးဆက်မျိုးဖြစ်တယ်လို့ကျွန်တော်အဲ့ဒါနောက်ပြီးတော့ပြောတာအဲ့တော့သဘောတရားကိုဒီနိုင်ငံရောက်နေလို့မလို့တိုးတက်ဘူးအဲ့တော့ကျွန်တော် US အဲ့မျိုးတွေမှာအကွယ်ဒီလမ်းမေးမှာဟိုးမ်လက်စ်တွေအင်ဂျီယာကြီးမဲ့အများကြီးပဲတွေ့အများကြီးများကြီးပဲအဲ့တော့အဲ့ဒီနယ်တစ်ခုလုံးမှာဆိုတော့တိတ်နေချီပြီးတော့ရှိတယ်အဲ့တော့ပြည်နယ်ကနေရာတိုင်းမှာဆင်းရဲတယ်လို့ရှိတယ်နေရာတိုင်းမှာဆင်းပြေတယ်လို့ရှိတယ်ကျွန်တော်အင်တာနက်မှာနည်းနည်းလေးတော့ဆာ့ချ်လုပ်ကြည့်တယ်တချို့တွေလည်းအဲ့မှာဒီစိတ်ပိုင်းဆိုင်ရာပြဿနာကြောင့်တချို့တွေကအမှု
ကြောင့် business owner တွေဒါဒီနေ့သူ့ရဲ့ business သူ့ရဲ့ဝန်ထမ်းတွေနဲ့အဲ့ဒါဒီသူ့ရဲ့အပြင်ရှင်တွေကိုလက်ညှိုးမထိုးတော့ဘဲနဲ့အဲ့ဒါငါမြန်ဘာတွေမှားနေတယ်ငါဘာပြင်ရမလဲလို့တောင်းဝန်ယူလိုက်တဲ့နေ့ဟာအဲ့ဒီ business အတွက်အနာဂတ်လမ်းကြောင်းတွေပွင့်သွားတဲ့နေ့ပဲလို့ကျွန်တော်ပြောချင်တယ်ဒါအဲ့အတွက်ကြောင့်အဲ့ဒါဒီ business owner ပဲပြော manager ပဲပြော supervisor ပဲပြောလူငယ်တွေပဲပြောအဲတိုးတက်ချင်တယ်ဆိုရင်အဲ့ဒါပဲလေဒီ passing game မှမပြီးတာကောအဲ့ရေးကြည့်တာကျွန်တော်ဒီနေရာမှာကျွန်တော်ဆရာ John C. Matt ဆိုရဲ coach လေးကျွန်တော်ကိုကရင်သူကပြောလဲဆိုတော့ရှုံးနေမှုကနေပြီးတော့တဲ့အောင်မြင်မှုစီသွားလို့ရရင်ရမယ်ဒါပေမဲ့စင်ကြီးကနေပြီးတော့အောင်မြင်မှုစီသွားလို့မရဘူးလေရှုံးနေမှုစီကနေပြီးတော့အောင်မြင်မှုစီသွားလို့ပြေကောင်းတယ်နော်ဒါပေမဲ့ပြေကောင်းတယ်ဆိုတာစင်ကြီးကနေပြီးတော့အောင်မြင်မှုစီသွားလို့မရအဲ့ဒီကတော့ကိုယ်ဒီပါလေကျွန်တော်တို့ဘာလို့အောင်မြင်တော့တာဝန်ယူရမှာအဲ့တော့ကျွန်တော်မပြောချင်တယ်ဟလာပါလဲဆိုတော့ဒီနေ့ကစပြီးတော့ဆိုင်မှာရောင်းအောင်မကောင်းရင်ဘူးကြောင်လဲကိုကြောင်အမြတ်မများရင်ဘူးကြောင်လဲကိုကြောင် customer တွေမလာရင်ဘူးကြောင်လဲကိုကြောင်ပြန်ပဲလေကြောင်မဟုတ်ကိုကြောင်အဲ့တော့ကိုကြောင်အဲ့တော့ဒီပါလဲဒီဆိုင်ရဲ့လူတွေ Facebook တွေ digital marketing တွေပါမတက်ရင်ဘူးကြောင်လဲကိုကြောင်တို့တွေစီကံမရှိရင်ဘူးကြောင်လဲကိုကြောင် customer service မကောင်းရင်ကိုကြောင်တန်ရှင်းမကောင်းရင်ကိုကြောင်အဲ့တော့ကျွန်တော်မှာဒီကိုကကြီးပြောတာလားဒီစီသူလွင်ချစ်ရီကိုကြောင်ဆိုတဲ့ချစ်ရီကိုကြောင်အဲ့ဒါနောက်ပြီးရင်အော်ဖြစ်နေတာတွေမှန်တယ်ဗျငါကြောင်းလို့လက်ခံနိုင်ခုမှ relationship အဆင်မပြေဘူးအဲ့ဒီအဆင်မပြေတဲ့အခြေအနေကိုမဖြေရှင်းမနဲ့ထားရတာကိုကြောင်အဲ့တော့ကိုရဲ့မိမကိုရဲ့အိမ်တော်ပဲကိုရဲ့ချစ်သူကမကောင်းဆိုပြီးသွားစဉ်းစားနေမှာစာဒီအခြေအနေကိုဒီလိုမျိုးဖြစ်လာအောင်ဟဲ့လားတွန်းပို့တဲ့ထင်မှာကိုအဲ့လားအဓိကတရားခံငါဖြစ်တယ်လို့လက်ခံနိုင်ရင်အဲ့ relationship ကိုပိုကောင်းအောင်လုပ်မလားဒါမှမဟုတ်ရှင်နောက်ဆုံးဘလို့မှမရတော့တဲ့အခြေအနေမျိုးမှာလမ်းခွဲမလားကိုရွေးချယ်လို့ရတယ်အဲ့တော့ဒီတိုင်းကြီးဖြစ်နေတာကိုမှအများကြီးတောင်းပန်ရှိတယ်ဆိုလိုတာကဘလို့နေရာမျိုးမှာမဆိုကျွန်တော်တို့အခြေအနေတစ်ခုကိုတိုးတက်ခြင်းအဲ့လိုက100% responsibility ရှိဖို့လိုတော့နော်လူတယောက်ကားရဲ့ဟလာကျွန်တော်အရန်ကြိုက်တယ်နောက်ထပ်ဒီရနဲ့ပတ်သက်တဲ့အဆိုးမိန်တွေတစ်ခုရှိတယ်သူ့ဘဝမှာရှိတဲ့ဟလာဒီအရာတွေအရာအလုံးအတွက်ကိုသူတာဝန်ယူလိုက်တဲ့အခိုက်အတန့်အားတဲ့သူ့ဘဝမှာရှိတဲ့ဘယ်အရာကိုမဆိုပြောင်းလဲလို့ရတဲ့အခိုက်အတန့်ဖြစ်တယ်အဲ့တော့ရေးကြည့်တာတော့ mindset ပဲကိုကျွန်တော်တို့ရွေးချယ်ကြတဲ့ခုပဲတစ်ခုကတာဝန်ယူတာနောက်တစ်ခုကအပြစ်တင်တာတာဝန်ယူရင်ပြောင်းလို့ရတယ်တာဝန်မယူရင်ဒီထဲမှာပိတ်မိနေတယ်လဲနာပေါ့နော်လဲနာအဲ့မှာအပြစ်တင်တဲ့တန်တရားမလဲအပြစ်တင်တဲ့တန်တရားမလဲဘာဖြစ်မလဲဆိုတော့ကျွန်တော်တို့ကဟလာဒီအပြစ်တင်တာမှာဟလာဒီသူများကိုလည်းအပြစ်တင်တာပါနော်တခုလူကြောင့်ဒီလူကြောင့်ဟိုလူကြောင့်ဒီလူကြောင့်အဲ့ဒါပြောတာများလိုက်အဲ့လူက depression ဝင်လာတယ် depression ဝင်လာစိတ်တက်ကြတာစိတ်တက်ကြတာနည်းနည်းကြော်လာပြီဆိုရင်သူများပြန်ပြစ်တင်ပြန်အဲ့တော့အပြစ်တင်လိုက်စိတ်တက်ကြလိုက်အပြစ်တင်လိုက်စိတ်တက်ကြလိုက်အပြစ်တင်လိုက်စိတ်တက်ကြလိုက်အဲ့မှာအဲ့တန်တရားလဲကျွန်တော်တို့ဇာတ်မထွက်ဘူးပေါ့အဲ့တော့ချိန်မို့ဆိုရင်လက်ရှိချိန်ဒီမှာငါတာဝန်ရှိတယ်အဲ့တော့ငါသာအပြည့်ဝတာဝန်ယူရမယ်ဆိုဒီချိန်နေရတဲ့တိုးတက်လာဖို့အတွက်ငါပါလို့ရမယ်ဒီမိကုံက leader တွေကိုကိုမေးတဲ့နေမိကုံကဒါကျွန်တော်ယုံကြည်တဲ့ဟာဖြစ်ပါတယ်အဲ့တော့လူတိုင်းမဖြစ်မနေလက်ခံမယ်လို့တော့ကျွန်တော်မဆိုလိုပါဘူးဟုတ်ကဲ့ဟုတ်ကဲ့သိကောင်းတယ်ကိုနိုင်ဝင်ဟုတ်ကဲ့ပါကိုနိုင်ဝင်ပြောသလိုဆိုရင်နေရာတိုင်းမှာလူတိုင်းကတာဝန်ယူစိတ်နဲ့တာဝန်ခံစိတ်ရှိဖို့လိုတယ်ပေါ့နော်ဟုတ်ကဲ့ဘာမလို့ကျွန်တော်တို့ဒီတက်မတော်အစိုးရကနေပြီးတော့ကျွန်တော်တို့ဒီ democracy အစိုးရကိုကူပြောင်းနေပထမဆုံးကြီးကူပြောင်းနေချိန်မှာကျိုင်းဒေါက်တာအွန်တွန်သက်ကသူဟောပြောခဲ့တဲ့အချိန်မှာတာဝန်ယူတာဝန်ခံမှုဆိုစကလုံးကအခုချိန်ထိကိုဆက်ပြီးတော့ဒီမိုကရေစီရဲ့အနှစ်သာရအနေနဲ့သွားနေတယ်။အဲ့တော့ဒီမိုကရေစီတစ်ခုတည်းနေမဟုတ်ဘူးကျွန်တော်တို့ဒီ business မှာလေခုနကပြောတာကိုကျွန်တော်အပြည့်အဝထောက်ခံပါတယ်။လူတူဦးချင်းစီကတာဝန်ယူတဲ့စိတ်တာဝန်ခံတဲ့စိတ်ရှိခဲ့လို့ရှိရင်ဒါလူကြီးလာသလောက်ကြီးလာသလောက်တာဝန်ယူတာဝန်ခံတဲ့စိတ်တွေများလာရင်ကျွန်တော်တို့ဆိုစားရဲ့ဒီမှာသူများကိုလက်ညှိုးထိုးတဲ့ culture က
ော့သွားလိမ့်မယ်အဲ့ကြရင်ကိုယ့်အကိုတောင်းဝင်ယူကိုယ့်အကိုတောင်းဝင်ခံကိုယ့်ကိုကြိုးစားဆောင်ရွက်နိုင်တဲ့လူကြီးလူတွေရဲ့အရေးသူတွေရဲ့တက်လာတော့ကျွန်တော်ကပြောတာကိုကျွန်တော်ကကျွန်တော်ရဲ့ဟိုဟိုဟာပေါ့နော်ဝန်ထမ်းဘဝဖြတ်သန်းခဲ့တဲ့အချိန်ဒီဒီကွန်ဆာနဲ့ဘဝဖြတ်သန်းခဲ့တဲ့အချိန်ဒီမှာအာကျွန်တော်ပြန်ကြည့်တော့အထူးသဖြင့်လုပ်ငန်းရှင်တွေမန်နေဂျာတွေတောင်းဝင်ကြီးကြီးကြီးဝါးရဲ့သူတွေမှာအာသူကျွန်တော်ကပြောခဲ့တယ်လို့ကိုဘာမရှိတာတိကိုဘာမရှိဘူးဆိုတာတိတယ်ကိုဘာရှိဖို့လိုတာဆိုတာတိတယ်အဲ့အပြင်ကိုကိုဘာတောင်းဝင်ယူရမှာဆိုတာတိတယ်မြောင်းလည်းဘာတောင်းဝင်ယူခံရမှာဆိုတာသိတယ်ဘာတောင်းဝင်ကိုကခံရမှာဆိုတာသိတယ်အဲ့လိုသိတဲ့လူတွေကဟိုအောင်မြင်မှုကဟိုအရန်ကိုဟောပါတော့မြင်မာလာတာတွေ့တယ်ပြီးရင်ကြီးစီတာကိုတွေ့တယ်ဒါကျွန်တော်ရဲ့ဟိုလက်သင်ငန်းစာထဲမှာအပြင်မှာတွေ့ရှိချက်ပေါ့နော်အဲ့တော့ကျွန်တော်တို့ခုနဟိုဟိုခေါင်းဆောင်မှုကြောင်းတွေပြောကြတော့ကျွန်တော်လူတယောက်ကိုသွားတတိယရတယ်ကိုနိုင်ဝင်းအောင်နဲ့အနည်းဆုံးမှရှိခဲ့တဲ့လူတယောက်ပါကျွန်တော်တို့က YKKU လို့ပြောလို့ရှိရင်မေ့မရတဲ့လူတယောက်ပေါ့နော်ဆိုတော့ငွေကွေးဥက္ကဋ္ဌကြီးအဲဦးညံလင်းရဲ့ခေါင်းဆောင်မှုနဲ့ပတ်သက်တဲ့အကြောင်းလေးတွေပေါ့နော်နည်းနည်းလေးအခုနှစ်ခုလောက်ကျွန်တော်တို့နည်းနည်းလေးပြောပြပါအောင်ဗျာနောက်လူတွေသိအောင် YKKU စိုင်းသစ်သစ်လေးကနေဘုလိုမျိုးကျွန်တော်တို့ group of community ဖြစ်လာပြီးတော့တကယ်ကိုဖြစ်လာအောင်ဦးမြန်လေးရဲ့ခေါင်းဆောင်မှုကလည်းကျွန်တော်တို့မှာအစိတ်ဝင်စားစရာရှိတယ်အဲ့တော့ကိုနိုင်ဝင်းအောင်ကအနီးကပ်သူနဲ့နေခဲ့တယ်ဆိုတော့တမိနှစ်မိနစ်သုံးမိနစ်စာလောက်ပေါ့ဗျာနည်းနည်းလောက်ဦးမြန်လေးရဲ့ဟိုဟာလေးပြောပြပါအောင်ဗျာကျွန်တော်သိချင်ပါတယ်ဟုတ်ကဲ့ဒီနေ့ရတက်တက်ဆန်ဆန် angle ဆုံးတာဒီ6နှစ်ပြည့်တဲ့နေ့ပေါ့နော်ဟုတ်ကဲ့ပါ तू ကဘာလဲဆိုတော့ကိုယ် तू ကဒီလိလာအမရန်ကောင်းလေလားသူစာအုပ်ကလည်းဖတ်တာကောင်းတယ်အင်တာနက်ကနေရှာတာလည်းကောင်းတယ်အဲ့တော့ဒီဘက်ကမှလူငယ်တွေကတခုလိုချင်တယ်အင်တာနက်ကနေမရှာတော့ဘူးဆိုရင်အဲ့တော့အန်ကဆုံးရတာ6နှစ်ရှိပြီအဲ့တော့ရှာတာဟိုးဆိုကြီးရဲ့ရှာအဲ့တော့အဲ့ခါကျတော့အင်တာနက်ကနေပြီးတော့သူကဒီရှာတယ်ဒီမှာဒီ restaurant နဲ့ပတ်သက်တာ management ဘယ်လိုလုပ်အောင်လဲဒါတွေနဲ့ပတ်သက်ပြီးတော့ restaurantowner.com လို့ပါတော့အဲ့လိုမျိုးဒီ website တွေကိုသူ member ဝင်နေလေ့လာတယ်ပြီးလို့ရှိရင်အဲ့ဒါဒီဒါတွေနဲ့ပတ်သက်ပြီးတော့သူပတ်ဝန်းကျင်ရဲ့လူတွေကိုလည်းပြန်ပြီးတော့လေ့လာခိုင်းတယ်ဒါဆိုလို့လည်းဒါတွေကအမှန်ကောင်းတယ်နောက်တစ်ခုကကျတော့သူကလူကောင်းနေမွေးတယ်လူကောင်းတွေရဖို့အတွက်ကိုဟာလာဒီသူ့ရဲ့ဟာလာဒီ share ပိုင်ဆိုင်မှုလိုဟာမျိုးကို तू ဟာလာဒီအယော့ခံပြီးတော့တော့မှ तू ကလူကောင်းတွေရအောင်စုတဲ့ပုံမှာရှိတယ်။အဲ့တော့ခါကြကျရင် leader တွေကအရာအလုံးအုပ်ထားရင်တာပေါ့နော်။အုပ်ထားတာ leader မဟုတ်ဘူး။အဓိကဟာလာဘလောက်ပေးနိုင်တယ်လဲအရေးကြီးတာပေါ့နော်။အဲ့ဒီနေရာမှာလည်းလူကောင်းကိုရွေးတက်ဖို့လည်းအရေးကြီးတာ။အဲ့တော့ anger တော့ဟာလာပါလေဒီ तू reach ခဲ့တဲ့ဟာဒီအများစုကတော်တော်လေးမှန်တယ်လို့ကျွန်တော်ယူဆတယ်။အဲ့ဒီတော့ကြောင့်လည်း business ကလည်းတောက်လျှောက်ဟာလာဒီ2003ရဲ့နောက်ပိုင်းမှာဆိုအများကြီး develop ဖြစ်လာတာပေါ့နော်။အဲ့တော့ဟုတ်ပါတယ်။အဲ့ဒါကခုပြန်ကောင်းရင်တခုကတော့လေးလာမှာကောင်းတယ်။နောက်တစ်ခုကတော့ဟာလာဒီခုနပြောတဲ့ဒီပတ်ဝန်းကျင်မှာလည်းသူကလူကောင်းနေ team ကောင်းကောင်းစုတာပေါ့နော်။ကျွန်တော်ပြောဆိုတဲ့စကားနဲ့ကိုကရင်တော့ inner cycle ပေါ့။ inner cycle ဟုတ်ကဲ့။ twin inner cycle ကိုသူသေးချာလေးတိစောက်တယ်။နောက်တစ်ခုကတော့လူတွေကို training နဲ့တကုံပေးတယ်။ဟုတ်ပါဗျာ။ဒါနဲ့ပတ်သက်ပြီးတော့ကိုလည်းသိတာ။ဟုတ်ကဲ့။ဟုတ်ကဲ့။ဒါနဲ့ပတ်သက်ပြီးတော့ဒီပါလေ။ဟို training နေတောက်လျှောက်သူတကုံတွန်းပြီးတော့ပေးတယ်။အဲ့ဒါကြောင့်လည်းဟုတ်ကဲ့။ဒီကျွန်တော်တို့ကိုယ်တိုင်အောင် तू ကစူစရာရှိရင်အတကုံစုလက်အဘကုံစုစူလိုက်ရင်ကျွန်တော်တို့စူပြီးတော့ကျွန်တော်မနေကြာမရှိတော့ဒါပေမဲ့ပြီးသွားလို့ရှိရင်ကျွန်တော်တို့ဒါတော့ဘလိုပိုင်အောင်သူပြောသူပြန်မှာပြည့်အဲ့တော့ तू ကပါဝါကို तू ပျော့အောင်မှာတော့ तू အကုန်လုံး तू ညပြီးတော့တုံးတာပေါ့ situational leadership ပေါ့ကွယ်ဘလိုပြောလို့ရအဲ့တော့ situational leadership ကို तू ကလက်တွေ့ကြကြ तू ကသုံးတတ်တဲ့လူပေါ့သုံးတတ်တဲ့လူပေါ့ဒါကြောင့်လည်းသူ့လုပ်ငန်းကဒီလောက်အောင်မြင်တာပေါ့နော်အဲ့တော့ကျွန်တော်တို့ကဟိုကျွန်တော်ငယ်ๆ seminar ယူခဲ့တဲ့အချိန်ပေါ့ဆန္ဒရေးလိုက်တက်တယ် training လိုက်တက်တယ်ကြည့်လို့ရှိရင်အမေအဲ့ OKKO အဖွဲ့တွေကအုပ်စုလိုက်တို့ကဒီမှာလာတယ်ဆိုတော့ OKKO ဆိုတဲ့ brand ကိုလည်းကျွန်တော်တို့က learning society ဆိုတဲ့ဟာကိုတန်ပြီးသိတယ်ပေါ့နော်ဒါကအငယ်ရဲ့တကယ်မျှော်မြင်ကြည့်မှုပါကျွန်တော်တို့လည်းတကယ်ဟို respect ဖြစ်ရပါတယ်ဗျာအဲ့တော့ကျွန်တော်တို့ခုနလိုပေါ့ဒီအခုကျွန်တော်တို့ပြောနေတဲ့အထဲမှာအခေါင်းဆောင်တွေကြောင်းကိုကျွန်တော်တို့ပြောပြီးခေါင်းဆောင်တွေကအရေးကြီးဆုံးသူတွေကတော့ organization ရဲ့ထိတ်ဆုံးကလူတွေပေါ့ဟုတ်ပါတယ်ကျွန်တော်တို့စီဝါရေးအနေနဲ့ပြောမယ်ဆိုစီဝါရေးလုပ်ငန်းရှင်တွေပေါ့ကျွန်တော်တို့ရှိမှာတော့ownership နဲ့ management နဲ့ क्वे တာနေပါတယ်သူတဖြင့် corporate level ဆိုရင်တော့ क्वे ရင် क्वे သွားတာရပါပြီမယ်ဒီ SME level မှာတော့ကျွန်တော်ကဒီ ownership နဲ့ management ကအများနဲ့တွဲနေတာဖြစ်ပါတယ်ဆိုတော့လုပ်ငန်းရှင်တွေဒီပဲကျွန်တော်တို့ရဲ့ top management တွေဖြစ်နေတတ်ပါတယ်အဲ့တော့ဒီလုပ်ငန်းရှင်တွေဒီ top management တွေကသူတို့ခုနပြောသလိုဘယ်ဟာတွေကိုအဓိကအာရုံစိုက်တဲ့လို့ခုနကအကြံပြုချင်တယ်ဗျာဟုတ်ကဲ့ကျွန်တော်ဒီနေရာမှာကျွန်တော်၅ချက်ပြောချင်တယ်ကိုဟုတ်ကဲ့၅ချက်ပြောချင်တယ်ဒါလေကျွန်တော်တို့ရှေ့မှာပြောခဲ့တာတွေကအနှစ်ချုပ်လည်းဖြစ်မှာပါနော်ပထမဆုံးချက်ကတော့ကိုဒီ personal development ကျွန်တော်ရှေ့မှာလည်းပြောခဲ့တယ် owner မတိုးတက်ဘဲနဲ့ဒီ business ကမတိုးတက်နိုင်ဘူး owner နှစ်မျိုးတိုးတက်အောင်လုပ်ဖို့လိုတယ်တစ်မျိုးကသူ့ရဲ့ mindset တွေသူ့ရဲ့ behavior တွေဒါတွေတိုးတက်အောင်ပို့လုပ်ဖို့လိုတယ်တစ်ဖက်ကကျတော့သူ့ရဲ့အရေးချင်းတက်လောင်ပါဟုတ်ကဲ့အရေးချင်းတက်လောင်လို့မရငါတော့အသက်ကြီးပြီလေအဲ့ဒါတွေအကုန်လုံးကစင်ကြီးတွေပဲအဲ့တော့မရရအောင်လုပ်မရရမယ်အဲ့တော့အဲ့တော့ကြောင့်တစ်ခုခုတော့လေ့လာနေရမယ်အဲ့တော့အဲ့တော့ကြောင့် personal development လုပ်မရဒုတိယချက်က leadership development လုပ်မရအဲ့တော့ကိုကောင်မြင်မှုမှာအမရန်တော်တဲ့လူတွေနဲ့မတည့်တယ်မတည့်ကြဘူး။ဟုတ်ကဲ့
ဟုတ်ပါဘူးခင်ဗျာအဲ့တော့ကျွန်တော်ကိုတော်လာနဲ့လူတွေကိုအောစာညောင်းတာနဲ့မတူဘူးလီဒါရှစ်ဆိုတာအောစာညောင်းတာအောစာညောင်းတာကပြောရင်နားထောင်ညင်ညာတယ်အတင်းကျပ်လို့တော့မဟုတ်ဘူးလူလူလားလားအောင်နားထောင်ညင်ညာတယ်အဲ့လို့ချင်ညာတယ်အဲ့တော့အောစာအေးဒီမှာပြည့်စုံနေမှာညာတော့မျိုးပေါ့နော်အတင်းကြီးလို့တော့မဟုတ်အဲ့တော့ကျွန်တော်တို့ကကိုယ့်ရဲ့စကားကိုတခြားလူတွေလူလူလားလားလိုက်ရှင်အောင်လုပ်ဖို့
ဦးနာတော့ angle ygq က angle လုပ်တဲ့လူမျိုးဒီပတ်ဝန်းကျင်မှာဟလာ inner cycle ကောင်းကောင်းထူထောင်နိုင်ဖို့လိုတာပေါ့နော်ဒါမှပဲဟလာပါလေဒီ business ကိုရေရှည်ချဲ့တဲ့အချိန်မှာကျွန်တော်ရေးကြည့်တာ key person တွေလိုတော့ key person တွေကျွန်တော်တို့ကခန္ဓာမူးလို့ပြောလို့ရှိရင်တကားပေါက်၄ပေါက်မှာတယောက်စီစောင့်ပြီးဖို့လိုတယ်အဲ့တော့ business owner လို့ပြောရင်အဓိကကဒီ operation လိုတယ် hr လိုတယ် finance manager finance ကောင်းကောင်းလိုတယ် marketing ကောင်းကောင်းလိုတယ်အဲ့လေးခုမရှိဘဲအားလုံးလိုမြင်အောင်အဲ့တော့အဲ့လိုမျိုးကျွမ်းကျင်တဲ့လူတွေမစုစည်းပိုင်နိုင်ဘဲနဲ့ team ကောင်းကောင်းမရှိဘဲနဲ့အဲ့ business ကရေရှည်သွားဖို့လိုမပြစ်နိုင်အဲ့တော့ကိုယ့်ကဘယ်လိုပတ်ကံနေရမှာဆိုတော့ဟုတ်တယ်ဟုတ်ကဲ့ personal development ကိုလုပ်ပါ leadership development လုပ်ပါ team development ကိုလုပ်ပါနောက်တစ်ခုကတော့ကိုလုပ်ငန်းရေရှည်သွားဖို့ဆိုလို့ရှိရင် system development လုပ်ဖို့လိုတယ်ဒီနေရာမှာကိုယ့်ကတော့လူမျိုး professional တွေဒါမှမဟုတ်ဟလာဒီကျွန်တော်တို့ breakthrough လိုမျိုးဒီ coach တွေဒါမှမဟုတ်ဒီပြင်ပတခြားဘသူတွေမျိုးဆိုပေါ့နော်အဓိက systemization လုပ်ဖို့လိုတယ်အဲ့တော့အဲ့ခါမှာလုပ်ငန်းကဟလာဒီဘယ်လိုရှေ့ဆက်သွားမှာလဲနော်ဘယ်လိုရှေ့ဆက်သွားမှာလဲသူသွားမဲ့ဒီလုပ်ငန်းဒီရည်ရွယ်ချက်တွေကိုပံ့ပိုးပေးဖို့အတွက်ဆိုရင်စနစ်ကျဖို့လိုတာ။ဟိုအဲ့မှာ organization structure တွေလိုမယ်။ job description တွေ GD လိုဟာမျိုးတွေလိုမယ်။အဲ့လားဒီ job specification ဟောလားလား GS လိုတဲ့ခါတွေအဲ့ဒါတွေလိုမယ်။အဲ့တော့ဒါတွေကအဲ့လားဒီတော်တော်များလည်းတည်ပြီးသားလည်းဖြစ်မှာပေါ့နော်။အဲ့ဒါတွေမရှိမှလို့။ဘာလို့ဘသူမလုပ်နဲ့တောင်းဝန်တတိကျမခွဲထားတာလဲ။မခွဲထားရဲ့။ဟုတ်ကဲ့။ role မခွဲတာတွေပေါ့ကွ။ဒီမိသားစု business တွေပို့ဆိုသေးတယ်။အဲ့လားဝန်သားလုပ်နေကြတာအိုရောကြောက်ရောနဲ့လုပ်နေဘသူပါရဒုမလည်းမသိ။အဲ့လားဒီဟိုနေရာကိုနေရာမှာလူနေရာတကာမဝင်ပါနေကြတာနေရာတကာဝင်ပါဝင်ပြောကြော်ပြီးပြောအဲဆိုတာဒီအဆင်ဆင်လေးစားမှုကမရှိဒါတွေကအမှန်တန်ခက်တဲ့ကိစ္စတွေအဲ့ဒါတွေရှိဖို့လို့နောက်ရေးကြည့်တာဒီလုံမဲ့အလုပ်တိုင်းအတွက်ကို SOP ရှိဖို့ SOP standard operating procedure လို့ပေါ့ဒါတွေရှိရမယ် checklist တွေရှိရမယ်အဲ့ဒါဒီစစ်တမ်းတွေပေါ့နော်ဒါတွေရှိရမယ်ဝန်ထမ်းတွေကိုကျွန်တော်တို့ training ဘယ်လိုပေးမလဲဆိုတဲ့စနစ်တွေရှိရမယ်အဲ့တော့ဒါတွေကတော့အများစုပေါ့နော်နောက်ရေးကြည့်တာဒီ department တစ်ခုချင်းလူတစ်ယောက်ချင်းက report တွေဘယ်လိုတင်ရဘယ်လိုပုံစံမျိုးဘယ်လို frequency တွေနဲ့တင်ရမလဲဘယ်လို meeting တွေလုပ်ကြမလဲဒါတွေကခုနကတော့ပြောတဲ့ဒီစနစ်တွေရဲ့အနှစ်ချုပ်တွေ။နောက်ရေးကြည့်တာလိုရရင် technology သုံးမယ်ပဲ technology သုံးမယ်ပဲလို့ဒီပညာတွေသုံးမယ်။အရာအားလုံးက standardize standardize စနစ်ချထားရင်ကျွန်တော်တို့ကဘာဖြစ်မလဲဆိုတော့အဲ့ဒါဒီလူတွေအနေနဲ့အဲ့ဒါဒီကျွန်တော်တို့ business မှာဟိုလူရှိရင်တမျိုးဒီလူရှိရင်တမျိုးမဟုတ်တော့ဘဲနဲ့ဘသူလာလာဘယ်အချိန်မဆိုဘယ်နေရာမှာမဆိုတပုံစံနဲ့ဖြစ်မှာ။အဲ့ဒါမရှိရင်ကျွန်တော်တို့ business ကို expansion လုပ်လို့မရဘူး။အဲ့တော့ business owner တွေအားလုံးကကိုယ့်ရဲ့ business ကို franchise လုပ်ငန်းလို့မြင်မှရမယ်။ franchise လုပ်ငန်းလို့မြင်မှကျွန်တော်တို့က franchise လိုမျိုး model တွေရမယ်ပြီးရင်ကိုယ်တိုင်ဖွင့်တာပဲဒါပေမဲ့ franchise လိုမျိုးကျွန်တော်တို့ကစိုင်ခွဲတွေထပ်ဖွင့်တာအဲ့တော့ကျွန်တော်တို့က prototype လို့ခေါ်တဲ့ဟာလာဒီ model ရှိရမှာအဲ့ model ကိုထက်ချက်နောက်ဆုံးအချက်ကတော့ business development ပေါ့နော်လုပ်ငန်းကိုအဲ့လာမယ့်တစ်နှစ်သုံးနှစ်ငါးနှစ်အတွင်းမှာဆက်သွားမယ် vision တွေ goal တွေရပါတယ်လေအဲ့တော့အဲ့လိုမျိုးဆက်သွားဖို့အတွက်ကိုကျွန်တော်တို့ဟာလာဒီ below business strategies တွေနဲ့သွားမှာလေအဲ့တော့အဲ့လိုမျိုးသွားမယ့် strategies တွေကိုအသေးစိတ်လုပ်မယ့် tactics နည်းပြဟာတွေရအောင်ပါတယ်လေအသေးစိတ်လုပ်မယ့် action steps တွေရပါတယ်ဒါတွေကိုအဲ့ဒါအဖေရစိတ်ထဲမှာတမျိုးမိရစိတ်ထဲမှာတမျိုးပါတနာတွေကမျိုးအဲ့ဒါအဲ့လိုမျိုး၆ခွဲလို့မျိုးအားလုံးက on the same page ဖြစ်ဖို့လိုတယ်အားလုံးတပုံစံနဲ့ဒီပုံတိုင်းသွားကြမယ်ပြီးရင်တော့အဲ့ဒီခုနကတော့ပြောတဲ့ဒီ leader တွေကဒီအဲ့ဒါ business development plan လုပ်ထားတဲ့ဟာ strategic planning ပေါ့ဒါကိုလုပ်ထားတဲ့ဟာတွေကိုအခြေခံပြီးတော့သူက set the drive လို့ပေါ့ set the tone အဲ့တော့တချို့က plan ဆွဲလိုက်တယ်စာအုပ်ချုပ်လိုက်တယ်တာတာနာနာလုပ်တယ်ပြီး answer တွေပြီးတော့ mission က vision နဲ့ mission နဲ့ core values တွေကဒီဘာနိုင်ငံပေါ်မှာနိုင်ငံပေါ်မှာရှိအဲ့တော့ကျွန်တော်တို့က written values ဆက်စားလို့ရှိရင် live values ပြဖို့ဟုတ်ကဲ့ live values ကအဲ့တိုင်းတကယ်နေထိုင်ရအဲ့တော့မနေတာဘယ်သူမှထိဆိုးမနေတယ် CEO တွေကစိုက်မနေ owner တွေစိုက်မနေသူတို့နေစေချင်တာဝန်ထမ်းတွေကိုသွားပြီးနေစေချင်တာအဲ့တော့ Steve Jobs ရဲ့ coach အဲ့ John Madden နော်နိုင်ငံနဲ့လာဝါပါတယ်ကျွန်တော်တို့ဖိတ်လို့သူပြောလဲဆိုတော့ culture ဘယ်ရလဲ culture ဆိုတာလုပ်ငန်းတစ်ခုရဲ့အစဉ်အလာယဉ်ကျေးမှုဒါဘယ်ကစားလဲဆိုတော့ CEO ကနေစားတယ် CEO ကလည်းငါတို့ business owner အဲ့တော့သူမချိမ့်မနေဘူးလို့မချိမ့်နေဆိုတော့ဒါတွေကဒီ business development အဲ့တော့ဒီ၅လုံးအမှန်ရပြီကွဒီ၅လုံးတစ်ခုက personal development ဒုတိယတစ်ခုက leadership development တတိယတစ်ခုက team development နောက်တစ်ခုက system development နောက်ဆုံးတစ်ခုက business development အဲ့၅ခုကသာလုပ်ရင်အဲ့လုပ်ငန်းတကယ်သာလုပ်ပြီဆိုတော့အဲ့လုပ်ငန်းရေရှည်တိုးတက်မှာကျွန်တော်တို့လုပ်ငန်းရှင်တွေကအဓိကကူညီပေးနေတယ်အဓိကအဲ့၅ချက်ပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ပါ 5D ကိုသင်ချာချာလုပ်နိုင်ရင်တကယ်ကိုကိုနိုင်အောင်ပြောတဲ့အချက်ပေါ့နော်ဒီချက်တွေကတကယ်ကိုကောင်းတဲ့အချက်တွေပါအဲ့ကျွန်တော်တို့ဒီဘက်business ke business consulting ဘက်မှာလည်းအဲဒီလိုအမြင်တွေတစ်ဆက်သေးပါပဲဒါကတော့တုံ့နီးလောက်ခံနေတာကွာသွားပြီမြေကျွန်တော်တို့ရဲ့ဒီတွေးမြင်ယူဆပုံတွေကတော့ဒ
ီပုံမှာပဲအခြေခံကြပါတယ်အခုဆိုရင်ကျွန်တော်နဲ့ခုနကောင်နဲ့ဆွေးနွေးနေတဲ့အောက်မှာလည်းဝင်ပြီးတော့ဟိုကျွန်တော်တို့တော်များများကဝင်ပြီးတော့ဆွေးနွေးထားတာတွေလည်းရှိပါတယ်အဲ့တော့ကျွန်တော်တို့မိကွန်းလေးတွေလည်းဖိတ်ခေါ်ပါတယ်ဗျာကျွန်တော်တို့ဆွေးနွေးတဲ့အကြောင်းအရာဒီ leadership တဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်တို့ဆွေးနွေးနေတာဖြစ်တဲ့အတွက်ကြောင့်ဒါကိုကိုဖွဲ့စည်းမှဖြစ်ဖြစ်ကိုတူးချင်းမှဖြစ်ဖြစ်အဲကိုဆွေးနွေးကျင်တာဖြစ်ဖြစ်မေးမြန်းကျင်တာဖြစ်ဖြစ်ဒီအောက်မှာဝင်ပြီးတော့မေးမြန်းဆွေးနွေးနိုင်ပါတယ်ဆိုတဲ့အကြောင်းလည်းကျွန်တော်အနေနဲ့ပြောကြလိုပါတယ်အခုဝင်ပြီးတော့ဆွေးနွေးထားတဲ့လူတွေလည်းအဲရှိတာကိုတွေ့ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ခုနကိုကကျွန်တော်တို့ခုလေးဖြစ်ပြောကြတာပါပြောပါဗျာကျွန်တော်တို့ဆွေးနွေးသွားတဲ့အထဲမှာပေါ့နော်ဒီဘာတွေရလိုက်လဲဘာတွေကြိုက်ဘာတွေသဘောကျကြတယ်ပေါ့နော်အဲ့ဒါလေးလည်းရေးစေချင်တယ်အဲ့တော့ကျွန်တော်တို့ရေးလို့ရေးနေကြပြီဗျခုနကတချို့တွေခုနကပြောတဲ့ဟာလေးတွေတဲကတချို့ဟာလေးတွေကိုတို့ဟိုမှတ်သားမိအောင်ပြန်ပြီးရေးတာတော့ထောက်ခံတဲ့သဘောနဲ့ရေးတာတော့ဒါမျိုးလေးတွေရေးနေတာကိုတွေ့ရတယ်အဲဟုတ်ပါတယ်ဒါလေးဖြည့်ဆွက်ပြီးကျွန်တော်အနေနဲ့ပြောကြချင်ပါတယ်ကျွန်တော်ဆွေးနွေးသွားတဲ့အထဲကနေပြီးတော့ကို့အတွက်ကြံခဲ့တာလေးတစ်ခုရှိခဲ့ရင်လည်းဒါလေးနှုတ်ဆွေးတစ်ခုထွက်လိုက်ခြင်းအပြင်ကို့ရဲ့ပုံမှတ်မိသွားတာပေါ့နော်ဆိုတော့ဒီလိုကိုကောင်းပါတယ်မိကွန်းလေးတွေလည်းကျွန်တော်အနေနဲ့ကြိုးစားပါတယ်ဟုတ်ကဲ့အဲခုနကအောင်ပြောသွားတဲ့ဟိုကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်ရဲ့အမြင်လေးရကြတော့လीကျွန်တော်တို့ဒီလုပ်ငန်းတွေမှာဟိုခုနပြောတယ်5D မှာ business development ကိုလည်းလုပ်ငန်းရှင်တွေကစိတ်ဝင်စားတယ် management တွေစိတ်ဝင်စားတယ်ခုနကျွန်တော်ခုနက 4D ပေါ့ 5D ထဲမှာ 4D ကိုစိတ်ဝင်စားတယ်တကယ်စိတ်ဝင်စားအထူးအရေးကြီးဆုံးဖြစ်တယ်ခုနကပြော personal development နဲ့အားနည်းကြတယ် personal မှာလည်းသူကအာကျွန်တဲ့လူတွေကို develop လုပ်ဖို့တော့ဟိုတော်တော်များများကဟိုတွန်းအားပေးခြင်းတယ်ပေါ့နော်ကို develop လုပ်ဖို့တော့နည်းနည်းအားလေသွားတယ်ကိုကကျွန်တော်ကဒီပါကျွန်တော်နားလေတော့ကိုကဒီတက်မလို့ပါလဲတောင်းအောင်ယူခဲ့ရနော်ဟုတ်ကဲ့ကျွန်တော်ဒီပါလဲဒီဟိုကနဲ့စည်ရေးစကားနဲ့ကျွန်တော်နည်းနည်းလေးပြောကြည့်မယ်အဲ့တော့ဘာလဲတူလဲဆိုတော့အဲ့ဒီ business owner တွေကဟာလာခုနက personal development မလုပ်တာဘာလဲတူလဲဆိုတော့ command center ပြတ်နေတယ်တူလဲဟုတ်ကဲ့ဟုတ်ကဲ့ဗျာဌာနချုပ်ကပြတ်နေဌာနချုပ်ကပြတ်နေဌာနချုပ်ကလက်မှာမရှိဌာနချုပ်ကဒီအုံနောက်မှာရှိတယ်အဲ့ဌာနချုပ်ကပြတ်နေတဲ့ခါကျတော့ဘလုံးမသူဘလုံးမသူသူပေးတဲ့ command တွေကကဘောဒီကဘောကြာနေပြီအဲ့တော့ဟုတ်ကဲ့သူအတိုင်းအတာတခုအောင်မြင်ပြီးသားတော့မတော်တော်ကြီးကောင်းနေပြီးသားလူတွေရှိမှာပေါ့ကျွန်တော်ပြောချင်တာကတော့မရှိသေးတဲ့လူတွေကိုဆိုလိုချင်တာပေါ့အဲ့တော့အဲ့ခါမှာ command center ပြတ်နေတဲ့အခါမှာကျွန်တော်ဘလုံးမဒီဌာနခွဲတွေကိုရှေ့တန်းတွေကိုဟာလာဗာလဲဒီဟိုစစ်ချီနေတဲ့သူတွေကိုဘလုံးမကျွန်တော်တို့မှန်ကန်တဲ့အမိန့်တွေကိုမှန်ကန်တဲ့ instruction တွေကို plan တွေကိုအချိန်မြင့်နဲ့တပြေးညီပေးနိုင်ဖို့မလိုအဓိက command center ကဘာလို့လဲ business owner command center ကရှိတယ်ဆိုရင်သူ့ရဲ့အုံနောက်ထဲမှာရှိတယ်အဲ့ဒါကိုသူပြင်မရသူမပြင်ဘူးဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့ကအဲ့တောင်ပြောရင်လေကျွန်တော်ကဟိုလုပ်ငန်းရှင်တွေကိုပြောတဲ့နေရာမှာတော်တော်တတိထားရတယ်ဗျာဘလို့တတိထားရလဲဆိုတော့သူတို့မြင်သာသောဥပမာနဲ့ကျွန်တော်တို့ကဟိုပြောနိုင်ဘာလို့ဆိုကျွန်တော်တို့ကသူတို့တွေကိုအကြံပေးတာကဟိုခုနပြောကြံတဲ့ဟာတွေသူများမကောင်းဘူးပြောလို့သူများဓာတ်တွေအားနေနေပြောလို့ကောင်းတယ်ဗျာသူတို့ဓာတ်တွေအားနေနေပါဆိုတော့ပြောတဲ့အချက်ကသူတို့လက်ခံမှာကျွန်တော်တို့ကပြောလို့ရတဲ့အချက်နေရှိမှန်ပါတယ်မှန်ပါတယ်ကျွန်တော်တို့ဘလို့ပြောဖို့သူလက်မခံရမရတာအနေဒါရှိအဲ့တော့ကျွန်တော်မြင်သာတဲ့ဥပမာတွေပြရတယ်ဆိုတော့ကျွန်တော်ပေးတဲ့ဥပမာလေးတခုကျွန်တော်အဆွေးနွေးချင်တာပါဆိုတော့ဥပမာဥပမေးရနဲ့ပြောတော့မှမြင်သာတဲ့ဘောရှိလို့ပါ။ကျွန်တော်အမြင်နဲ့ပြောပါရစေ။ခင်ဗျားတို့ဘလောက်ပဲပရင်တာကိုအကောင်းဆုံးနောက်ဆုံးပေါ်ပရင်တာ3-3ဒီလိုပဲဒါနဲ့ဆက်ဆက်တဲ့ဟိုဘက်ကစကန်နာကိုဘလောက်ကောင်းတဲ့စကန်နာကို3-3ခင်ဗျားတို့ကွန်ပျူတာကိုယ်တိုင်က Windows 98ဖြစ်နေရင်တော့ခင်ဗျားတို့အဲ့ဒီကောင်တွေနဲ့ print ထုတ်လို့မရဘူး။ဘလောက် resolution ကောင်းတဲ့ print တွေဘလောက်ဟာတွေဘလုံးမဖြစ်နိုင်ဘူး။တော်သူနဲ့ kait ညီတဲ့ဒီဟိုဟာဖြစ်ဖို့လိုတယ်ပေါ့နော်။ခင်ဗျားပြောတဲ့ command ပေါ့။ command and control ကကိုယ်ကသူများကို control လုပ်ခြင်း။သူတို့ကကိုယ်ကအားငါတော့အမြင်နဲ့လူကြီးပဲငါတော့သူတို့တဲ့ချမ်းသာတာပဲငါလုပ်ပိုင်ခွင့်ရှိတာပဲဆိုတော့အဲ့တခုလေးနဲ့ကျွန်တော်ကလုပ်လို့မရဘူး scale မှာသူတို့တဲ့အမြဲတမ်းကျွန်တော် strategic နဲ့ပတ်သက်တဲ့ thinking scale တွေအဲခုနကပြော social scale တွေဒီလို scale တွေကိုကအမြဲတမ်းတိုးတက်ပြီးတော့သိနေရမယ်အမြဲတမ်း update ဖြစ်နေရမယ်သူတို့လုပ်နိုင်သူတို့ကိုကခိုင်းအကုန်လုပ်ကြရမှာအမှန်တယ်သို့တော့ကိုကဘယ်လိုခိုင်းရမလဲဆိုတော့သိဖို့လိုတယ်ဘာကြောင့်လုပ်ရမလဲဆိုတော့သိဖို့လိုဒါလေးကြောင့်ကျွန်တော်က personal development ဖြစ်အောင်တောက်လျှောက်လုပ်ပါဆိုတဲ့ဟာအမြဲတမ်းကျွန်တော်တွန်းအားပေးရတယ်ပေါ့နော်ခုနဥပမာလေးနဲ့ကျွန်တော်အမြဲတမ်းပြောရဒါသူတို့စကားပြောရင်းနဲ့မြင်နေကျွန်တော်တို့ဥမာနဲ့ပြောရတာပေါ့နော်ဒါကတော့ခုနပြောသူလုပ်ငန်းရှင်တွေလည်းပါသလိုမန်နေဂျာတွေပေါ့ချို့မန်နေဂျာကြီးတွေကအားနေတာကြားလာပြီးကျွန်တော်ဓာတ်ရည်သိနေပါပြီလားအဲဒါရည်လာမပြောနဲ့ကျွန်တော်တို့ကျွန်တော်တစ်ခုဖြစ်နေတယ်ဟုတ်ကဲ့ကျွန်တော်တို့ကိုယ်တိုင်လည်းဒီဟလာဒီဟို business owner နေထားနေကျွန်တော်တို့ပြင်ပနေပြီးတော့ professional တွေခေါ်တယ် trainer တွေခေါ်တယ် consultant တွေခေါ်တယ် training တွေခေါ်တယ်အဲ့တော့အဲ့ဒီမှာကျွန်တော်တို့ကိုယ်တိုင်လည်းကျွန်တော်တို့ကိုလည်းပြန်ပြီးတော့ training ပေးဖို့ business owner တွေကခေါ်တာနေချုပ်ဘူးလေ။ဘိုးကလည်းပြန်ပြီးမှာ။အဲ့ဒီအခါမှာ business owner တွေတော့မဟုတ် senior level တွေ manager တွေကအခန်းထဲမှာလာထိုင်နေတာတို့ထိုင်။ပြီးရင်တို့ဘာလုပ်လဲဆိုတော့ဖုန်းပေါ်နေတယ်။ဟုတ်ကဲ့။အဲ့ခါမှာအဲ့ဒါဘာလို့ဆိုတော့သူဓာတ်တွေတိပြီးသားဓာတ်တွေပုံမှန်ပြုတ်ဆိုတော့အဲ့ဒါအဲ့လုပ်ငန်းရှင်တွေရဲ့ ego အတားနဲ့ဆိုင်။ဆိုတော့တို့ကငါတိပြီးသားငါတက်ပြီးသားဆိုတော့ခံယူရတယ်ပေါ့။အဲ့တော့ကျွန်တော်မြင်မှာပြောရင်တိပြီးသားတက်ပြီးသားဘာမှလေ့လာစရာမလိုတော့ဘူးဆိုတော့နံပါတ်1ကမရှိဘူး။ဟုတ်ကဲ့။အဲ့တော့လူမဆိုးဆက်ပြီးလေ့လာတဲ့နေရာပေါ့။နံပါတ်2က
အဲ့ဒါပဲကိုကတီးပြီးသားတက်ပြီးသားဆိုရင်တော့မဟုတ်ဘူးကိုရဲ့ဝန်ထမ်းတွေကိုဒီ consultant ဒီ coach ဒီ professional ဘာတွေလာတင်လဲဆိုတော့ तू တိမှအဲ့လူတွေ तू ဆက်ပြီးတော့ဦးဆောင်လို့ရအဲ့ဒါမလုပ်ခဲနဲ့ तू လုံးမဟလာပါလေဒီဒီ professional တယောက်ကိုခေါ်ပြောလိုက်အဲ့လူတွေကပြောယူရရင်ဒီဟလာဒီသူ့ဝန်ထမ်းတွေကဘယ်လိုနည်းတိုးတက်လာလိမ့်မယ်ဆိုတော့အဲ့ဒါစိတ်ကူးရတာတက်တက်ဖြစ်နိုင်တယ်ဒါအဲ့တော့ကျွန်တော်ဟလာလုပ်ငန်းရှင်တွေနေကခုနက professional တွေခေါ်တယ်လုပ်ပြီးွားလို့ရှိရင်ဟလာဒီသင်တန်းတွေပါလေလုပ်တယ်ပါညာသူကိုယ်တိုင်ထိုင်နေတင်တယ်အဲ့ဒီ phone book တယ် facebook သုံးတယ်ဒါတွေကကျွန်တော်ထင်တယ်ဝန်ထမ်းတွေရှိမှာဒါမလုပ်တဲ့နဲ့အပြုတ်မှုတစ်ခုလို့လည်းကျွန်တော်အနေနဲ့စေတနာကောင်းနဲ့ကျွန်တော်ဒီထောက်ပြချင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲခုနကကျွန်တော်တို့အခုကြောင်းပြောနေတယ်လေတနားရီတော့ကြော်ကြီးကကြော်လဲဆက်တော့ပြောရမှာပဲအချိန်ကတော့ညာတော့ကျွန်တော်တို့ကဟိုသွန်ရလာပေါ့နော်ပေးရအဲ့တော့ကျွန်တော်တို့ဒီသူစီမားရေးလုပ်ငန်းတွေလုပ်ပြီးအခုချိန်နေမှာစီမားရေးလုပ်ငန်းတွေမှာကိုဗစ်ကြောင့်ထိခိုက်ကြတယ်လို့ပြောတယ်ပေါ့နော်ကိုဗစ်ကြောင့်ထိခိုက်ကြတယ်လို့ပြောတယ်အမှန်ပါတယ်အထိုင်လေးအမှန်ပါတယ်သို့တော့ကိုဗစ်ဖြစ်ပေမဲ့လည်းမထိခိုက်တဲ့စီးပွားရေးလည်းရှိတယ်။ဟုတ်ကဲ့။အဲ့တော့စီးပွားရေးလုပ်ငန်းအမျိုးအစားအကြောင်းလည်းဖြစ်နေတယ်လို့။ဟုတ်ကဲ့။တဘာဝနဲ့လည်းဆိုင်ရအောင်တော့ခုကတဘာဝကြီးတူရင်တော့မှဒီအတွက်ကိုကြိုတင်ပြင်ဆင်ထားတဲ့ပြင်ဆင်မှုကောင်းတဲ့သူတွေအချင်းတွေနောက်တော့အချင်းမီပြင်ဆင်နိုင်တဲ့သူတွေအချင်းတွေပေါ်မူတည်ပြီးတော့ရှိပါတယ်။အဲ့တော့ကျွန်တော်ကဟိုကျွန်တော်နဲ့ဒီကျွန်တော် consultant လုပ်တဲ့ business consultant လုပ်တဲ့လုပ်ငန်းတချို့တွေကိုကျွန်တော်ပြောပြတယ်။ဟိုကျွန်တော်တို့ခင်ဗျားတို့လုပ်ငန်းတွေဟိုဒီကိုဗစ်ထဲမှာအများကြီးရောကြမသွားဘူးဆိုတော့ကျွန်တော်သူများကမပြောရဘူး။ပြောရဒီကောင်က तू လုတ်တဲ့အလုပ်တွေကကောင်းတယ် तू လုတ်ပြီးလို့ဖြစ်တယ်လို့ပြောခံရမှာဆိုတော့မပြောရအမှန်တကယ်လို့ဒီလိုပြကိုဗစ်မဖြစ်ခင်ကတည်းကသူ့လုပ်ငန်းတွေကကြိုတင်ပြီးတော့ကိုဗစ်များဖြစ်ခဲ့ရင်ဆိုတော့အတွင်းမြင်နဲ့ plan တွေလုတ်တယ်အဲ့တိုင်းကိုအကောင်နဲ့ပေါ်နိုင်တယ်ဒါလည်းကောင်ကလုပ်ငန်းသဘောတဘောကနေလည်းဆိုင်ပါတယ်ဆိုတော့ဒီလုပ်ငန်းတွေအချို့တွေကတကယ်တော့ကိုဗစ်ဖြစ်ဒေါင်းသွားတဲ့လုပ်ငန်းတွေရှိဥမာ travel center မဖြစ်နိုင်ဘူးဘလို့မှဘလောက် idea ကောင်းဘလောက်လို့သို့တော့ဘာမစံတုံးမဖြစ်နိုင်ဘူးဆိုရင်ဘာမစံတုံးခဏရက်လိုက်တော်ပလားအခုလူတွေလောက်ကြမဲ့လက်တန်စီထုတ်ရောင်းလိုက်ဟုတ်ကဲ့ဒါဆိုရင် तू business ကြီး turn round လေးပြန်လှည့်သွားပြီ तू မှာဝင်ဝင်မရက်သွားဘူးပေါ့ဗျာ face view တွင်းလိုက်ဒါမျိုးလေးလုံနိုင်နေတူပေါ့နော်ဆိုတော့အဲ့တော့တချို့ကြတော့လေလုပ်ငန်းမျိုးစားမပြောင်းမင်းနဲ့ဒီလုပ်ငန်းမှာကို plan လုပ်ပြီးတော့ကျွန်တော်တို့တခြားခြားလေးသူတို့အဲ systematically နဲ့သွားလို့မအောင်ဟိုမကြဆုံးမင်းနဲ့ကျွန်တော်တို့တင့်ခံနိုင်နေလို့ရှိတယ်တချို့တွေကဒီ covid အတောထဲမှာကိုငကိုလုံနေတဲ့အလုပ်ကူပဲဒီလုပ်ငန်းထဲမှာသူများတွေဆိုဒီချိန်မှာမလုပ်နိုင်တော့ဘူးအဲ့ချိန်ကျရင်သူများမလုပ်နိုင်တဲ့ချိန်မှာဘာလို့ဘလို့လုတ်ပြီးတော့အဲ့ဈေးကွက်တွေရအောင်ယူမလဲဆိုလုတ်ပြီးတော့အောင်မြင်တိုးတက်သွားရည်ပဲရှိတယ်ကျွန်တော်ဆိုလို့ရင်တော့ခက်ပြတ်တဲ့ team ဟုတ်ရတဲ့အခွင့်အရေးကိုအဲပေါ်လာတဲ့အခွင့်အရေးကိုတုံးပြီးတော့အဲတနက်စားကြံသွားတဲ့သူဆိုလို့ရင်တော့မဟုတ်ဘူးလက်ရှိလုပ်နေတဲ့အလုပ်မှာပဲသူတို့တေချာ well plan လုပ်နိုင်တယ်လုပ်ငန်းဒီလောက်တက်လို့၃ယောက်မှဒီ၃ယောက်ကကျန်တဲ့၂ယောက်ပိတ်သွားရင်ဒီလုပ်ကငါတို့ဘလို့ဆက်လုပ်မလဲလုပ်လို့ရအောင်ဘလို့အဲ့အနေကင်းကင်းနဲ့လုပ်မလဲလို့ plan လုပ်ပြီးလုပ်နိုင်တဲ့သူတွေက well plan လုပ်နိုင်တဲ့သူတွေကဒီထက်မှအစီအစဉ်မကျတဲ့ပြင်ပို့ပြီးတော့ဟိုအောင်မြင်သွားတယ်လို့ရှိရယ်နော်လုပ်ငန်းတွေတိုးတက်လာတဲ့လူတွေရှိတယ်အဲ့တော့ဒါဒီအနည်းစုတော့ဖြစ်မှာပေါ့လေဆိုတော့အဲ့လိုမျိုးတွေလည်းရှိတယ်ဆိုတော့ကျွန်တော်ကဟိုဒီမှာတင်ပြကြင်တာပါအဲ့တော့ကျွန်တော်တို့ဒီစီဝိုင်းလုပ်ငန်းနဲ့အခုချိန်မှာပြိုလဲသွားတဲ့ဟာတွေလည်းရှိလာပြီသို့သဖြင့် covid ကနှိမ့်ဆက်တဲ့ဌာန်ကြောင့်တော်တော်များများစီဝိုင်းလုပ်ငန်းအမျိုးအစားမှာထိခိုက်မှုတွေရှိတယ်အဲ့တော့ကျွန်တော်တို့ကဒီလုပ်ငန်းတွေတာရှည်ခံဖို့အတွက်စီဝိုင်းလုပ်ငန်းတွေတာရှည်ခံဖို့အတွက်ဘာတွေလုပ်ဖို့လိုတယ်လို့ကနော်ဝင်အောင်လည်းမြင်ပြီးပါတယ်။ဟုတ်ကဲ့။ဒါတော့ဒီတယောက်နဲ့တယောက်နဲ့ခုနကတော့ပြောတယ်အကိုပြောသလိုမျိုးပဲ။အဲစီးပွားရေးလုပ်ငန်းအနေထားပေါ့နော်။စီးပွားရေးလုပ်ငန်းအနေထားပုံမှန်မူတည်ပြီးတော့ဒီကွာခြားမှုအများကြီးရှိနေမှာ။အဲဒီခါကျတော့ကျွန်တော်ပြောတဲ့ဟာကိုအဲဘယ်လိုခေါ်မလဲ။စဉ်းစားစရာအချက်လေးနေနေပဲဒီစဉ်းစားယူစီချင်တာပေါ့နော်။ဟုတ်ကဲ့။ဒီသိလိုက်လို့ဖို့တဲ့စာရင်ပေါ့။အဲ့တော့ဒီနေရာမှာကိုကခုနကတော့ပြောတယ်ပြင်ဆင်မှုနဲ့ပတ်သက်ပြီးကျွန်တော်တခုပြောချင်တယ်။ကျွန်တော်တခါကျရင်ပြင်ဆင်မှုလို့တော့ပြောလို့ရှိရင်ကိုဗစ်ဖြစ်လာမယ်လို့တော့ဘယ်သူမှကြိုးစဉ်းစားထားမှာမဟုတ်ဘူးလို့တချို့တွေကဒီဇောဒကတက်ကောင်းတက်မှာပေါ့နော်။ဟုတ်ကဲ့။ကိုဗစ်မဟုတ်ရင်တော့မှဟလာဒီဟလာဒီတခုခုတော့ contingency ပေါ့နော်။ဘာမှမဖြစ်လာရင်ဘာလုပ်မလဲဆိုစီနရီယို planning လုပ်ထားကြတာမျိုးလည်းရှိနေပါတယ်။ဒီနေရာမှာကျွန်တော်တို့ဟလာဒီအရင်ဟို basic ဖြစ်တဲ့ဟာလေးကျွန်တော်တခုပြန်သွားရင်ငကိုကလေးကကိုကငွေကြေးစုစုဆောင်းဆောင်းလုပ်ထားခဲ့ရင်ဟုတ်ကဲ့ငွေကြေးကစုစုဆောင်းဆောင်းလုပ်ထားခဲ့ရင်အလွန်ကျွန်ဟလာမနိုင်ဝန်သွားထမ်းပြီးတော့ချဲ့တာလောက်ကိုမလုပ်ခဲ့လို့ရှိရင်ဒါဆိုရင်အခြေအနေနည်းနည်းကောင်းတယ်။ငကိုလေးကကိုဝန်ထမ်းတွေကိုကစီစီလုံးလုံးချစ်ချစ်ခင်ခင်ဦးဆောင်ခဲ့ဥချိန်မှာငါတို့အခြေအနေမကောင်းဘူး။ဟလာလာစာလေးနည်းနည်းရှင်းကြအောင်ပြောရင်တို့အနေနဲ့ပို့ပြီးတော့လိုလိုလားလားလက်ခံနိုင်တယ်။ဟုတ်ကဲ့။ကိုယ်ကလေးကကိုယ့်ရဲ့အရေးချင်းကိုများများမြင့်ခဲ့ရင်အဲများများမြင့်ခဲ့တော့ခုနကပြော personal development ပေါ့။အသိပညာများများမြင့်ခဲ့ရင်အခုလိုအခြေအနေမျိုးကိုဘယ်လို handle လုပ်ရမလဲဆိုတာပို့ပြီးတော့နားလည်တယ်။အဲ့ဒီအတွက်ကြောင့်ဟလာ covid ကိုကြိုသိပြီးတော့ကြိုပြင်ထားဖို့ဆိုတာထက်ကျွန်တော်ထင်တယ်အခြားအရာတွေတင်ထားခဲ့မိတဲ့တွေရတယ်။အခုချိန်မှာခံနိုင်ရေး resilient ကိုရှိရဲလို့ကျွန်တော်အနေနဲ့မြင်တာပေါ့။ဒါကျွန်တော်မြင်တာလေးဖြစ်တယ်အဲ့တော့ခဏတော့အခုလိုမျိုးဖြစ်လာပြီပေါ့ကွဖြစ်လာတဲ့အခါမှာကျွန်တော်တို့ကကိုယ့်ရဲ့ငွေမူလ business ကဒီဘာတွေလုပ်ခဲ့တာလဲပေါ့လုပ်ငန်းရှင်တွေက
ara adika bdu ri kunyi pe da le ko ye target market ga ba ai target market ko yin nong a blu kunyi pe ga da le da wo tinaru lo adika pyan mi tong tat bo ba no aku chain ma tinaru na le bo lu la ko ye target market ga ba li phit twa bi le aku chain ma tinaru target market tha tin ne tu bi ya bdu ri le da wo tinaru san sa bo lu so lo do a yin nong a ko target market tat mat khe de lu bi ya aku chain ma target market hou chain ma hou do a lo ကျွန်တော်တို့က အတင်း ခေါင်းမာပြီးတော့ဟလာပါလေဒီအရင်လူတွေပဲ တွက် လိုက်နေ တို့ မဝယ် နိုင် တော့ ဘွက်ပြတ် တော့ နောက် Okay ကျွန်တော်တို့ရဲ့ product တွေ service တွေ အရင်တော့က ကိုပါ product service ရအောင် အခုချိန်မှာ ဈေးကွက်က လုံနေတဲ့ product နဲ့ service ကပါ ဒါကိုကျွန်တော်တို့က live ပြောင်းနိုင်မှာ အရင်တော့က ကျွန်တော်တို့ ဘယ်လို ပုံစံနဲ့ deliver လုပ်ခဲ့တာလဲ အခုချိန်မှာ ကျွန်တော်တို့ ဘယ်လို ပုံစံနဲ့ လုပ်တင်တာလဲ အဲ့တော့ ဒါတွေက live တင် မဖြစ်မနေ live ပြောင်းတင်တဲ့ အရာ တွေ ဖြစ်တယ် လို့ ကျွန်တော် အနေနဲ့ ဒီ ဒါ အရင်ဆုံး ပြောချင်တာ ပေါ့ နော် အဲ့လိုမျိုးမဟုတ်မနဲ့ကိုကအရင်တော့ကလှုပ်လာခဲ့တဲ့ပုံစံအတိုင်းမှာခေါင်းမာပြီးဆက်သွားရင်အဲ့လိုလုပ်ငန်းတွေကရေရှည်ရက်တီပေါ်မှာခက်ပေါ့နောက်တစ်ခုကကျွန်တော်တို့အတွက်ဟလာခေါင်းတာကိုယ့်ရဲ့ ဟုတ်ကဲ့ငါကမှရောင်းတဲ့လူကအခုကမန္တလေးကိုလည်းလူရောင်းတယ်ချမ်းပြည်ကိုလည်းရောင်းတယ်အကုန်ရောင်းတယ်နိုင်ငံခြားကိုလည်းရောင်းလို့ရအဲ့တော့အဲ့ဒါနဲ့တူပါအရင်တော့ကပြိုင်ဘက်တွေကအခုချိန်မှာပြိုင်ဘက်မဟုတ်တော့ဘဲနဲ့နောက်ထပ်ပြိုင်ဘက်အသစ်တွေဖြစ်လာမယ်အော်လိုင်းတွေ အဲ့တော့ကျွန်တော်တို့တေချာပြန်ဂျက်စလိုလို့ရတယ်ကျွန်တော်ကတော့ကိုယ့်ရဲ့ဝန်ထမ်းနေနဲ့ဝန်ထမ်းနေနဲ့လက်တိုင်မြင်တဲ့နဲ့ဆပ်ပလိုက်ယာတွေနဲ့တိုင်မြင်တဲ့နဲ့ဒီဝန်ထမ်းနေနဲ့တိုင်မြင်တဲ့နဲ့ကစ္စတမာတွေနဲ့တိုင်မြင်တဲ့နဲ့သူတို့အခုချိန်မှာမပါလို့လဲဘာတွေအပြောင်းလဲလုပ်ရင်ကောင်းလဲဒါလေးကိုသူတို့နဲ့တိုင်မြင်ရင်လည်းကျွန်တော်ထင်တယ်အဲ့ဒါဒီသဲလွ
sandal lo kaung na chein chi a yin no lo taw wa stable phit ni lo ma pyaung ye a ku chein lo paw ma de ja ba ma ma de ja lo ta myo pyaung ta myo lo chi pi yin chein ka ni a chein ni ma kaung a ra yu ho da tan yo sen twin ni na naw ta khu pyaung okay ta ngaw yu pi naw ta myo pyaung pi yin naw ta myo lo chi pi lo a chein ni ma kaung de naw ta myo pyaung a ra ka lo lo a ku chein naw di sandal lo kaung na chein ni ma shi hu a lo sandal mo ta khu lo chi lo tin lo ma phit da ko shong wa yi lo myu sa ne အဲ့တော့ဒီ Edison ပြောသလိုမျိုးပေါ့နော်ဒါကျွန်တော်တို့အလုံးမဖြစ်တဲ့နေ့တစ်ခုတွေ့သွားတယ်နောက်တစ်နေ့ပြောမယ်နောက်တစ်နေ့ပြောမယ်သင်ခန်းစာယူမယ်နောက်တစ်နေ့ပြောမယ်သင်ခန်းစာယူမယ်နောက်တစ်နေ့ပြောမယ်ဘယ်လိုမျိုးလုပ်သွားလို့ရှိရင်တော့ကျွန်တော်စီတယ်မှာဒီအချိန်တွေကအတက်ဘက်ကိုပဲရွေ့လာမယ်လို့ကျွန်တော်တို့ယူဆတယ်ဘာလို့လဲဆိုတော့လောက်လျှောက်ယုံနေတဲ့လူအတွက်ဟာလာနစ်သွားနစ်နေစရာအကြောင်းမရှိဘူးလို့ကျွန်တော်တို့မျှော်လင့်နေပါတော့အဲ့တော့ကျွန်တော်တို့လက်လျှောက်အိုက်တိုင်းပဲလုပ်လာတယ်ဟုတ်ကဲ့သိလိမ့်မယ်ကျွန်တော်တို့ကအပြင်မှာဟိုတယ်တွေဘာတွေမှာလူတွေအားကြီး500 1000အဲ့လိုလုပ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုဟာမျိုးဘယ်လိုဇုံးမှာသွားလို့လုံးဝကျွန်တော်ဆုံးဖြတ်တယ်ဒါဒီ9လပိုင်းမှာမနေ့က9လပိုင်းမှာအာဒီကျွန်တော် online တင်တယ်လုံးဝမလုပ်ဘူးတို့လုံးဝမလုပ်သေးတာကျွန်တော်ရဲ့ TLJ TLB တင်တယ်မလုပ်လုတ်တာလုံးဝင်ကျွန်တော်ကိုယ်တင်တန်းကိုဖြတ်စီးတာရတူပဲမလုပ်ဘူးကျွန်တော်အဲ့လိုယူဆမလုပ်ဘူးပေါ့မလုပ်ဘူးဆိုပြီးတော့ကျွန်တော်မလုပ်လို့ဆိုတော့ဒီဈေးကြီးတဲ့ဟာလူနည်းနည်းလေးနဲ့ဈေးကြီးကြီးနဲ့တင်တဲ့ဒီဘာလဲဒီ3ရက်တည်းကိုကျွန်တော် 78 သိန်းလို့ 16 သိန်းလို့ယူရဲဒီ mastermind ဆိုတာ CEO လေးကြီးပဲကျွန်တော်အဲ့ဒါကြီးလုပ်အဲ့ဒါကြီးလုပ်ရင်းနဲ့နောက်ကျတော့ကျွန်တော်စဉ်းစားတယ်အခုချိန်မှာလူတွေလုံနေတာအခုနားထောင်နေတဲ့ပြည်သက်တွေဘာမှမဆိုလုံနေတာအခုချိန်မှာ TLJ ပဲ TLJ အမရန်ဈေးသက်တာတယ်ဘုန်းကြီးပြောမှသူတို့အများကြီးရအောင်အဲ့လိုဟာမျိုးကျွန်တော်မလုပ်ဘူးပြန်အဲ့မှာကျွန်တော်ဘာသွားကြီး model ဘာသွားရလဲဆိုတော့နိုင်ငံခြားမှာ Tony Robbins နောက် John Maxwell Tony Robbins ကကျွန်တော်မလုပ်ချင်တဲ့ဟာမျိုး तू ကကျွန်တော်ထက်သာရင်လူအများကြီးကို तू ကပြင်မှတင်တာအပြင်မှာလူ1000ကျော်လောက်တင်တယ်အဲ့တော့အပြင်မှာလူ1000ကျော်လောက်တင်တဲ့တင်တဲ့ကို online မှာ zoom နဲ့ तू လူ2000ကျော်နဲ့တင်သွားတာ1000ကျော်နဲ့တင်သွားဟုတ်တယ်ဟုတ်တယ်ဟုတ်တယ်နှလုံးအများကြီးအများကြီးပဲโอเคနှလုံးကပတ်စံယူပြီးပဲတင်တာလူ1000ကျော်ကိုတင်ဟာဟုတ်ကဲ့သူပုံမှန်ဆို1000ကျော်ပဲရတဲ့ဟာလူ1000ကျော်တော့တင်နိုင်တယ်အဲ့တော့ငါဗာကိစားဟိုသားဒီဂျစ်ကန်ကန်နဲ့မရောက်လို့နေမှာလဲပေါ့နော်အဲ့ဒါနဲ့ကျွန်တော်တက်တိုင်းဆိုတဲ့စတူဒီယိုငားလိုက်တယ်ငားလိုက်ပြီးတော့ကင်မရာမန်တွေပါတယ်ငားတယ်ပြီးတော့ zoom ကိုဟာလာဒီပါလဲ zoom ကိုကျွန်တော် break out လို့နေအားကြီးလုပ်လို့ရအောင်ဒီဆက်တဲ့ technology တွေပါတယ်ကျွန်တော်သုံးလိုက်တယ်ဒီ professional ခေါ်ရတာပေါ့နော်အဲ့ဒါနဲ့အဲ့မှာကျွန်တော်တို့ဟာလာပါလေဒီဟာကိုဆက်လို့ရပါတယ် screen เนี่ยကျွန်တော်အများကြီးလူတွေအများကြီးမြင်ကျင်တဲ့ခါတော့ကျွန်တော်မလုပ်လို့ဆိုတော့ TV တွေအများကြီးဝယ်ထားလိုက် TV တွေအများကြီးဝယ် TV တွေထောင်ထားလိုက်အဲ့မှာစီးပြီအဲ့မှာဖြစ်တော့ပြဿနာပါတက်လို့ဆိုတော့ second wave ဝင်တော့ second wave ဝင်တော့ကျွန်တော်တို့ကအဲ့လိုမျိုးလူသွားစုဖို့အတွက်ကကျွန်တော်တတိမရှိတော့ဘာလို့ဆိုတော့ကျွန်တော် covid မကူးကျင်ဘူးဘာလို့ဆိုတော့ဟာလာဒီမလွှဲတာမချောင်တာကူးရင်တော့လည်းမတက်နိုင်ပါနဲ့
တော်တော်လည်းမကူကြဘူးကျွန်တော်ဒီမှာမှာတရားတော့မကူသေးခြင်းအကယ်၍မြန်အဲ့ဒါကိုဖြစ်ပြီးတော့ဖြစ်တာကိုဒုက္ခကိုရှာတယ်ပြဿနာမရှိဘူးမြန်ကျွန်တော်ဒီမှာမှာတရားရောက်ကူးလို့သူ့ရဲ့မိသားစုဝင်တရားရောက်ကူးလို့တစ်ခုဖြစ်တော့ပြီကျွန်တော်တရားခံဟိုတမိုင်းတရားခံကျွန်တော်ဖြစ်မခံဘူးအဲ့တော့ကျွန်တော်စိတ်တက်ကြပါအော်ငါတို့လမ်းကြောင်းတွင်းနေမှာပဲဟလာလူ300ကျော်တော့လာတက်တာပေါ့လေအဲ့ဒါနေပြီးတော့ဟလာလမ်းကြောင်းတွင်းနေမှာပဲပြင်ဖြစ်ရကောင်းလားအဲ့မှာကျွန်တော်လုံးဝ MRN ခက်ခဲတဲ့ဆုံးဖြတ်ချက်ကိုချလိုက်တယ်အဲ့ဒါပါလဲဆိုတော့ကျွန်တော် DLJ တင်တော့ဘလို့ဖြစ်ဖြစ်ကျွန်တော်ချတော့မယ်ချတော့မယ်ကျွန်တော်ဘယ်မှာလုံးလဲကျွန်တော်အိမ်မှာပဲလုံးမယ်အဲ့တော့အိမ်မှာကျွန်တော် TV ကြီးဆန်လိုက်တယ် TV 32လက်မှာပါပဲအကျဉ်းကြီးပေါ့ TV ဆန်လိုက်တယ်ပြီးတော့ကွန်ပျူတာနဲ့ကျွန်တော်ချိန်လိုက်တယ်လူတွေကျွန်တော်ကွန်ပျူတာလူ49ယောက်ပြတယ်ကျွန်တော်ဟိုဘက်ဒီဘက်ကြည့်ချင်းကြောင်းကြီးကြည့်တယ်ကျွန်တော်ဘာလို့လဲဆိုတော့ကျွန်တော်တင်နန်းသားတွေကို energy အပြည့်ပေးကြတယ်အခုလည်းကျွန်တော်អော်ပြောနေတာအဲ့တော့ကျွန်တော်နည်းနည်းလေးနေမနေ့ကလည်းကျွန်တော် seminar လုပ်ထားတော့နည်းနည်းလေးပြန်မှန်းတယ် sorry ပါအဲ့တော့ဟလာပါလေဒီကျွန်တော်မတ်တရက်ပြီးတယ်3ရက်လုံးလုံးကိုမနေ့9နာရီရည်ည9နာရီတင်နန်းသားတွေပုံမှာကျွန်တော်ရဲ့ comment မှာကျွန်တော်တို့ဆီပတ်စံယူထားတယ်အဲ့ဒါအဲ့ပတ်စံအတွက်ကျွန်တော်အပြည့်ပေးရအဲ့တော့3ရက်လုံးလုံးမနေ့9နာရီရည်ည9နာရီဒီခန်းထဲမှာပဲကျွန်တော် TV show မှာမတ်တရက်ပြီးတော့ကျွန်တော် energy ပြည့်နေတယ်အဲ့တော့ကျွန်တော်အခုဆိုအဲ့တိုင်းတင်လာတာကျွန်တော် seminar 3-4ခုရှိပြီ3လေးခုတလုံးမှာဟလာကျွန်တော်တို့ဒီပါလေတင်နန်းသားတွေ MRN ကြိုက်တယ် MRN transform ဖြစ်တယ် MRN ဟလာဒီကျွန်တော်တို့ဂျင်းနေကြတယ်အပိကြတယ်အဲ့တော့ပြောကြတဲ့သဘောကဟလာပါမဖြစ်နိုင်ဘူးဆိုတာဒီဘာလို့ပြောနေတခုလုံးကြည့်တယ်ကျွန်တော်တို့ဆိုအခုစငိမ့်တာငိမ့်လာပြီဆိုတော့ကျွန်တော်တို့တွားလို့ရတယ်အဲ့တွားလို့ရကျွန်တော်တင်နန်းသားတွေကျွန်တော်တခုပဲပြောတယ်မတက်သေးတဲ့တင်နန်းသားတွေကျွန်တော် DJ တင်နန်းလာတက်တရက်လုံးလုံးတက်ပြီးတော့မှကိုနိုင်ဝင်းအောင်စေတနာမရှိဘူးသူပြောတယ်လို့မဖြစ်ဘူးမကောင်းငါတို့တက် business အတွက်သုံးတက်လို့မရအောင်ငါ live တက်အဆင်မပြေဘူးကျွန်တော် motivational speaker မဟုတ်ဘူးကျွန်တော် coach ကျွန်တော် CEO coachbusiness owner တွေကိုသူချိန်လို့ရအောင်ကွန်တီပဲဒါပေမဲ့ကျွန်တော်ဘယ်ရဆာလဲ personal development ဆာဟောဆိုအဲ့ဒီ command center မှာချိန်မဲ့ねဘလို့မဟုတ်ဘူး business တို့ချိန်လို့ရတယ်တော့ကျွန်တော်မထင်ဘူးအဲ့တော့ဟုတ်ကဲ့အဲ့တော့ကျွန်တော်ဆိုတနားကြီး coaching လုပ်ရင်ကိုယ်ကျွန်တော်ဟလာဒီတနားကြီး15မိနစ် coaching လုပ်ရင်ကျွန်တော် 5,000 ယူလာဒါပုံမှန်နေပြီအဲ့တော့အဲ့လိုမျိုးလုပ်တဲ့အခါမှာကျွန်တော်အခုချိန်မှာအပြင်ကလုပ်ငန်းရှင်တယောက်ကလာပြီးတော့ကျွန်တော်တင်တန်းတစ်ခါမတက်ဘူးတဲ့လုပ်ငန်းရှင်တယောက်ကအခုနိုင်ဝင်အောင် fees ပေးမယ်ဘယ်နဲ့သိမ့်ပေးမယ်ဟလာပါတနားကြီးတည်းလုပ်ပေးပါကျွန်တော်မလုပ်တရားကြီးတင်တန်းတော့တယ်အဲ့တင်တန်းတောင်းကနေမှရှိအိမ်မကြောတောင်းငန်းနေမရှိပတ်တက်လိုက်အဲ့တော့အဲ့ဒါတက်ပြီးတော့မှနောက်ထပ်လိုတဲ့ဟာတွေဖြစ်ကျွန်တော်နဲ့တနားကြီး conversation လာလို့ရင်ပတ်စံအများကြီးပေးရမလို့နဲ့ကျွန်တော်လက်ကိုမကအောင်အဲ့တော့အဲ့လိုမျိုးကနေကျွန်တော်သွားတာပေါ့နော်သွားရတဲ့အခါကျတော့ဟလာဒီကျွန်တော်အနေနဲ့ဒီလိုမျိုးပဲကျွန်တော်နောက်လျှောက်လုပ်တယ်အခုဆိုရင်ကျွန်တော်ဒီ zoom မှနေကြည့်လို့ကျွန်တော်လုတ်လာတဲ့အခါမှာလူတွေအဆင်ပြေတယ်သွားလို့ရတယ်အဲ့တော့ကျွန်တော်တို့ဘာဖြစ်လာလဲဆိုတော့ဒီ business model ပြန်ပြီးတော့ငြိမ်လာတဲ့သဘောပြန်ဖြစ်တာပေါ့အဲ့တော့ကျွန်တော်အားလုံးပြောချင်တယ်ဟလာကိုဘာလိုချင်လဲဆိုတာသိအောင်ကိုဘာလိုချင်လဲအခုကျွန်တော်တခုလေးဖြစ်ပြောချင်တာလေCOVID 19ဖြစ်လို့ business တွေအဲ့ဒါပြဿနာတက်နေကြတာဘာမှမထူးဆန်းလူတွေအလုပ်ပြုတ်တယ်လာတာတွေယော့သွားတယ်ရောင်းရတွေကျတယ်အဲ့ဒါဒီ business တွေငွေမလဲပတ်ဘူးအဲ့ဒါတွေကဘာမှမထူးဆန်းအောင်အဲ့မထူးဆန်းတာကြီးကိုဘယ်သူမှလိုက်ပြောမနေဘူးအဲ့ဒါအလကားပဲဒါအားလုံးကျွန်တော် request လုပ်ချင်တာပေါ့နော်အဲ့ဒါကြီးဘာလို့ပြောလဲဟုတ်ကဲ့ထူးဆန်းတာကဘာလဲဆိုတော့ COVID ဖြစ်နေတာတော့မှဟဲ့လားဒီကိုယ့်ရဲ့ business ကိုဘယ်လောက်အောင်မြင်မြင်ဖြစ်အောင်လဲပတ်နိုင်တယ်ဘယ်လောက်အချိန်တိုတိုအတွင်းမှာပြန်ပြီးတော့ recover ဖြစ်အောင်ဦးမော်လောင်အရင်ထက်တော့အမျက်ရအောင်လုပ်နိုင်တယ်ဆိုတာထူးဆန်းတာအဲ့တော့မထူးဆန်းတာတွေပြောမှန်းစားထူးဆန်းတာဖြစ်အောင်ဘယ်လိုလုပ်ကြမလဲဖြေရှာရတယ်အဲ့တော့အားလုံးပဲ2020ကပြီးသွားပြီ2021တော့မှဟုတ်တလားအကုန်လုံးအဲ့ခါမှာကျွန်တော်ပါတို့အားလုံးကပြောကြတယ်ဆိုတော့နော်2021မှာကိုပါလို့ကျင်လဲဆိုတာဆုံးဖြတ်အဲ့တော့ငါဘာကြောင့်ဖြစ်မှရမှဖြစ်မှာပဲနော်အကြောင်းရင်းကိုသိချာသိအောင်ကျွန်တော်ဆိုရင်ကျွန်တော်သား2ယောက်အတွက်ကျွန်တော်ဝန်ထမ်းတွေအတွက်ကျွန်တော် team အတွက်ကျွန်တော် participant တွေအတွက်နောက်ဆုံးဟလာဒီပါလေဒီကိုနေတဲ့နိုင်ငံအကျိုးပြုနိုင်ဖို့လို့ကျွန်တော် business ကဒီတက်မှုလို့အဲ့တော့ကိုယ့်ရဲ့အကြောင်းရင်းကိုပြီးအောင်ပြီးရင်တော့အားလုံးပဲဟလာဘာမှ complain လုပ်မနေတော့လုတ်ဆရာရှိတဲ့အတကုံသားလုတ်တော့ဘလို့လုတ်ရင် complaint စမ်းသားပြီးတဲ့ညကိုအတကုံအပြည့်စပြီးချစ်လို့လုတ်ရင်ဘာဖြစ်လာမလဲဆိုတော့ကျွန်တော်တို့နှစ်ခုရမယ်တစ်ခုကအောင်မြင်မယ်တစ်ခုကကျတော့သင်ခန်းစာရမယ်ကျွန်တော်တို့ကရှုံးနေနေလို့မယူဘူးအောင်မြင်အောင်မြင်တယ်မအောင်မြင်သင်ခန်းစာရအဲ့တော့ကျွန်တော်တို့ကတစ်ခါတစ်လေပါဟလာပါလေဒီကျွန်တော်တို့ဒီ NLP မှာဟလာဒီရှုံးနေနေဆိုတာမရှိဘူးသင်ခန်းစာပဲရှိတယ်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ John C. Maxwell ဆိုကလုံးလေးတစ်လုံးသုံးတယ်ဘာလို့လဲဆိုတော့ sometimes you win sometimes you learn ဟုတ်မှားပြန်ကျွန်တော် sometimes you win ဆို sometimes you lose ပြန်ပါ lose အစားကို learn လို့တုံးတယ်တမတစ်ခါတလေမှာအောင်မြင်တဲ့ခါလေးမှာသင်ခန်းစာရအဲ့တော့ကိုကအကြီးကျယ်လုပ်ရင်းနဲ့သင်ခန်းစာရပြီဆိုသင်ခန်းစာယူနောက်တစ်ချိန်မှာပိုကောင်းအောင်လို့နောက်တစ်ချိန်မှာပိုကောင်းအောင်လို့အဲ့တော့နောက်ဆုံးချက်ကတော့ဘာလုပ်မလဲကိုလိုချင်တာမရပြီမချင်းတမျိုးပြီးတမျိုးပြောင်းတမျိုးပြီးတမျိုးပြောင်းတမျိုးပြီးတမျိုးပြောင်းအဆင်မပြေတာမပြောနဲ့ complain မလုပ်နဲ့အပြစ်မတင်နဲ့လုပ်ဆရာရှိတယ်လို့ဆိုလုံးဝလုံးဝနဲ့ရပါတယ်အဲ့တော့ခုနရှိမှလည်းအများကြီးပြောခဲ့ပါတယ် role model တွေစံပြတွေယူအဲ့ရန်ကုန်မှာအဲ့လာကိုကမော်လမြိုင်မှာလုပ်တယ်ဆိုရင်ရန်ကုန်ကနေကြည်အဲ့လာတော့ဝင်ယူရီးယားကနေကြည်တိုင်းနိုင်ငံကနေကြည်မဲဆောက်ကနေကြည်တော့မဝင်စင်ကာပူကနေကြည်မဟုတ်ရင်အမေရိကန်ကနေကြည် UK ကနေကြည်အဲ့တော့ပြောချင်တာကကိုယ်မှာစံပြပုံကိုယ်ရှိရကိုနဲ့လုပ်ငန်းတူတဲ့လူတွေတို့ဘာတွေလုပ်နေကြလဲအဲ့ထဲကနေပြီးတော့ကိုနဲ့ကိုက်ညီတာတွေဘာတွေရှိလဲကိုရတွေရောဘယ်လိုမျိုး modify ဘယ်လိုပြုပြင်ပြီးတော့ဘာတွေသုံးသပ်လဲဒါတွေကိုသိရအောင်အဲ့တိုင်းမဲ့ဟလာပါလေဒီကိုနဲ့ industry မတူတဲ့လူတွေစီရောကိုအတူယူလို့ရတာတွေဘာတွေရှိလဲတချို့က industry မတူဘဲနဲ့ကိုဓာတ်ရိုက်ကူးလို့ရတာတွေရှိအဲ့ဒါတွေကိုကြည့်ပြီးွားရင်
အဲ့ဒါတွေကိုလုပ်မယ်ဆိုရင်ကျွန်တော်ထင်တယ်ဟလာဒီပါလေဒီဒီလက်ရှိအချိန်ဒီမှာကျွန်တော်အခုကျွန်တော်တို့ဟလာကိုယ်ကလည်းအများကြီးဆွေးနွေးပါတယ်ကျွန်တော်တို့ဆွေးနွေးဒါတွေကတကယ်လုပ်မယ်ဆိုရင်ကျွန်တော်ထင်တယ်ဒီမှာရှိတဲ့လုပ်ငန်းရှင်တွေလာမယ့်3လနဲ့6လအတွင်းမှာ business ကအတိုင်းအတာတစ်ခုလောက်ကပါဖြစ်လာတယ်ကျွန်တော်ဒါတကယ်ကိုယုံကြည်တယ်တကယ်လုပ်ဖို့ပဲလိုတာပေါ့နော်ဒါပေမဲ့ဘုရားကကိုယ်မရတဲ့အကြောင်းတွားပြီးတော့ဆုတ်ကန်ပြီးတော့ covid အကြောင်းကြီးပြောနေရင်ကျွန်တော်တို့ဘာမှလုပ်လို့မရဘူး covid ကဟလာပါလေ covid နဲ့ပတ်သက်တဲ့ covid ကဘာနဲ့တူလဲဆိုတော့ပေးထားချက်နဲ့ကျွန်တော်တို့ဘောကပေးထားချက်တွေနဲ့နေရတယ်တချို့ပေးထားချက်တွေကျွန်တော်တို့သွားချိန်လို့မရဘူးတင်ချာတွက်ရင်ဟလာဒီတင်ချာဒီပုံစံကြီးကခတ်တယ်ပြောင်းပေးမသွားပြောလို့မရဘူးဒါကကျွန်တော်တို့ပြန်လာပေးထားချက်အဲ့ဒါကတော့ကျွန်တော်တို့ဘလို့တွက်မလဲဘလို့တွက်မလဲအဲ့ဒါတွက်တဲ့ဒါတင်ချာနဲ့မတူတာတင်ချာမှာနောက်ဆုံးအဖြေတစ်မျိုးပဲထွက်တာဒါပေမဲ့ကျွန်တော်တို့ဒီမှာကျတော့ဒီအဖြေကမျိုးစုံဖြစ်နေမျိုးစုံထွက်နိုင်ဘူးဘလို့ရွေးချယ်နေတယ်ဒါကျွန်တော်အမြင်ပါဟုတ်ကဲ့ပါဟုတ်ကဲ့တမို့ရှိပါတယ်ကိုနာမောင်ကြီးအဲကျွန်တော်ကတော့ပြောသလိုပေါ့လေကျွန်တော်တို့ဒီ business တွေမှာဒီ covid ကကိုဘေးကြောင့်ဆုံးရှုံးတာကိုဘေးကြောင့်ရက်သွားတာဒါကတကယ်ခုနကပြောတာတကယ်မှန်တယ်ဒါဟိုပြောရမယ့်အကြောင်းကိုဖြစ်ကိုဖြစ်မဲ့ချောင်းကျွန်တော်ဒါပေမဲ့ခုနကပြောသူကိုဘေးတဲမှာမရက်သွားတာကတကယ်ကိုဂုံသိတဲ့အကြောင်းပေါ့နော်အဲ့ဒါအပြင်ကိုဘေးတဲမှာပိုအောင်မြင်လာတယ်ဆိုတော့ပိုပြီးတော့ဂုံသိတဲ့အကြောင်းအဲ့ဒါဂုံယူပြီးတော့ဆက်ပြီးတော့အဲ့သင်ခန်းစာတိုင်းဆက်သွားလို့ရတယ်အဲ့တော့ခုနကကျွန်တော်ခုနကစီးပွားရေးလုပ်ငန်းတွေကိုကိုဘေးတော်တွေမှာမရက်သွားတဲ့လုပ်ငန်းတွေရဲ့နောက်တစ်ခါဟိုကျွန်တော်တို့ပိုမအောင်မြင်လာတဲ့လုပ်ငန်းတွေကိုကျွန်တော်တို့ကကြည့်လိုက်တဲ့အချိန်မှာသူတို့ကကြိုပြင်တယ်လို့ပြောတယ်ကျွန်တော်ကြိုပြင်လို့ဆိုကိုဗစ်ကိုကြိုပြင်တာမဟုတ်ဘူးသူတို့ကြိုပြင်ထားခဲ့တာကဘာလို့ကြိုပြင်တာလဲဆိုတော့ဒီခက်နဲ့အညီဘယ်လိုစီးပွားရေးလုပ်ငန်းတွေလုပ်လို့ရမလဲဆိုတာကိုသူတို့ကြိုပြင်တာဥပမာ digitalize ဒီအစောကြီးလုပ်ထားတယ် business system တွေလုပ်ထားတယ်အဲ့တော့ကျွန်တော် HR consultant လုပ်နေတဲ့လုပ်ငန်းကြီးတခုမှာဆိုလို့ရှိရင်အဲသူတို့ယုံမလာလဲမကြောက်မဟုတ်ယုံလာအောင်မခံတော့အားလုံးကသူ့ computer နဲ့အားလုံးကသူ့ကျမယုံငန်းမှာ zoom မှာတောက်လျှောက်ထိုင်တယ်အဲ့တော့သူတို့ကဘာပြောလဲဆိုတော့အကိုရဲ့ကျွန်တော်တို့အခုပုံတော်မှအလုပ်တွေထိရောက်လာအဲ့အရင်လုံးကဆိုလို့ရှိရင်ကျွန်တော်ကမီဒီယာတစ်ခါလုပ်ဖို့ daily job တွေနဲ့ရှုပ်ရှက်ခတ်နေဆိုတော့အဲ့မှာအခုကျတော့ဘယ်ချိန်မှာဘယ်မီတင်လုပ်မယ်ဆိုတော့ schedule ထွက်လိုက်တယ်ပြီးလို့ရှိရင်သူမီတင်လုပ်မယ့်အကြောင်းအရာတွေကိုဒီ online ကနေအကုန် share ပေးထားတယ်ပြီးရင် discussion လုပ်တယ် discussion မှာလည်းဒါပြက်ရမယ်ဆိုတာဟာလည်းတွားတော့ပို့ပြီးထိရောက်တယ်ပုံတော့ပြောရရင်အဲ့တော့ comfortable ဖြစ်တယ်ဟိုခိဟိုဂျုံသွားတဲ့အချိန်တွေမရှိတော့ဘူးနောက်ပြီးလို့ရှိရင်ခွေးရစားပြူရတဲ့ပြဿနာတွေမရှိတော့ဘူးအဲရောက်တဲ့နေရာလေးမှာပဲအဆင်ပြေလို့နေလိုက်တယ်အစ်ကိုကြောင်လည်းဟာကျွန်မဝတ်ထားတာအစင်မပြေလို့ဖြစ်နိုင်ရင်ခဏလေးရုပ်ကလေးပေးလိုက်မယ်လို့နောက်ကတော့ဘာညာလေးကာလိုက်တယ်လို့လှုပ်လက်ပြီးသူတို့ပြောကြဆိုကြတဲ့အချိန်မှာအလုပ်တွေကလူတွေက comfortable ဖြစ်တယ်မိသားစုနဲ့နေရတယ်ပေါ့နော်ဆိုတော့အဲ့လိုမှဟိုအဲ့ဒါကိုအသုံးချပြီးတော့ပို့ပြီးတော့ဒီလုပ်ငန်းတွေမှာလူတွေကိုတက်တော့တတာနဲ့အလုပ်တွေကိုပို့လုပ်နိုင်တယ်ဆိုတဲ့ organization လည်းရှိပါတယ်ဒါတကယ်ပါဒါကျွန်တော်တို့နောက်တစ်ခါအဲ့လိုမဟုတ်ဘဲနဲ့ဒီ median enterprise လောက်ဖြစ်ပြီမယ်လေဒီ digital ဆိုတဲ့ဟာကိုအစိုးရတည်းကြိုးလုံထားတယ်သူကကြိုးရွှေ့ထားတယ် digital marketing ကြိုးရွှေ့ထားတယ် virtual selling ဘက်ကိုကြိုးပြီးပြင်ထားတယ်ပြန်တော့ခုနပြောတဲ့ကိုဗစ်ရောက်လာတဲ့အချိန်မှာဒီနှစ်ခုကတကယ်လို့ဒုံဒုံဒုံကိုတက်လာတာတက်လာတော့အခုမှလုံမဲ့လူနဲ့သူငကိုရဲ့ပြင်ပြီးသားလူနဲ့ကြတော့လက်ရည်ကမပြတော့ကျွန်တော်တို့ခုနပြောဆိုဘရာဇီးနဲ့ကျွန်တော်တို့ဗမာအသင်းနဲ့ကန်တယ်လို့ပြည့်နေအခုမှဒီကောင်တွေကကြောက်ဥတော့ပြီးတော့ပြင်နေပြီဟိုမှကြိုးပြင်ထားတယ်ဘောနော်ဒါကကိုဗစ်လို့ပြင်ထားတာပေါ့သူတို့ဒီ virtual ကိုတောင်းဖို့တောင်းမှဆိုတဲ့ဒီ error တခုကျွန်တော်တို့ကနောက်ကျနေတာကိုကျွန်တော်တိုင်းပြီအမှန်ပါပဲနောက်ကျနေတာကိုကြိုးပြင်ထားနိုင်တဲ့လူတွေကအောင်မြင်တာကိုတွေ့တယ်ဘောနော်ဒါကနေမှပြောသွားတာလေးအရန်ကိုဟိုတံခိုးရှိပါတယ်ဒါလေးကိုကျွန်တော်ဖြည့်ဆက်ပြောချင်ပါတယ်အောက်မှာလေမိကုန်းလေးတွေပြောကျွန်တော်တခုလောက်ဖြည့်ချင်တယ်ဟုတ်ကဲ့ပြောပါဗျာဒီခုနကတော့ဒီကျွန်တော်တို့ online တက်ရမယ်ဒီ digital တွေတက်ရမယ်ဒါတွေကအားလုံးဟာအခုချိန်မှာလက်မခံတော့လည်းမရတော့လုပ်ဖို့လုပ်အောင်ပေါ့နော်ဒီနေရာမှာကျွန်တော်တခုပြောချင်တာ Facebook မှာ post တွေတင်ရင်ဓာတ်ပုံတွေတင်ဗီဒီယိုတွေတင်အဲ့ဒါအဓိကကြတာပေါ့အဓိကဘာလို့ဆိုတော့ဟာဒီကျွန်တော် marketing လေးလာတဲ့အခါမှာဒီ MR နာမည်ကြီးတဲ့ DHF Eagle ဆိုတဲ့ပုဂ္ဂိုလ်ရှိတယ်သူကပြောလဲဆိုတော့အဓိက M3 လုံးပြောတယ် M3 လုံးအဲ့တော့ဘာလို့ M မှာပါလို့ဆိုကိုယ့်ရဲ့ market ကပါလဲဆိုတော့တည်ရကိုယ့်ရဲ့ market ခုနကတော့ market ရွေးရတာကျွန်တော်တို့နည်းချင်းလည်းပြောပြီးပါတယ်ကိုယ့် target market ကအရင်တော့ဘယ်သူတွေလဲအခုဘယ်သူတွေကို target ထားဖို့လိုနေပြီလဲအဲ့ဒါကိုကျွန်တော်တို့သိရတယ်ဒါမသိရင်ဘယ်လိုမှလုပ်လို့မရဘူးဒုတိယချက်ကရေးကြည့်တာ message ရေးကြည့်တယ် message ရေးကြည့်တာကျွန်တော် video talk တွေအရှိကြီးပြောတယ်ပြီးတော့လူတွေကကိုပါလို့ပြီးလဲဘယ်သူမှမသိပါဘူးနောက်မှတော့ညာတွေရေးတယ်ညာတွေအရှိကြီးပဲဘယ်သူမှနားမလဲ Facebook တင်လဲဈေးအမှန်တိန်လေးက3-400တင်တတ်တင်လဲဘာလို့ဘာလို့ပေးချင်မှမသိဘူးရေးကြည့်တာ message ဟဲ့လားအဲ့ message ကိုနားမလဲကျွန်တော်တို့ဆိုအလားဒီ business owner တွေကျွန်တော်တို့နဲ့လာတွေ့ပါရမယ်ကျွန်တော်တို့သုံးခုပဲပြောတယ်တကူကအလားဒီခုနကတော့ပြောတယ်အချိန်တုံးတွင်းမှာတို့လုပ်ငန်းတိုးတက်လာနိုင်မယ်ဒုတိယချက်ကတို့ဘာရမယ်ဆိုတော့တို့လုပ်ငန်းကတို့နေရာတကာဝင်ပါစရာမလိုတော့လောက်စနစ်ကျလာမယ်နံပါတ်3ကဘာပြောမလဲဆိုတော့အလားဒီတို့မှာစစ်ချမ်းသာစရာကောင်းပြီးတော့ပြောစရာကောင်းတဲ့ဘဝအခြေအနေမျိုးအဲ့ဒါမျိုးတို့ရတာလေဒါကကျွန်တော်ဒီဘာလဲဒီကြောင်ညာရင်ကျွန်တော်အဲ့ဒီတိုင်းကြောင်ညာဒါအလားဒီခုနားတော်နေတဲ့မိတ်ဆွေတွေမှာစိတ်ဝင်စားရင်လည်းပြောလို့ရတယ်အဲ့တော့ဒါလွှဲအောင်ပြောတော့အဲ့တော့လုပ်ငန်းရှင်တွေကအဓိကတော့ရောင်းအပ်တက်ချင်တယ်အမြတ်များချင်တယ်လူတွေကိုယ်စီလာတာချင်တယ်ကျွန်တော်ကမေးချင်တယ်ဘာဖြစ်လို့လာလူတွေကိုယ်စီကိုဘာကြောင့်လာဟာကျွန်တော်တို့ဥမာဘုရားဆောင်တန်းမှာပန်းရောင်းတယ်လို့မျိုး
အဲ့ဒါပါလေဒီသူလည်းဒီပန်းရောင်ကိုလည်းဒီပန်းရောင်သူလည်းဒီဈေးရောင်ကိုလည်းဒီဈေးရောင်နေတော့အဲ့ဒါပါလေဒီဘာမှလုပ်လို့မရအခု online ခင်မှာပို့တော့ခတ်တယ်အဲ့တော့ကိုယ့်စီမှာတခြားနေရာမှာမရနိုင်တဲ့ထူးခြားချက်ရှိရမယ်တူလေးလေးဈေးကြလိမ့်မယ်တူလေးလေးဈေးနဲ့ပြိုင်တယ်လေပြီးတော့သူများဈေးနဲ့ပြိုင်တယ်အဲ့တော့ကိုကမတူဘူးလို့မတူအောင်ထူးခြားဖို့အဲ့တော့ကျွန်တော်တို့အဲ့ဒါဒီကျွန်တော်တို့ business ကတခြားလူတွေနဲ့မတူတာတော့ကိုကကျွန်တော်တို့ဆိုပြောတယ်အဲ့ကျွန်တော်တို့တခြားပြည်နှံเจ้าတွေကောင်းတယ်အကုန်အဲ့ဒါဒီသူနေသူဟန်နဲ့ကောင်းကြတယ်ကျွန်တော်တို့ breakthrough ရဲ့အားသာချက်ကတော့နံပါတ်1ကလက်တွေ့ကြတယ်နံပါတ်2ကကမ္ဘာအဆင့်မြည်တယ်ဘာလို့ world class က guru တွေအများကြီးစီရဲ့ endorsement တွေယူထားတယ်သူတို့ရဲ့တရားဝင် license တွေယူပြီးတင်တယ်အဲဒီတော့ကျွန်တော်နံပါတ်1ကလက်တွေ့ကြတယ်နံပါတ်2ကကမ္ဘာအဆင့်မြည်တယ်နံပါတ်3ကတကယ်လို့ရင်တကယ် result ထွက်တယ်မလို့ရင်တော့ result မထွက်ဘူးကိုလုံးဝတောင်းယူတယ်လို့ရင် result ထွက်အဲ့တော့ပြောချင်တယ်သူကဒီလူတွေကိုရှင်းလင်းတိကျတဲ့ message ပေးနိုင်အောင်အဲ့တော့ Donald Miller ဆိုတဲ့ဒီ business နဲ့ပတ်သက်ပြီးတော့ကျွမ်းကျင်တဲ့ပုဂ္ဂိုလ်သူကပြောလဲဆိုတော့ဟဲ့လားရောင်းဘာလို့ကောင်းမလဲဆိုတော့product အကောင်းဆုံးလူကရောင်းအောင်မဟုတ် product or service ပေါ့နော်အကောင်းဆုံး product ရှိတဲ့လူတယောက်ကလုပ်ငန်းတစ်ခုကအကောင်းအောင်လုပ်ငန်းဖြစ်မှာမဟုတ်ဟာလား client တွေ customer တွေကိုအရှင်းလင်းဆုံး communicate လုပ်နိုင်တယ်အရှင်းလင်းဆုံး communicate လုပ်နိုင်တဲ့လုပ်ငန်းမျိုးအောင်မှာဘာလို့လဲလူတွေကကြော်ညာစာဖတ်လာတယ်သူပါလို့ဆိုလို့မဲ့နားမလဲတော့ကြော်ပါအောင်ကြော်သွားတော့နောက်တစ်ယောက်စီကြော်အဲ့ဒါတို့ကြောင့်ဟာလားဒီ message ရေးကြည့်နောက်ဆုံးတစ်ခုကတော့ medium ကဟာလားကို Facebook ကတော့မှလား TikTok လား LinkedIn လား YouTube လား Google လား email ပေါ့ဒီမှာဆိုဒါတွေကိုကျွန်တော်တို့ကတေချာရွေးရမှာเนาะအဲ့တော့အဲ့တော့ကြောင့်ဒီ marketing လို့နောက်တစ်ခုကတော့ selling ရေးကြည့်တယ်အခုစီကိုဖုန်းဆက်လာတယ် marketing ရလို့ကဖုန်းများဆက်ဖို့ဟလာပြီးရင်ဒီ email များရလာဖို့ဆိုင်တဲ့လူတွေစုံစမ်းတဲ့လူတွေများလာဖို့ company တဲ့လူတွေဝင်လာဖို့ဒါ marketing ရတချမ်းစိတ်ဝင်စားတဲ့လူတွေဖြစ်လာအောင်ဆက်သွယ်လအောင်လုပ်ပေးရ marketing အချက်စေးစက်ချမ်းတော့ဝင်လာတဲ့လူတွေပြန်မထွက်တော့အောင်ဝင်လာတဲ့လူတွေတခုဝယ်တော့အောင်များများဝယ်အောင်အချင်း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 လာဝယ်အောင်ပြီးရင်သူရဲ့အသည့်တွေမပွင့်ပဝန်းကျင်လူတွေမိတ်ဆွေရဲ့အဲ့လူတွေပါခေါ်လာပေးအောင်ဒါမျိုးလုပ်အောင်မတော်တာတွေမလုပ်ဘဲနဲ့အလားဦးနာရောပြောသလိုကြောသားကြောညာနေတိုင်းငိုတို့ထိုင်ဆောင်အဲ့ဒီနေတော့မရဘူးပြောတယ်တော့အခုချိန်မှာအာယုံဆိုင်တင်တာ marketing အာယုံဆိုင်တင်တယ်ဦးနာရောဒီပါလေဒီမကို mindset တွေ change ပြီးရင်လောက်အောင်ပါအဲ့ marketing နဲ့ selling အများကြီးလုပ်တင်တယ်ဒါကျွန်တော်နေနေဝင်ဖြစ်ပြီးတာဟုတ်ကဲ့ဟုတ်ကဲ့ခုတော့ကျွန်တော်တို့ဒီအောက်မှာမေးခွန်းလေးတွေမေးတဲ့မေးထားတဲ့ဟာလေးလေကျွန်တော်နည်းနည်းလေးပြန်ပြီးတော့ဆွေးနွေးကြည့်ကြအောင်နော်အရင်ဆုံးတော့ကျွန်တော်တို့ဒီ app business group ကို GIM မေးထားတာရှိလို့ရဟုတ်ကဲ့ပါအဲ့သူမော်လမြိုင်နေလက်မေးတာပါသူမေးထားတဲ့ဟာလေးကဒီ coaching လုပ်ပေးတဲ့လုပ်ငန်းရှင်တွေကဒီ coach ပြောတဲ့အတိုင်းမလုပ်ကြရင်ဘယ်လိုဆက်ပြီးတော့ coaching လုပ်လဲဆိုတဲ့အချက်ကိုသူအရင်သိကျင်တယ်တဲ့အဲ့ဒါဆိုရင်ဒီ coaching လုပ်တာအောင်မြင်တယ်လို့ယူဆလာလို့သူမေးထားတယ်သူမေးတာလည်းစိတ်ဝင်စားဖို့တော့ကောင်းတယ်နော်ကျေးဇူးပါကူဟုတ်ကဲ့အခုလိုမျိုးမေးပေးတာလည်းကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်တော်ပြောချင်တယ်ဆိုတော့ကျွန်တော်တို့ကဒီတန်တန်းသားတွေတဲ့ကနေပြီးတော့မှကျွန်တော် coaching client ရဲ့လက်ခံတော့တန်တန်းကျွန်တော်စီကနှစ်ခုသုံးခုအဲ့လိုတက်ပြီးသားလူတွေပဲကျွန်တော်လက်ခံတော့အဲ့ကတော့ကျွန်တော် client နဲ့ကျွန်တော်เนี่ย alignment တက်ပြီးသား alignment တက်ပြီးသား 100% responsibility လို့ပြောရအောင်ဒါတော်တော်များသူ့မှာရှိနေတာပေါ့နော်ဟုတ်ကဲ့အချက်ကတော့ client ကဒါကျွန်တော်နဲ့ဆွေးနွေးထားတဲ့ဟာကို तू ကတစ်ချိန်နှစ်ချိန်သုံးချိန်အဲ့ဒါမလုပ်ဘူးဆိုရင်ကျွန်တော် तू နဲ့ဆက်မတွေ့တော့ကျွန်တော်ဒီဘာလဲ तू နဲ့ကျွန်တော်နဲ့ appointment ဒီ contract ကရက်သွားတာဖြစ်နေတယ်အဲ့တော့ဘာလို့ဆိုတော့ तू မလုပ်ဘူးဆိုရင်ကျွန်တော်တို့ဘယ်လို့မှမတိုးတက်နိုင်ဘူးအဲ့တော့ချို့၄ဆက်ပြီးသွားတဲ့ coach လည်းရှိကောင်းရှိမယ်အဲ့တော့ကျွန်တော်တို့ဆက်ပြီးတော့မသွားကြင်ကျွန်တော်တို့လောကကြီးမှာမပြောင်းလဲပေးနိုင်တဲ့လူ၃မျိုးရှိတယ်။သူတစ်ဖြင့်ကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်လုံးဝမလုပ်ပေးနိုင်တဲ့လူ။နံပါတ်1ကကျွန်တော်ကို respect မရှိတဲ့လူ။သူ့မှာအပြစ်မရှိဘူး။ဥပမာတော့မြန်မာနိုင်ငံမှာအမရအောင်မြင်နေတဲ့လုပ်ငန်းရှင်တယောက်ကကျွန်တော်ကိုမထင်မကြည့်ဘူးမလေးစားဘူးဘာမှပြဿနာမရှိဘူး။သူကသူအမွေသူအားလောက်တော့လည်းမအောင်မြင်ဘူးဒါပေမဲ့ကျွန်တော်ကိုမလေးစားဘူးကိစ္စမရှိဘူး။ဒါပေမဲ့ကျွန်တော်သူ့ကိုကူညီလို့မရတာရှိတယ်။အဲ့တော့ဒီကျွန်တော်ကိုမလေးစားတဲ့လူကျွန်တော်ကူညီပေးလို့မရအောင်။ဒုတိယအချက်ကမပြောင်းလဲခြင်းတဲ့လူကိုကျွန်တော်ကူညီပေးလို့မရအောင်။အပြောင်းလဲခြင်းတဲ့လူဘယ်သူမှကူညီပေးလို့မရဘူး။အဲ့တော့ဟလာဒီ coaching result ကောင်းဖို့ client ရွေးတာမှမဟုတ်ဘူး။အဲ့လိုမျိုးပြောတာ။အဲ့လိုဟုတ်ကဲ့။ကို consultant ကောင်းဖို့ဆိုရင်ကို client ရွေးတာမှမဟုတ်လို့လည်းဟုတ်ရင်။အဲ့တော့ဟုတ်ပါတယ်ဟုတ်ပါတယ်။အဲ့တော့ဒီသူမပြောင်းလဲခြင်းကျွန်တော်ဘာလို့လို့မရအောင်။နံပါတ်3ကတော့ဟလာပါလေသူမှ psychology ပြဿနာတက်နေပြီးတော့ကျွန်တော်တို့ကလူသားမှန်ဖြစ်တဲ့ဟာပဲလုပ်ပေးလို့ရတာ။ဘယ်လိုမျိုးဒီဝေဒနာဖြစ်နေကျွန်တော်တို့လုပ်ပေးလို့မရဘူး။ဒါအဲ့လိုကြောင့်အဲ့ဒီ client 3မျိုးကကျွန်တော်အနေနဲ့ client အနေနဲ့လက်မခံတဲ့ client တွေမှာပါနော်ဒါကြိုကြောင်ခုနကတော့အခြေအနေမျိုးဆိုရင်ကျွန်တော်အနေနဲ့တော့သူ့ကိုမေးကြည့်ရမယ်။သူတခုမလုပ်ကျွန်တော်ကငကိုလေးကသူဒါတွေလုပ်မယ်လို့ပြောပြီးသွားရင်ကျွန်တော်သူ့ကိုမေးတယ်ကွယ်။အဲ့ဒါတွေမလုပ်ဖြစ်စေမယ့်အကြောင်းရင်းပါရှိလဲလို့ကျွန်တော်သူ့ကိုမေးတယ်။ရှိလား။ဟုတ်ဒါတွေဒါတွေဖြစ်တယ်။ဟုတ်ကဲ့အဲ့ဒါတွေကိုဘယ်လိုကင်တွေ့မလဲကျွန်တော်တခါလေးစီစဉ်ထွက်သွားအောင်လုပ်ပေးတယ်။အဲ့တော့ကြောင်သူကဒါတွေမလုပ်ဖြစ်ပါဘူးသူလာပြောဖို့အတွက်ဒီပါလေငကိုလေးကကျွန်တော်တို့က preference ဆိုတာချိုးတင်ချိုးကားထားပြီးသားဒီတော့ပေါ့နော်။သူမလုပ်ဖြစ်လာလို့ပြောလာလို့ကျွန်တော်သူ့ကိုမေးမယ်။ဟုတ်ပါခက်ခဲရှိတယ်ဘယ်လိုရှိလဲ။နောက်တစ်ခေါက်မှဒါမျိုးမဖြစ်အောင်ဘယ်လိုလုပ်အဲ့ရနေမေးလို့ကနှစ်ကြိမ်သုံးကြိမ်တောင်မျိုးပြင်ရင် तू မလုပ်ဘူးဆိုရင်တော့ကျွန်တော်တို့ဒီအဲ့ဒါသူနဲ့ကျွန်တော်နဲ့ agreement ကိုရက်မှရမှာဟုတ်ရင်အကျိုးမရှိဘူး Okay ကျွန်တော်ကျန်ရင်ကိုဟုတ်ကဲ့ကျန်ရင်ဘာဖြစ်မလဲတော့
तू अच्छे नहीं रहोगे मानो तू अब जो मामा हो अच्छे तो रहते हो जी आप उन्हें वो मानो तू जो चावला जुड़े पसंद बलाव बिले बिले भी बाम से देते रहा है ना चलो से ना जी भैया को ना चलो जीएम बेच लो भैया कुछ इंगो तू आ खोर हारे भैया खोर है तो अलग ना अब जो तू चोरी अलग ना वो ले चुंगा मावा चलो ले चुंगूरे तीरूरे वो तू ना सेंट सहाने ने खोरे लुई शी भैया ती हाउ तो उन्हें ना मूवी आ लु खोरे तू रागु तू रा गोवी जने लुई शी बी तू रा गुंपी बी ना लो चेने लुई शी एक प्यार ना जी लु चलो ले लो लु मिया चलो ना अब जो तू वो ना ကျွန်တော်တို့ကိုကွန်ဆัลတင်လုပ်ဖို့ခေါ်ထားတဲ့သူရှိတယ်ဗျဒါပေမဲ့ကျွန်တော်ကွန်ဆัลလုပ်တဲ့အချိန်ကျတော့အဲ့ဒါသူသူတီးပြီးသားပါခင်ဗျားတို့ပြောတဲ့ဟာကျွန်တော်ပုံစံနဲ့သဘောတဝါဝနဲ့မကိုက်ဘူးကျွန်တော်ကဒီမှာလုပ်နေတာဘယ်လောက်ကြာနေခင်ဗျားကအခုမှဒါလေးဒါလေးလာလို့မသိပါဘူးဆိုအဲ့လိုထင်းတဲ့လူတွေကြုံဘူးပဲအဲ့ဒါရင်ကျွန်တော်ကကွန်ဆัลပြောသလိုဒီပါလမ်းကိုလေးခွဲ
cenor sena aji mi dia. Gua coaching lah, gua megu nih, tu macam siapa ni? Belum ada cenor, tapi lu yang mana mau? Biar mula. Eh, lu juga ceni do, cuma mau lu cenor cemarai. Okay ba? Tapi megu ni risi dia biar, jangan ni cep cepa biar awam. Okay ba? Kalau gua tu, dia di wabo, semua payah, mehalah siapa ni? Tapi opportunity dia biar macam cemarai, macam biar ni. Good team member, motivation cakap lu mau bisu. Ari situation perlu handle lu tu ni. Mereka faham perlu lakukan ni, cipu apa? Yang jawab mana? Kena faham. Kalau yang bila apa? Tapi opportunity di bila macam cima, tapi bila ni, kau team yang baru, motivation cakap, lumbu bisu. Ini, air situation ni, perlu piye bila handle lakukan ni, mereka faham perlu lakukan ni sesuatu. Di zaman ni, dalam bila apa? Cipu apa? Kena faham. Contohnya, tu leader bagaimana media lo jono jual. Obari. Aikah mana di opportunity bila macam cima, tapi bila ni, lo, mana ni ya motivation cakap. Hari ni amaro. Jono awal coach pada kata lo di pemain yang jualan lo, jono nota clarify lo dia megon ni jono meja nama, no, ame gua lo achei in time dalai sih kata lo, okay, di uya apa jualu jam, lo di uya ni ni lo, ala di guna lo tu, nama dia tu mawar esrati, pemain ni ni mahu bungkai dah, lo leader dia juga mahjong jualah sembilan, lo leader dia ego ada apa betul lo, ame mau lo ni jono, okay, alihau show lai lo sih, lo guna lo eh di lupa doa le. Aduh, aduh, mawar, aduh, minum, aduh, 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 lulu lagi ni. Aduh, aduh, lulu mili, aduh, mawar, aduh, alon taman, aduh, guci mana, aduh, lulu dua bulu ni. Aduh, jom, ala ngapa kah dari dia online ni? Minum ngau dini ama kunci busy je. Kena dini, ala online ni ayah busy. Aduh, nama dia kah taman mulu lah. Okay. Ku bah taman juga, terus ya bah kunci down. Ini ama zaklo ngah kain ada kunci down. Okay. Biar no, ala lulu biar tu jom, terus bagau bari dini ala ni, ada jojen. จะโน่นเองเราเสียงจะโน่นเองเราเนี่ยโอเคคุณเอาเงินไปอะไรอ่ะเข้ามาเลยจะโน่นจะโน่นถ้าเลยที่ที่สับจักรเลยคุณมีเรื่องมีกันไอ้ช้าชูดาวน์เนี่ยเลยจะโน่นดูมีแต่คุณจะโน่นมีไม่ได้วะเนาะโอเคตัวไอ้มีเนี่ยไอ้มีอาจารย์จะโน่นบิสเนสทีมอ่ะจะโน่นว่าอะไรมีกิจการอะไรจงเลยจ้าเลยจงเลยจ้าแต่แกจะโน่นว่าแมเนจเจอร์อีกเพราะว่าโอนาริกาอาดาร์ดูรู้จักไหมว่าให้รู้จักว่าให้รู้จักพี่รู้เสียงเอาเงินมีโน่ แต่วิโรดีจุ่มยาดีเข้าไปไม่ปานยาสุดสับจอดอะมาจุ่มยาดีเข้าไปไม่บินบิดารู้มาชิมยาไม่ยาวชิดได้เลยอะไรยังฮะก็นั่นแหละเด็กก็น่าจะน้องเบลก็รู้ตัวก็อะไรลูกตัวอะไรลูกตัวก็สิ่งนี้ลูกมาเป็นอะไรเลยชิ่งไหนเนี่ยนั่นแหละงูงูมาเป็นน้องทำยังไงจ้าลูกมาหูตัวแต่เราเนี่ยตัวเป็นอะไรกันสามลูกมาสู้ลูกตัวมาเป็นแบบเนี่ยทาร่าเลยชิดได้เลยไอ้น้องทุกคนจ้าเนาะจะน้องทุกคนรู้ป่ะโอ้เนี่ยเนี่ยมีมีอะไรบ้างมา โอ้วิวชิมยาวเดือดเทนเอลูองค์นั้นอยู่ในเปล่าเลยชิดเลยแต่เราจำมือชิดเลยวะเนาะไอ้เจ้าลูกเสียงกูน่ะโอ้จันโอ้จันโอ้รู้มีเนี่ยมีว่าจันโอ้มีมีเรื่องมีมาจากตัวตัวบาลูเลยตัวเออลูกบ้าเออวันข้างไล่บ้าดาวดูลูกบาลูกย้อนกูน่ะรู้สิตบอนะฮะโอ้โอ้ในชาไหนเดือดรู้เออเนี่ยเลยซอฟต์เดือดรู้ส่วนตัวอ่ะรู้เลยกูเลือกได้แต่ไม่เออรู้ในเรื่องมันในชาจริงอย่างตัวซอฟต์เลยไม่เพียงเดือดรู้เออรู้ดูจันรู้เดือดนี่แหละจันโอ้ว่
ကျွန်တော်အဲ့လိုယူတော့ကျွန်တော်ပြောလို့ဘယ်ဖြစ်မလဲကျွန်တော်ဟာပြီအားအရာနေလွယ်လွယ်လေးပါအဲ့ကြရင်နံပါတ်1တက်ပါလီတုံးလိုက်တက်ပါလီကိုထည့်လိုက်ဟိုတူလဲလမ်းလမ်းမချခြင်းဆိုလို့ရှိရင်တက်ပါလီကြလိုက်ဒိုရီမိုလဲကိုကိုယ်တိုင်တက်ပါလီဖြစ်အောင်လုပ်လိုက်တာပေါ့လူကြီးကတော့ဟုတ်ပြီတို့တော့တကယ်ဒီကိစ္စလူတို့ပြောချက်သွားပြီဖြစ်သွားပြီဆိုတော့ဟုတ်ပြီမင်းတို့ဘယ်လိုဖြစ်
ตรุ่ยอเมริกาเปียวลุอย่างอพ่นไปดาမျိုးลงตามပြီးပေါ့အဲကောင်းတာတော့တပ်ပါတီကတော့ပိုကောင်းတယ်ဥမာကျွန်တော်တို့ဆိုရင်ဟိုနကပြောသလိုဘောလုပ်ငန်းရှင်နဲ့အောက်ကမန်နေဂျာတွေဂျာတယ်သူတို့အောက်ကဝန်ထမ်းတွေဂျာတယ်အဲ့လိုကိစ္စတွေဖြစ်လာရင်ကျွန်တော်ဂျာဝင်ပေးလိုက်တယ်ဆိုဘလူးမကောင်းဘလူးကောင်းတယ်သူတို့ပြောကြအောင်ဒီကိစ္စမှာအမင်းတို့ဘာဖြစ်ချင်လဲမင်းတို့ကဘယ်တော့ဘလူး promise တွေရှိခဲ့တယ်အဲ့တော့ဘလူးသွားခြင်းတယ်အဲ့ဖြစ်ချင်တဲ့အကြောင်းလေးတို့ချရေးကြအောင်ပြီးရင်ငါတို့အဲ့ဒါဟိုဟိုဘွားရှိတဲ့ကောင်းဆောင်နဲ့ညှိကြမယ်အဲ့လိုလေးဖြစ်အောင်လုပ်ကြည့်ကြရင်ကောင်းလားအဲ့ဒါဟိုလူတွေက ပေါ်ကွယ်နေတာနည်းနည်းကြောက်သွားတယ်ဗျာပြီးရင်ဆိုလို့ရှိရင်ရှာရတာသူတို့ပြန် The inner sector, don't go out to the Boja. Belu Sigal, Erika, I tried to live in my head. Inner sector, Magong and Lady, outside Mamagong, so I will teach Ali, tell you Georgia. I don't know what drove you out of Europe. You so be Georgia, I see the Bobong. Digaro, where you are the general who yet say him up to the dying in Roy Yala Gajidaro. I come, I don't know, Bimamia Yala Magong, Jenny. Tema, the Yala Magong, the long. ကိုယ့်ရဲ့အထဲထဲမှာရှိနေတဲ့အတွေးလာခံစားမှုလားအမှုကိုမှရှိနေတဲ့ဘေဟီဗီယာလားဘေဟာကြောင့်ဒီဟာဖြစ်နေတာလဲဆိုတာဒီပြန်ပြီးတော့ဒီကြာဖြေရှာမယ်တို့ရှင်းတော့ကျွန်တော်တင်ပါတယ်အဲ့တော့ဒီခုနကတော့ကိစ္စကိုဖြေရှင်းနိုင်မယ်လို့ကျွန်တော်ထင်တယ်အရှိမလဲကျွန်တော်တို့တော်တော်များပြောထားပြီးသားလဲဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါတော်တော်လေးပြည့်စုံပါတယ်အခုကျွန်တော်တို့ဒီနေ့ပြောတ
business model, change, you know, character.
အကျဉ်းစာရိုက်တာမကောင်းရင်အဲ့လုပ်ငန်းရှင်အဲ့ business ကရေရှည်တည်တည်တတ်မှာမဟုတ်ဘူး။အဲ့တော့ကိုကပြောတဲ့စကားတွေတည်သလား။အပြောနဲ့အလုပ်နဲ့ညီသလား။အဲ့လားဒီကိုမှလူတွေအထင်မြင်သေးစရာပါရှိနေတယ်လေ။အဲ့တော့တလောကပဲဟလားဒီကျွန်တော်ကိုဟလားမျိုးသမီးတယောက်လာပြီးတိုင်ပင်တယ်။သူ့မျိုးသားကဟလားဒီဘယ်လိုမျိုးဟလားဒီအိမ်တော်ရေးဖောက်ပြန်နေတာကဘယ်နှယောက်နဲ့ဘယ်လိုမျိုးဖြစ်ပါလဲပေါ့နော်။ဒီလိုဟာမျိုးတွေကသူ့မျိုးသမီးနဲ့သူနဲ့နှစ်ယောက်တည်းဆိုရင်ဒါလင်မယားကိစ္စဖြစ်ပြင်မယ်။ဝန်ထမ်းတွေအကုန်လုံးသိနေကြပြီဆိုတော့ကျင်ဒီဒီမန်နေဂျာဒီလုပ်ငန်းရှင်ပုံမှာလူတွေရဲ့လေးစားမှုကအများကြီးပြောင်းလာတဲ့အကြောင်းဟုတ်ကဲ့ character ကျွန်တော်ထင်တယ်အဲ့ဒါဒီလူမှုရေးဘက်က character ကိုဒီဘက်မှာဒီ business နဲ့ပတ်သက်တဲ့ communication မှာလုပ်ကြတဲ့ character ကိုဘယ်ဟာမဆိုအရေးကြီးတယ်လို့ကျွန်တော်မြင်နေနောက်တစ်ချက်ကတော့ competence competence ကတော့ owner အရေးချင်းရှိတဲ့လောက်ပဲလုပ်ငန်းထိုးတက်မှာဟုတ်ကဲ့အဲ့ဒါ competence ကျွန်တော်တို့မှာအရေးချင်းရှိဖို့လိုတယ်ကျွမ်းကျင်မှုရှိဖို့လိုတယ်လာတဲ့အကြောင်းဟလာအခုလိုမျိုး covid ဖြစ်နေပြီ covid ဖြစ်နေတာ10လရှိပြီအဲ့တော့အခုချိန်မှာမျက်လုံးမျိုးမျက်စံပြာနဲ့တကယ်ကိုရွာလည်နေရမှန်းအချိန်မဟုတ်တော့အခုချိန်ကဒီအဖြေရှာပြီးတော့လုံးဆရာရှိတာလောရမှန်းအချိန်ဖြစ်ပြီအဲ့တော့ကျွန်တော်အားလုံးပြောချင်တာဟလာဒီပါလေဒီအခု covid ဖြစ်နေအဲ့ဒါဒီအချိန်လေးတစ်ခုကြာလာပြီအဲ့တော့ဒီအချိန်လေးကနေတိုးတက်ဖို့အတွက်ကိုမဖြစ်မနေမြင့်တင်တင်တဲ့အရေးချင်းနှစ်ခုလောက်ပါပါတယ်အဲ့ဒါတည်အောင်လို့ပြီးတော့ design မမှတ်ချအဲ့ဒါချရင်တက်သွားတယ်နောက်တစ်ခုကတော့ပါရေးကြည့်တယ်ဆိုတော့ confidence confidence အဲ့တော့လူတွေကိုနောက်တစ်ဆင့်တက်လို့မရအောင်တားထားတာသူ့ကိုယ်သူမယုံတာတားထားတာသူ့ကိုယ်သူမယုံတာသူကစူးစမ်းမှုကနေနေစူးစမ်းမှုနေတော့ရလတ်နေနေစူးရလတ်နေတော့သူ့ကိုယ်သူညီမှုနေနေယုံကြည်မှုနေတော့စူးစမ်းမှုနေနေစူးစမ်းမှုနေတော့ရလတ်နေနေရလတ်နေတော့နေနေယုံကြည်မှုနေနေအဲ့တော့လည်နေအဲ့တော့ယုံကြည်မှုမြင်နေတဲ့တော်ဒီဟိုမပြန်နိုင်မနဲ့ပြန်နိုင်တယ်လို့သွားမြင်လို့ပြောတာမဟုတ်ဘူးဒါပေမဲ့ तू လုံနိုင်တာရောတော့ तू လုံနိုင်တယ်လို့မြင်မှုလို့တော့ဟုတ်အဲ့လုံနိုင်တယ်လို့မြင် तू စူးစမ်းမှုကမြင်စူးစမ်းမှုမြင်ရလတ်မြင်ရလတ်မြင်တော့ယုံကြည်မှုမြင်အဲ့ဒါကြောင့်ယုံကြည်မှုအများကြီးရည်ကြည်တယ်နောက်တစ်ခုတော့ဟိုသားနေနည်းလေးကလားနားလည်ရခံနိုင်နေတာပါဆိုတော့ chemistry chemistry ဆိုတာဘာလို့ဆိုတော့ဒီဓာတုဗေဒလို့ပြောရင်တမျိုးပေါ့နော်ဒါပေမဲ့အဓိကအများနဲ့ပေါင်းစပ်ညှိနှိုင်းလုပ်ကင်ခြင်းဆိုတာကိုကဟာလာ business owner ရောဖြစ်တယ် manager ရောဖြစ်တယ်ဒါပေမဲ့ team member တွေနဲ့မတည့်ဘူးဟာလာသူတို့ကတတ်တတ်ကိုကတတ်တတ်ဖြစ်နေတယ်ပူပေါင်းလို့ဆောင်လို့မရဘူးဟာလာဘာလဲဒီ sign တွေပါသွားလို့ရှိရင်နှစ်ယောက်တည်းသွားတယ်ဒါပေမဲ့ driver တစ် sign driver တစ်ခုထိုင်တယ်ကိုကတစ်ခုထိုင်တယ်ကိုကအလုပ်ရှိလို့တတ်တတ်နေရမှာမလို့ဆိုရင်ကျွန်တော်လက်ခံတယ်နော်အဲ့လိုမျိုးမဟုတ်ဘူးဆိုရင်နေရာတိုင်းတိုက်ပြီးတော့အရင်အများတန်းခွဲရမယ်လို့ကျွန်တော်မြင်တယ်အဲ့တော့ကိုကအဲ့လာပါလေဒီတချို့နေရာတွေမှာဝန်ထမ်းနေနေနီးနီးကက်ကက်နေလို့ရတယ်အဲ့လာဒီအနှိတ်ခမ်းတူတူသွားလို့ရအောင်ပေါ့ဟောဒါမှမဟုတ်အဲ့လာပါလေဒီကာရိုကေသွားရတော့မဟုတ်တာတွေသွားလို့နေအဆင်ပြေမှာမဟုတ်ဘူးဒါမဲ့ဆိုလိုတဲ့သူကအဲ့လာပါလေဥမာတူတူစားကြတောက်ကြောက်မယ်အဲ့လာဒီအစည်းအဝေးတွေပါလေလုပ်ကြမယ်ဒီလိုမျိုးကိုကအဲ့လာလူတွေနဲ့ဒီနီးနီးဆက်ဆက်ပူပေါင်းလှုပ်ဆိုင်လှုပ်ကင်နိုင်မှုလူတော့နော်ဒါလည်းမရှိရင်ကိုတယောက်တည်းဆိုရင်အဆင်မပြေနိုင်နောက်တစ်ခုကတော့ကဲပေါ့ကဲဆိုတာဒီဂျူးဆက်ကဲကလူတွေဂျူးဆက်ရမယ်လူတွေကိုအလားဒီကျွန်တော်တို့ကဂျူးမဆိုင်ရင်ကျွန်တော်တို့လည်းသူတို့ဂျူးဆိုင်မှာပေါ့အဲ့တော့ကျွန်တော်တော်များများပါဆိုတော့လူတွေအားလုံးကအတ္တသမားတွေအတ္တသမားတွေအဲ့တော့ကိုကကိုယ့်အတွက်စဉ်းစားနေတဲ့အချိန်မှာသူတို့ကလည်းသူ့အတွက်သူစဉ်းစားနေအဲ့တော့ဟိုလားဒီဥနုရဲ့မေတ္တာပလာဒီကာတို့ဘာလို့မှလည်းဖတ်ဖို့ပါတယ်ဘာလို့ဆိုတော့ကျွန်တော်တို့အားလုံးညာဘက်အိမ်မက်မက်လို့ရှိရင်အိမ်မက်ထဲမှာယောက်ျားလေးရမင်းသားပဲမင်းသမီးမိန်းကလေးရမင်းသမီးဟုတ်တော့ဒီနေ့ညလာကျွန်တော်အိမ်မက်မက်လို့ကိုကမြင်ပါလာရင်ကိုကမြင်အရန်ဖြစ်ပြီးကျွန်တော်ကမင်းသားမင်းသားဖြစ်မှာဒီမင်းသားပဲသိကြတယ်ဟုတ်ကဲ့အဲ့တဲ့မှာကိုကမြင်အိမ်မက်ထဲမှာဆိုကိုကမင်းသားဖြစ်ပြီးကျွန်တော်ကအရန်ဖြစ်အိမ်မက်ထဲမှာကိုကမကောင်းတာလုပ်ရင်တော့မှကိုကလုံးတဲ့လုံးထိုက်လို့လုပ်တာဖြစ်ပြီးတော့တခြားလူလုပ်ရင်တော့အဲ့လူကပြီးနေတယ်အဲ့တော့သဘောတရားကိုကအိမ်မက်ထဲမှာဒီနေရာမှာကျွန်တော်မမေ့ဖို့လို့လားတခြားလူရဲ့အိမ်မက်ထဲမှာတော့ तू ကမင်းသားဖြစ်နေတယ်ဆိုတော့ကျွန်တော်မမေ့ဖို့လို့အဲ့တို့ကြောင့်လူတွေကိုကဲလို့ဖို့ leader ဖြစ်ချင်တယ်ဆိုတော့ leader ဆိုတော့တခြားလူတွေကိုခိုင်းဖို့မဟုတ်တခြားလူတွေကိုကူညီဖို့ကူညီဖို့မဟုတ်ဘဲနဲ့ကျွန်တော်ဘယ်လိုမှတခြားလူတွေကိုသွားပြီးဥဆောင်လို့ရအောင်မဟုတ်အဲ့တော့လူတွေကိုကဲလို့ဖို့လို့လည်းနောက်တစ်ချက်ကတော့ creativity ပေါ့creative ကဒီထရင်ကြံစားတာဒီထရင်ဖန်တီးတာဒါမျိုးတွေရှိတာပေါ့เนาะအဲ့တော့အဲ့ခါမှာအဲ့ခါမှာကျွန်တော်တို့ကဟလာအခုလိုမျိုး covid covid အခြေအနေမျိုးပဲပြောပြောဘယ်လိုအခြေအနေမျိုးမှမဆိုဘူးအားလုံးကဟလာငါတို့ရဲ့ business ဒါမို့ရင်ငါတို့လုပ်နေတဲ့အလုပ်ကဘယ်လိုလုပ်ရင်ပိုကောင်းမလဲဘယ်လိုလုပ်ရင်ပိုထီအောင်မလဲဘယ်လိုလုပ်ရင်ဈေးပိုတက်တာမလဲဘယ်လိုလုပ်ရင်ပိုပြီးတော့မြန်မလဲဘယ်လိုလုပ်လို့ရှိရင်ပိုပြီးတော့လွယ်ကူချောမွေ့မလဲဒါတွေကိုကျွန်တော်တို့ကအများတန်းစဉ်းစားနေအောင်အဲ့တော့ဒီ business မှာအရေးကြီးဆုံးနှစ်ခုပဲရှိတယ်တစ်ခုက marketing တစ်ခုက innovation နဲ့ Peter Drucker ပြောတယ်အဲ့တော့ဒီပါလေကိုကဒီ creativity ကို innovation ကိုဒါတွေမရှိဘူးဆိုလို့ချင်းဟဲ့လားကိုကတမေရိုးကြာကြီးပဲတိုင်းသွားနေဆို competition business မှာရှင်ပြိုင်နိုင်မှာမဟုတ်အဲ့တော့ leadership မှာလည်းဒီတိုင်းပဲပေါ့နော်ဆိုတော့နောက်တစ်ခုကတော့ courage courage တတိရှိဖို့လိုတယ်တတိမရှိဘယ်လိုလုပ်လို့မရဘူးတတိရှိတယ်ဆိုတာမတက်ထားရရမယ့်ချိန်မှာမတက်ထားရရမယ်ထိုင်နေရမယ့်ချိန်မှာထိုင်နေရမယ်ဘယ်ချိန်မှာနောက်လိုက်လို့ရမယ်ဘယ်ချိန်မှာခေါင်းဆောင်လို့ရမယ် leader အသိရမယ်ဘယ်ချိန်မှာထပြောရမယ်ဘယ်ချိန်မှာထိုင်ပြီးနားထောင်ရမယ်အဲ့ဒါသိရမယ်ဘယ်ချိန်မှာထွက်ရမယ်ဘယ်ချိန်မှာရက်နေရမယ်အသိရမယ်အဲ့ဒါမရှိရင်ဘယ်လိုမှလုပ်လို့မရဘူးအဲ့တော့courage တတိရှိရမယ်လုပ်เสียရှိတဲ့ဟာကိုလုပ်ရရမယ်ပြောเสียရှိတဲ့ဟာကိုပြောရရမယ်အဲ့ဒါဒီပြောပုံဆိုလိုပုံတော့လုံမှာပါเนาะဒါတွေမရှိရင်အမှန်ကခက်တယ်နောက်တစ်ခုကတော့ celebrate celebrate ကျွန်တော်တို့အခုလိုမျိုးအမှန်မွန်းကျက်နေတဲ့ကာလမျိုးမှာတော့ကိုယ့်ကိုယ်ကိုဂုဏ်ပြုဖို့လိုတယ်ကိုယ့်ကိုယ်ကိုဂုဏ်ပြုဖို့လိုတယ်အဲ့
တော့ငါတို့ဒါလေးတွေလုံနိုင်ပါလားဆိုတော့အတိအမှတ်ပြုရင်ကျွန်တော်တို့နောက်တစ်ဆင့်သွားတာအရှိတာပေါ့ဒါအတိုင်းပဲဟလာဒီရောလေကိုယ့်ရဲ့ဝန်ထမ်းတွေတို့တခုတော်တယ်လုံနိုင်တယ်ဆိုလို့ရှိရင်လည်းအားလုံးတို့တယောက်ချင်းချီးကျူးပေးတာအားလုံးစုစည်းပြီးတော့ဟလာဒီမှာဒီနေ့လယ်စာလေးစားတာနေ့လယ်စာစုစားလို့မရဘူးဆိုရင်လည်းတယောက်ချင်းစီကိုကျေးဇူးတင်စကားပြောတာအဲ့လိုမျိုးတို့အိမ်ကိုတခုပို့ပေးတာဘာမှဆိုတခုလုပ်လို့ရတယ်အဲ့တော့ဘာမှမလုပ်ရင်ဆက်ပေးပြီးတော့အားလုံးပဲအရေးကြီးတာကိုကတော့ဘာလို့ဆိုတော့ consistency consistency မှန်မှန်လုပ်ဖို့လိုတယ်မှန်မှန်လုပ်ဖို့လိုတယ်အဲ့တော့ကျွန်တော်အခုပြောနေတဲ့ချိန်မှာအဲ့ဒါကျွန်တော်ပြောတာနားထောင်နေရင်းနဲ့အားလုံးဒီမှာထိုင်နေရင်းနဲ့အားလုံးကငါတော့ဘယ်လိုလုပ်တော့မယ်ပါညာဆိုပြီးစဉ်းစားနေတယ်။အဲ့ဒီစဉ်းစားနေတဲ့လူတွေရဲ့60ရာခိုင်နှုန်းကကျွန်တော်ပြောတာဘယ်လိုမှစိတ်မရှိနဲ့။နောက်တစ်ပတ်ကျရင်ဒါတွေမေ့သွားရင်အဲ့ဒါဒီနောက်ထပ်ဘာတော့ကွာနားထောင်ရင်ကောင်းမလဲစဉ်းစားနေတယ်။ပြီးရင်အဲ့ဒီတိုင်းဆက်ပြီးတော့မေ့ပြကြအောင်။အရေးကြီးတာလူတွေရဲ့ပြဿနာကဘာတွေလုပ်ရမလဲဆိုတာမသိတဲ့ပြဿနာမဟုတ်ဘူး။လုပ်ရမယ်လို့သူတို့သိပြီးသားဟာတွေကိုမှန်မှန်မလုပ်တဲ့ပြဿနာတက်။အဲ့တော့ consistency မှန်မှန်မလုပ်ဘဲနဲ့ဘာမှလုပ်လို့မရဘူး။ကျွန်တော်တို့ coach တွေကတော့တို့မှန်မှန်လုပ်ဖြစ်အောင်ကျွန်တော်တို့ကုညီပေးတဲ့အတိုင်းတိုင်းရှိတာပေါ့နော်နောက်တစ်ခုကတော့နောက်ဆုံးတစ်ခုကတော့ contribution contribution business လုပ်တယ်ဆိုတာလူတွေကိုကုညီတာဖြစ်တယ်လူတွေကိုကုညီဖို့မစဉ်းစားဘဲနဲ့ပတ်စံရှာဖို့ပဲစဉ်းစားနေအဆင်ပြေမှာမဟုတ်အဲ့တော့စီးပွားရေးလုပ်တယ်ဆိုတာဘာလို့ကျွန်တော်လုပ်တာလဲအားလုံးအမျက်လိုကျွန်တော်လုပ်တယ်လို့စဉ်းစားကြအောင်အဲ့ဒါမှန်တယ်ဒါပေမဲ့စီးပွားရေးလုပ်တာရဲ့တကယ်မူလအသင့်တာကပြဿနာတက်နေတဲ့လူတွေကိုကုညီတာကနေလာတယ်အဲ့ကောင်မှလူတွေကိုကုညီခြင်းသိရှိရအဲ့တော့ကျွန်တော်တို့မနေ့ကတော့ covid ဆက်ဖြစ်တဲ့ချိန်မှာကျွန်တော် business လုံးဝရပ်သွားတယ်ဘာလို့လုံးဝရပ်သွားတယ် one on one coaching client တွေကဘာလို့မှမသိတော့ appointment တွေအကုန်ဖြတ်သွားတယ်ပြီးတော့ကျွန်တော်တို့အပြင်မှာလုပ်တဲ့ဒီ seminar တွေ program တွေကကျွန်တော်တို့ဝင်ငွေရဲ့ 80% 90% ကို cover လုပ်တယ်အဲ့ဒီဘွဲတွေအကုန်ရပ်သွားတယ်အဲ့တော့ april လမှာကျွန်တော်တို့သိန်း250 300ဝန်းကျင်ရှုံးတယ်250တော့ရှုံးအဲ့တော့အဲ့လမှာကျွန်တော်တို့ကရှုံးတာရှုံးတော့မယ်ဆိုတော့အသိတယ်ဒါပေမဲ့ကျွန်တော်တို့ဝန်ထမ်းတွေအားလုံးကို march လမှာကျွန်တော်တို့ဝန်ထမ်းတွေကိုလာစား2လစာထုတ်ပေးလိုက်တယ် april အတွက်ပါအဲ့လိုပြတော့ပါကြိုထုတ်ပေးလိုက်တယ်ဘာလို့လဲအလားဒီ panic buying လို့ပြောလို့လားဒီလူတွေကြောက်လန့်ပြီးဈေးဝယ်တာတွေပါတယ်ဒါတွေကဖြစ်ကြမှာဖြစ်ကြမယ်လို့ပြောတယ်ကိုကမဟုတ်တာဒီမဖြစ်ပါနဲ့အတင်းပြောမယ်အစားပေါ့နော်တို့ဝယ်စရာရှိတာလူတွေဝယ်လို့ရအောင်ကျွန်တော်တလားစားဘူးကြိုထုတ်ပေးလိုက်ဒါတခုနောက်တစ်ခုကတော့ပြိုင်နေမှာပဲကျွန်တော်တို့ကစာတင်လို့မရတော့တဲ့တူတူအလားဒီပါလေအခုဆိုလဲကျွန်တော်တို့အလားကိုအချိန်နဲ့ဒီကျွန်တော်တို့ contribute လုပ်ပြီးတဲ့လူတွေကိုမျှဝေတယ်နော်ဟုတ်ကဲ့စာတင်လို့မရတော့အဲ့တော့ဆိုကျွန်တော်ကဟိုတရားကို130ဖြစ်သွားအလုံးမရှိတော့အဲ့တော့မရှိတဲ့အခါကျတော့အလားပတ်စံမရလို့မတင်မဲ့နေမဲ့စားလူတွေအမတန်လိုအပ်တဲ့ချိန် stay at home လူတွေအိမ်မှာနေတဲ့ချိန်အဲ့တော့တို့အိမ်မှာနေလို့ရအောင်ဆိုပြီးတော့ကျွန်တော်တို့ breakthrough ကနေပြီးတော့34ရက်တိတိညတိုင်းစာတင်တယ်34ရက်တိတိကျွန်တော်တို့ရဲ့ Gentle to Leadership ဆိုတဲ့ group ရှိတယ် Gentle to Leadership ဒီမှာရှိတဲ့မိတ်ဆွေတွေဝင်ကျင် Facebook မှာရှာပြီးတော့ဝင်လို့ရတယ် Gentle to Leadership အဲ့တော့အဲ့ဒီ group မှာကျွန်တော်တို့ J2L လို့ခေါ်တာပေါ့နော်အဲ့ group မှာကျွန်တော်ညတိုင်းကျွန်တော်တို့အဲ့ဒီပါလေဒီ talk တွေပြောတယ်ကျွန်တော် team မှာဒီ coach 6ယောက်ရှိတာအဲ့6ယောက်ကအလှည့်ကျ share လုပ်တယ်ပေါ့နော်အဲ့လူတွေနဲ့ကျွန်တော်တို့ပူးပေါင်းပြီးတော့အဲ့ဒါဒီ covid အတွက်ကိုကျွန်တော်တို့ဒီအလူ288သိန်းကျော်လုပ်နိုင်တယ်ကျွန်တော်တို့ breakthrough ကမတ်တည်တယ်သူတို့ဝိုင်းထည့်ကြတာအဲ့တော့လေးလပိုင်းမှာကျွန်တော်တို့288သိန်းကျော်လုပ်နိုင်တယ်အဲ့တော့ပြောချင်တဲ့တော့အဲ့လာဒီကိုရဖို့ကြီးပဲစဉ်းစားမယ်စာပေါ့နော်အခုချိန်မှာကိုယ့်ရဲ့ client တွေကိုပါကူညီနိုင်မယ်အခုချိန်မှာကိုယ့်ရဲ့ data ကိုပါကူညီနိုင်မယ်အခုချိန်မှာကိုယ့်ရဲ့နိုင်ငံကိုပါကူညီနိုင်မယ်အခုချိန်မှာအဲ့လာကိုယ့်ရဲ့ဝန်ထမ်းတွေကိုပါကူညီနိုင်မယ်ဒါလေးကိုစဉ်းစားရင်ကျွန်တော်တင်တယ်အဲ့လာဒီ leader ဖြစ်ပြီးတော့ကိုယ့်အတွက်ပဲကိုစဉ်းစားနေအဲ့ဒါကျွန်တော်တင်တယ် leader မဖြစ်နိုင်အဲ့တော့ business လုပ်နေတဲ့အခါမှာကျွန်တော်တို့ကဘိုးကျောင်းအောင်ဆန်းတို့ခံစီလို့လုံနေတာမဟုတ်ဘူး။အဲ့တော့ business လုပ်နေတဲ့အခါမှာကိုယ့်ရဲ့အတ္တရှိတယ်ဒါကိုကျွန်တော်နားလည်တယ်။ဒါပေမဲ့အခြားလူတွေအတွက်လုပ်ပေးဖို့ဟာမမေ့ဖို့လိုတာပေါ့နော်။အဲ့တော့ဟလာဒီ ego ရှိတယ် ego ကအတ္တကျွန်တော်တို့ဒါနဲ့နေကြတာ။ဒါကတော့အတိုင်းအတာတစ်ခုရှိတယ်။တစ်ဖက်ကကျတော့ကျွန်တော်တို့မှာမြင့်မြတ်တဲ့စိတ် soul ရှိတယ်။အဲ့ဒီမြင့်မြတ်တဲ့စိတ်ကိုလည်းကျွန်တော်မမေ့ဖို့လိုတယ်။ကျွန်တော်တို့ဘာတွေ contribute လုပ်နိုင်ဘာတွေပေးနိုင်အဲ့ဒါစဉ်းစားဖို့လိုတယ်။ဒါဆိုရင်တော့ကျွန်တော်ထင်တယ်ဒါကတော့ကျွန်တော်ခုနပြောသွားတဲ့ဆက်နှက်ချက်ပါ။ပြန်ကောက်ပြီးရင်နံပါတ်1က clarity အမြင်ရှင်းလင်းမှုရှိရမယ်။နံပါတ်1က change ပြောင်းလဲရမယ်နံပါတ်3က character အကျင့်စာရိတ္တကောင်းရမယ်နံပါတ်4က competence ဟလာဒီကျွမ်းကျင်မှုရှိရမယ်နံပါတ်5က confidence ယုံကြည်မှုရှိရမယ်နံပါတ်6က chemistry အများနဲ့ပေါင်းစပ်ညှိနှိုင်းလုပ်နိုင်ရမယ်နံပါတ်9က care ဆိုတော့ use ရမယ်နံပါတ်10က creativity တီထွင်ကြံစားနိုင်ရမယ်တီထွင်ဖန်တီးနိုင်ရမယ်ပြီးရင်တော့6ထင်တယ်ဟလာ courage တတိရှိရမယ် celebrate celebrate ကတော့ဟလာဒီအောင်ပွဲခံအောင်ပွဲခံတာဆိုတာ BRE ပဲသွားလိမ့်တောင်းတွေကိုပြောတာပါအဲ့တော့အမေကလည်းအချီးကျူးစကားပြောမယ်အကိုကိုအတိမတ်ပြုမယ်အားမျိုးပြောတာနော်ကိုကိုပစ္စည်းလေးတစ်ခုဝယ်ပေးလို့ရတယ်ဒါမှမဟုတ်တော့ပြီးရင်တော့နောက်ချက်က consistency မှန်မှန်လုပ်ကြဖို့လိုတယ်ကျွန်တော်ဒီမှာရှိတဲ့မိတ်ဆွေတွေအခုနားထောင်နေကြတဲ့မိတ်ဆွေတွေရှင်စဉ်းစားကြည့်ပါအခုကိုလုံးမှန်ဆိုလို့စဉ်းစားထားတဲ့3-5ချက်ကျွန်တော်ပြောပြမယ်ပြီးရင်လူအများစုကနောက်တစ်ပတ်ကျရင်အဲ့ဒါမလုပ်တော့အဲ့အဲ့နီးကအဲ့ဒါဒီပါလေဒီအဲ့ဒါအများစုဖြစ်တတ်ကြတဲ့သဘောပဲဒါအပြစ်တင်တာမဟုတ်ဖြစ်တတ်ကြတဲ့သဘောပဲအဲ့တော့ကျွန်တော်တို့တော်တော်များများကောက်ယုံပြီးလုပ်တတ်တဲ့အချင်းရှိအဲ့ဒါကိုလိုချင်တာမရမယ်နေနေအဲ့တော့ consistency မှန်မှန်လုပ်ဖို့လိုတယ်ပြီးရင်တော့ contribution ကအခြားလူတွေကိုဘယ်လိုကူညီရမလဲဆိုတဲ့ဘက်ကနေစဉ်းစားပြီးတော့ဥဆောင်ဒါဆိုရင်တော့ကျွန်တော်ထင်ပါတယ်
အဲ့တော့ဒီ business ပဲလုပ်လို့ဟလာတော့မင်းကိုကဒီ manager နေနေရာနဲ့နေရာနေပဲဥဆောင်ဥဆောင်အဲ့တော့အကျိုးရှိမယ်လို့ကျွန်တော်လည်းမျှော်လင့်ပါတယ်ဟုတ်ကဲ့ပါရန်ကောင်းပါလေဒီနေ့ခုနကောင်လည်းကျွန်တော်လည်းအပြင်မှာလည်းစကားမပြောပြတာကြာပြီပေါ့နော်ဟုတ်ကဲ့ဒီနေ့ပြောစကားပြောရတာအင်မတန်တန်မှုရှိပါတယ်ချစ်မှာခုနကောင်ဒါရှော့ပြောခဲ့တာလည်းတန်မှုရှိသလိုနောက်ဆုံးပိတ်အိတ်နဲ့လွယ်ရတော့ဒါကျွန်တော်အကြိုက်ဆုံးပဲဒီ72ချောင်းဒီ32ချောင်းကိုဖွင့်နိုင်ရင်ကျွန်တော်ထင်တယ်ကျွန်တော်တို့ရဲ့ business ပဲလုပ်လို့ဒီခုမှအစအလုပ်ဝင်တဲ့ဝန်ထမ်းလေးပဲဖြစ်ပါစေ supervisor manager လေးပဲဖြစ်ပါစေလုပ်ငန်းရှင်တွေပဲဖြစ်ပါစေဒါလေးကိုတကယ်သာဟိုဆောင်ရွက်နိုင်မယ်ဆိုတကယ်အကျိုးရှိတဲ့ဟာဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းဒီ72ချက်ကိုကျွန်တော်ရေးပြီးကတ်ထားပါမယ်အဲဘလောက်ကျွန်တော်စူးစမ်းပြီးတဲ့အချိန်မှာတစ်ချိန်ကိုယ်တိုင်ဘောင်းနဲ့ကျွန်တော်ပြန်ဆောင်တဲ့အချိန်ခါကျွန်တော်ဘာတွေလုပ်နိုင်ပြီဆိုတာကျွန်တော်ပြန်ပြောနိုင်အောင်စူးစမ်းပါမယ်ဒါကိုယ်တိုင်ဝန်အောင်ရဲ့အချိန်တမိုးရှိတဲ့အချိန်တွေကိုယ်တိုင်ဝန်အောင်တင်ယူထားခဲ့တဲ့ပညာတွေကိုစေစနာမေတ္တာနဲ့ကျွန်တော်တို့ဒီမှာမျှဝေတဲ့ဟာကိုတမိုးရှိအောင်ကျွန်တော်တို့ကလည်းရအောင်အသုံးချပါမယ်ဒါဆိုရင်ကျွန်တော်တို့ကိုယ်တိုင်လည်းဒါအများကြီးအကျိုးအကျေးဇူးတွေရလာမှာဖြစ်ပါတယ်ဆိုဒီနေ့အစီအစဉ်ကတော့အာကျွန်တော်တို့ညွှန်လင့်ထားတဲ့အချိန်တဲ့ကိုကျွန်တော်ကနှစ်ဆလောက်အချိန်တွေသုံးလိုက်တယ်ကိုယ်တိုင်ဝန်အောင်အချိန်တွေအများကြီးသုံးဝင်ပေးရတဲ့အတွက်ကျေးဇူးတင်တယ်အဲကျွန်တော်ထင်တယ်ကျွန်တော်တို့ရဲ့ဒီအစီအစဉ်လေးကိုနားထောင်နေသူတွေမှာလည်းအဲဟိုတစ်ခုနှစ်ခုလောက်ရသွားရင်ရပါပြီအဲအများကြီးမရတော့အဲ့တစ်ခုနှစ်ခုကိုလည်းကိုယ်တိုင်ဝန်အောင်ပြောသလိုထိရောက်အသုံးချပြီးတော့ပုံမှန်လေးဆောင်ရွက်ပြီးတော့အောင်မြင်တဲ့ဘဝလေးရမယ်ဆိုကျွန်တော်တို့ဒီနေ့လုပ်ရတဲ့အစီအစဉ်ကိုကျွန်တော်လွန်ကျင်တတ်ပါတယ်ဒီနေ့အစီအစဉ်ကကျွန်တော်တို့ APB Business Group ကနေအကျိုးမြတ်မျှော်ဖို့တဲ့ကျွန်တော်တို့အသိပညာဖြန့်ဝေတဲ့အစီအစဉ်ဖြစ်ပါတယ်အခုကျွန်တော်တို့အစီအစဉ်နဲ့လူကျွန်တော်ကိုယ်တိုင်ကိုဟောပြောပေးတဲ့ဆရာတွေကိုယ်တိုင်လည်းရတယ်တို့ရဲ့အချိန်တွေကလည်းမြင့်တာနဲ့ဒါတွေကိုမျှဝေပေးတာဖြစ်ပါတယ်ဆိုတော့နောက်မှလည်းကျွန်တော်ဒီအစီအစဉ်တွေကဆက်ပြီးဆောင်ရွက်တော့မှာဖြစ်ပါတယ်အဲ့တော့အချိန်လည်းအကြာကြီးဖြစ်သွားပြီဖြစ်တဲ့တကြောင်ဒီနေ့အစီအစဉ်မှာတကယ်ကိုရင်ပန်းနေရောနော်နှလုံးသားနေရောဦးနှောင်းနေရောကျွန်တော်တို့ကလာပြီးတော့အချိန်တွေအများကြီးပေးဆွေးနွေးပေးတယ်ကျွန်တော်ညီကိုကိုနိုင်ကြီးပေါ့နော်ကျွန်တော်ကကိုနိုင်ကြီးခေါ်နေကြပါဆိုကိုနိုင်ဝင်းအောင်အထူးကျေးဇူးတင်ပါတယ်ဒါကိုစီစဉ်ပေးတဲ့ APP Business Group လည်းကျေးဇူးတင်ပါတယ်အဲတက်ရောက်သူတူးချင်းဆွေးနွေးသွားတဲ့လူမင်းမြန်းတဲ့တူးချင်းလည်းကျေးဇူးတင်ပါတယ်ကိုနိုင်ကြီးကလည်းကျွန်တော်တို့ကျေးဇူးတင်လို့ဆက်စကားလေးပြောပြပါအောင်ဟုတ်ကဲ့ပါအကိုအဲ့တော့အခုလိုမျိုးဟလာဒီအမရန်ကြားတဲ့ conversation ပေါ့နော်အဲ့တော့ကြားရဆိုတာဒီကျွန်တော်တို့စကားပြောလို့ကောင်းတယ်လို့ဟလာရှင်းလေးရတယ်ဟုတ်ကဲ့အဲ့တော့အဲ့တော့ကြောင့်အလုံးမဲ့ကုချင်းဒီအစဆုံးနားထောင်ပေးကြတဲ့မိတ်ဆွေတွေအားလုံးကျေးဇူးတင်တယ်။အဲ့တော့ဒီအကယ်၍မဲ့လွတ်သွားတဲ့အပိုင်းလေးတွေရှင်စိတ်မပူပါနဲ့ပြန်နားထောင်လို့ရပါတယ်။နောက်တစ်ခုကတော့ဟလာဒီကိုမမိသားစုဝင်နေရှင်တို့နဲ့တူတူပြန်နားထောင်ကြည့်ပါ။အဲ team member တွေရှင်ဒီဗီဒီယိုတို့နဲ့မှာ projector တွေပါတယ်ထိုးပြီးတော့ပြန်ပြပြီးနားထောင်ကြည့်ပါ။အဲ့တော့ဒီကိုမဒီ senior management member တွေပေါ့နော်။ဒီ manager တွေရှင်တို့ပါခေါ်ပြီးနားထောင်ခိုင်းကြည့်ပါ။ဆိုတော့ chain တာတယောက်တည်း chain လို့မြင်အောင်အားလုံးပေါင်းပြီး chain မှာရတယ်။ဒါကျွန်တော်ဒေချာတိုက်တွန်းနေတဲ့ချက်ဖြစ်ပါတယ်။ပြီးတော့ဒီစကားဝိုင်းတွင်းမှာကျွန်တော်ကဟလာဒီကျွန်တော် coach ဖြစ်တဲ့ကြောင့်ရတဲ့အချိန်မှာကျွန်တော်တန်းတန်းတိုက်တဲ့တော်လေးသွားတယ်အဲ့တော့အဲ့ခါမှာအကယ်၍များကျွန်တော်ပြောတာပြောမှဆိုမှများရှိခဲ့လို့ရှိရင်နောက်တော့ပေးတဲ့ပြိသက်အနေနဲ့ဒီခွင့်လွှတ်ပေးဖို့အတွက်လည်းကျွန်တော်နေတောင်းပန်နေတယ်အဲ့တော့အကယ်၍များဟလာဒီကျွန်တော်တို့နဲ့ကျွန်တော်နဲ့ပေါ့နော်ဆက်ပြီးတော့လေ့လာခြင်းနဲ့မိတ်ဆွေတွေများရှိရင်ကျွန်တော်လာမယ့် February 5-6ခုမှာကျွန်တော်ရဲ့ဒီခုနကပြောနေတဲ့ TLJ ဆိုတဲ့ Transformational Leadership Journey ဆိုတဲ့ program လေးရှိတယ်အဲ့ဒီမှာရှိတဲ့မိတ်ဆွေတွေအကယ်၍များဟလာတက်ချင်တယ်ဆိုရင်ဟလာဒီတက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ဒီဟလာ special offer လေးလည်းလုပ်ပေးခြင်းတယ်အဲတော့စိတ်ဝင်စားတဲ့မိတ်ဆွေတွေပေါ့နော်စိတ်ဝင်စားတဲ့မိတ်ဆွေတွေရှိရင်ဟလာဒီကျွန်တော်ရဲ့ page လေးရှိတယ်ကျွန်တော်နိုင်ဝင်းအောင် CEO coach ရဲ့ page လေးရှိတယ်နိုင်ဝင်းအောင် CEO coach ရဲ့ page လေးရှိတယ်အဲ့ဒီ page ကိုလာပြီးတော့ဒီ message လေးပို့ပါ message လေးပို့ပြီးတော့ဟလာဒီ APB group လို့ရေးပြီးတော့ message လာပို့ရင်ကျွန်တော် Facebook မှာပုံမှန်တင်ကြော်ညာထားတဲ့သင်တန်းကြီးထက်ကျွန်တော်ဒိမ့်မှနေပြီးတော့2000 shop ပေးလိမ့်ကျွန်တော်တောင်းချေပေးပြီးတော့လုပ်ပေးလိုက်မယ်ဒါမဲ့ကျွန်တော်တို့အဲ့ဒါကိုအဲလူအများကြီးနဲ့ကျွန်တော်တို့ရောမှဆိုတော့အဲမနှက်ပြန်ရင်တပတ်ခါရဲ့ကျွန်တော်တို့နှစ်ရက်လောက်ပဲခွင့်ပြုပေးလို့ရအဲ့ဒါတော့ကြောင့်ဟာလာဒီအကြွေမြန်ဒီမော်လမြန်ကနေပြပြီးတော့တနိုင်ငံလုံးဒါမှမဟုတ်တခြားနိုင်ငံကပဲဖြစ်ဖြစ်ကြီးနေကြတဲ့မိတ်ဆွေတွေက TRJ တက်ချင်တဲ့မိတ်ဆွေတွေများရှိခဲ့ရင်ဟာလာဒီကျွန်တော်ရဲ့နိုင်ဝင်းအောင် CEO coach COACH เนาะနိုင်ဝင်းအောင် CEO coach ရဲ့ page ကိုသွားပါသွားပြီး message ပို့ပါအဲ့ TRJ နဲ့တက်ချင်ပါတယ် APB group ကအလားဒီဒီဗီဒီယိုလေးကြည့်ထားတာပါလို့ပြောအဲဆိုရင်ကျွန်တော်တို့2000 shop ပြီမယ်ဒါ2000ပါလို့ဆိုတော့ကျွန်တော်တို့အခုပြောနေကြတာ2နာရီကြာတာဟုတ်2နာရီအတွက်2000 shop ပြည့်သွားပါအဲဒါကတော့ကျွန်တော်တို့ရဲ့ free program လေးကိုကြည့်ကြတဲ့တော့ကြောင့် bonus ချက်ပေးတဲ့သဘောပါအဲတော့အခုလိုမျိုး season ပေးတဲ့ APB group လည်းကျေးဇူးတင်တယ်အဲလား AO လက်ဆောင်လေးပို့ပေးရတယ်ရပါတယ်ဒါတွေလည်းမလိုပါဘူးကျွန်တော်အဓိကတော့နောက်တော့ဖြစ်ရင်ကျွန်တော်အခုလိုမျိုးအလားဒီအများအားပိတ်ပါလေးမရှိတာကျွန်တော်ကဒီအချိန်နည်းနည်းကြက်တာကျွန်တော်ကစကားပြောရင် energy တော်တော်ထက်ပြောတော့အမှဒီအတန်ချွေတာတဲ့သဘောလေးလည်းပါပါတယ်။အဲ့တော့ကိုကောင်မြန်စီစဉ်ပြတဲ့ကျေးဇူးတင်တယ်။ဒီနေ့ကျွန်တော်တို့အဲဒီကျွန်တော်တင်တဲ့ဒီတကူကျွန်တော်တို့ဒီ2021အတွင်းမှာပေါ့နော်။ကျွန်တော်ဒါကိုနဲ့ပြောရတာပထမဆုံး interview တစ်ခုလုပ်ရတဲ့သဘောပါပဲ။အဲ့တော့ကျွန်တော်လည်းတော်တော်လေး share လုပ်ခွင့်ရတဲ့ကြောင့်လည်းကျေးဇူးအများကြီးတင်တယ်။ကိုကအတွေ့အကြုံတွေ share ပြတာလည်းကျေးဇူးတင်တယ်။ APB group ကိုလည်းကျေးဇူးတင်ပါတယ်။နောက်ထောင်နေကြတဲ့ပရိသတ်တွေအားလုံးလည်းကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါ
โอเคပါအခုဆိုရင်ကိုနိုင်ငံကကျွန်တော်တို့ဟိုဒီမြေတားနဲ့မျှဝေပေးတဲ့အပြင်ဟိုဒါလေးကိုကြည့်ပြီးလို့ရှိရင်နောက်ဟိုတန်တန်းတော်လေး discount တွေပေးတာအပူပြီးကျေးဇူးတင်ရဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဒီနေ့အစီအစဉ်လေးကိုဒီမှာပဲတင်ကုန်းချုပ်ပါမယ်ကျွန်တော်တို့ဒီမြန်မာနိုင်ငံသူနိုင်ငံသားအားလုံးကျွန်တော်ကြည့်ရှုနေသူညီကောင်မောင်နှမအားလုံးကျွန်တော်တို့ covid ပေးရန်ကကင်းဝေးကြပါစေကျန်းမာကြပါစေချမ်းသာကြပါစေကိုယ့်လုပ်ငန်းတွေကိုအသိပညာနဲ့ပုံမတိုးတက်အောင်မြအောင်ဆောင်ရွက်နိုင်ပါစေလို့ကျွန်တော်အနေနဲ့မြေတာပူတိုင်းနဲ့ကျွန်တော်ဒီနေ့အစီအစဉ်လေးကိုဒီမှာပဲညီကုန်းချုပ်ပါတယ်နောက်တစ်ပတ်ဒီမှာတင်းငွေတွေခဏကြီးမှာကျွန်တော်တို့နဲ့အခုလိုအမတန်တော်တဲ့ဆရာတွေနဲ့အသိပညာတွေယူဖို့အတွက် AP Business Group ကနေပြီးတော့ Facebook Live တွေလွှင့်ပေးသွားမယ်ဆိုတဲ့အကြောင်းလေးပြောလိုပါတယ်အားလုံးပဲဒီနေ့အတွက်တော့နှုတ်ဆက်ပါတယ်ဗျာ good night ပါပြည့်တယ်ပါတယ်ဟုတ်ကဲ့